ဟာစိတ်တွေလှုပ်ရှားနေတယ်ဘဝမှာတခါမှတတော့စိတ်မလှုပ်ရှားဘူးဟုတ်လားအစ်စင်မတက်တာနဲ့အခုဟာနဲ့ဘယ်ဟာဘူးစိတ်လှုပ်ရှားတော့ဘူးစိတ်လှုပ်ရှားကျွန်တော်ဆင်းရဲအဲ့လိုဟိုကားစိတ်ယုံကြီးမှတီးရတာမှာစင်မတက်တော့အဲ့လောက်စိတ်မလှုပ်ရှားဟုတ်ရှားတယ်ဟုတ်တခြင်းဆိုတာဟမ်တခြင်းဆိုတာစိတ်မလှုပ်တခြင်းဆိုတာဘာမှမဖြစ်ဘူးလေဆိုလိုက်ဆိုပြီးွားရင်ပြီးွားအဲ့လောက်ပဲဘာဖြစ်လို့လဲဒါကြီးကဘာစိတ်လှုပ်ရှားတယ်ဒါကြီးကဒါကြီးဘူးမှလည်းရှိရတယ်မဟုတ်ဘယ်နှယောက်ရှိတယ်ဒီကနေရတော့တကယ်ကျွန်တော်လိန်လို့မရဘူးလေဟုတ်လိန်လို့မရဘူးကျွန်တော်မျက်နှာပါမင်္ဂလာပါကျွန်တော်တော့ထုံးစံနိုင်လိနေဝဲဆရာကြီးများရဲလွန်အောင်ဖြစ်ပါတယ် host မိဆက်ပေးပါအောင်ကိုအော်မင်္ဂလာပါခင်ဗျာကျွန်တော်ကတော့ Chase ပါဒါမဲ့ Boost and Must တို့လေတီးကြပါလေခင်ဗျာကျွန်တော်ရဲလွန်အောင်တငယ်ချင်းပါပြရဝန်တော့ပါတယ်မင်္ဂလာပါကိုစီရောကိုရဲရောပြရဝန်တော့ပါတယ်ခဏနေနှစ်ချက်ကပေါက်မှားနေပြီอ๋อเนี่ยเอาชาญาณมีอ่ะโอเคสอรี่กูมาหัวผิดอ่ะมาหัวเอาได้มั้ยอ๋อโอเคอืมๆโอเคแล้วกูนี่แหละอ๋อไม่ใช่ใช่มั้ยลูกไม่ใช่ตัวนี้ดีกว่าไม่จะปีว่าบีลูกโอเคซ่าเลยได้นะซ่าเลยได้สรุปหัวเมโกเนี่ยเว้ยทุ่งสันไหนซ่ามั้ยเนาะเจสก็อสูรก็เลยลุกดิตะชิ้นนี่เลยสูดิอืมพี่รอว่าเลยอ๋ออกายเลยกะโอเคกายละกายละโพสต์โมเจมาละหินนี่เฉ็ดสอไอ้หินเฉ็ดตาเบยนี่บลูซาเพลหินเฉ็ดตาโควิดบ่โควิดมาจนไอ้ตรงอ่ะเตี่ยวแท้หนีหนีได้ล่ะเตี่ยวแท้หนีတော့ဘယ်သူမှလည်းမရှိဘူးไอ้ตรงอ่ะဆိုไอ้เช็ดเซ็งชัวနောက်မှရောက်လာကျွန်တော်ไอ้အခန်းအခန်းအစ်စ်မှာไอ้အခန်းအစ်စ်မှာလည်းတတိုက်တော့မှာကျွန်တော်တက်ဝဲနေอ่ะไอ้တိုက်ကလည်းအစ်စ်ဆိုไอ้ตรงอ่ะနောက်မှအစ်စ်กว่าအဲ့တော့ကျွန်တော်အမှเตี่ยวแท้หนีတော့ကျွန်တော်စိတ်သက်တည်အရင်ကြာနေအချိန်ပေါ့တင်မလားရှင်တော့ဒါလည်းအဆင်မပြေဘူးပေါ့ရှင်ပိန်းနေပေါ့ကိုကိုအကြီးလေတော့ depression ကောင်းဆုံးလေးပေါ့သိရမလားအဲ့လိုနေရင်းနဲ့မှအဲ့မှနေတော့ကိုကကိုတန်ရှင်းရင်းလောက်ရတယ်ကိုကတော်ကိုစားဖို့ကြက်ဥကြော်ရတယ်ဘာညာအဲ့လိုမျိုးလောက်တော့လောက်တဲ့ဒါချမင်းကြော်ပဲရှိတိတ်ပြီးအများကြီးတော့ငွေလုံးကအဲ့လို basic တရားတော့သိရမလားကျက်သွန်လီးတို့ဘာတို့ကတော့ကျွန်တော်အမေကိုအမြင်နဲ့ကူပေးနေတော့ရှားတယ်ပေါ့သိရအဲ့ဒါနေမှမှချမင်းကြော် video ဟာငါကြော်နေရဟောငါကြော်နေရပဲသိရမလားငါတင်ကြည့်လိုက်မယ်လေးဆိုပြီးတော့ကျွန်တော်တင်လိုက်တာပေါ့တင်လိုက်ပြီးတော့အဲ့တော့တိတ်ပြီးတော့ဟိုဟာမဖြစ်သေးဘူးလူတွေကဒါပေမဲ့စကားပြောလေးနောက်ခံတစ်ခုထည့်လိုက်တဲ့ဗီဒီယိုကြတော့အော်တဘောကြတာနောက်ပိုင်းကျ TikTok မှာအဓိက TikTok ပဲအဓိက TikTok မှာကျွန်တော်စတင်တဲ့ဗီဒီယိုမှာလူတွေကစတဘောကြတာပြီးတော့ရိုးရိုးသမင်းကျော်ကနေရှမ်းခေါက်ဆွဲတဲ့ကြောင်းဖုန်းဆိုရစပြီးတော့အဲ့လိုမျိုး view ရတော်တော်များသွားတော့များသွားတော့အော်ဒါပေမဲ့ဒီတစ်ခုမလို့နေမှာပါဆိုပြီးတော့အဲ့တုံးရဲလောက်နေတော့နောက်တစ်ခုတက်တင်အဲ့လိုဟင်းလေးတုံးတင်းတင်းနဲ့လူရကြိုင်ကြိုင်နဲ့အဲဘုစ်အဲ့လိုဖြစ်တော့အဲ့ဒါနေစတာဘုစ်တေရပါအဲ့မစ်တေဘုစ်င်ဘုစ်တေနဲ့မစ်တေကအဲ့ဒါကြတော့ကျွန်တော် group chat ထဲမှာဗျာကျွန်တော်လည်းပြောတော့ပြောပွေဒါပေမဲ့ group chat ထဲမှာဆိုကွာဘော်ဒါရင်နဲ့တာကြီးဘာညာပေါ့ပြီးသွားရင်အိခါနီးကြလို့ရှိရင်တို့ကပြီးကနီးကြရင်တို့ကပြောတယ်ဖွတ်တင်မွတ်တေဖွတ်တင်မွတ်တေဆိုတော့အဲ့တော့ကျွန်တော်ဘာမှမသိဘူးကွာဖွတ်တင်မွတ်တေလို့ပြောမဟုတ်ဖွတ်တင်မွတ်တေလို့ပြောတာဖွတ်တင်မွတ်တေဆိုဖွတ်တင်မွတ်တေဆိုတာဖင်မဲပြင်းမဲ့တဲ့စကားကြီးကိုကျွန်တော်ကမသိဘူးသူကဟောကျွန်တော်ပြီးကနေကွာချက်ပေါက်ကျွန်တော်အိတ်တော့မယ်ဆိုရင်အဲ့ကောင်နေအဲ့ဒါပဲပြောနေတော့အော် okay ဗောဒီကောင်နေဒါ goodbye ဗောပြောနေအော်ကျွန်တော်ဗီဒီယိုမှာလဲကွာနှုတ်ဟိုပဇွန်ပါရိုက်တို့ပါတော့ signature အိတ်တော့ရှိနေပြီကွာဒါမဲ့အဲ့လိုနှုတ်ဆက်တဲ့စကားလုံးမရှိသေးဘူးကျွန်တော်အဲ့နဲ့အော် okay ဒါပြိတ္တရောဒါလေးနဲ့နှုတ်ဆက်လိုက်ရင်ကောင်းမယ်ဒါမဲ့ကျွန်တော်နားထဲမှာကြားတာကို voice mean နဲ့ပြောတာဆိုတော့ဒီကောင်နေပုစင်အဲ့လိုပဲပြောပုစင်မတဲလို့ပြောအဲ့ဒါကျွန်တော်ကနေပြောကြည့်တယ်ပြောဟဲ့အောင်နေမိဘာရှောက်ပြောနေရလဲအဲ့ဒါဖင်မဲွားတယ်တော့မတီးတော့ဘူးလို့အဲ့ဖြစ်သွားပြီတော့အဲ့ပြီးအဲ့စကလုံးကြီးကလူတိုင်းအပုစင်မစင်ဖြစ်သွားနမေတွေ့ရင်လည်းကျွန်တော်တွေ့လို့ရှိရင်လည်းသူကဟာပုစင်မစင်မလားပုစင်မစင်မလားတော့ chase နဲ့ chase ပြီးွားနမေကြီးအမှကုံဆုံးသွားပြီအော်တကယ်တော့ boost and monster ရဲ့ original ကဘယ်လိုဖွတ်တင်မတဲဖွတ်တင်ဖွတ်တင်လေဖြင်းလေမတဲမတဲအင်းတာနေတာနောက်ပြင်းနေလေတာနောက်ပြင်းစကန် slang လေဖြင်းနေဖူတဲမင်းကအတန်တော့အမှန်ကိုမသိလို့အဲ့တိုင်းကမင်းဆက်လို့လို့ရှင်မင်းကဖွတ်တင်မတဲလို့ကြောက်ကြောက်ခေါ်တော့တော့အေးရောတော်သေးအောင်အဲ့တော့ဒါပေမဲ့အမှဘုစင်ဘုစင်လေးကဖြစ်သွားကွာလာကိုတင်မှာ improvise ဘုစင်ဘုစင်ကအစထင်တာအဲ့ good day ဆိုရဲဟာနေပြီးတော့ကုတေရှိတယ်ဗောဖန်ညာတချို့အဲ့လိုပဲပြောသေးတယ်ကုတေရှိတယ်ဗန်ညာဟုတ်ဖြင်းမဲဖြင်းမဲလေးစဖြင်းမဲကျွန်တော်ကျော်စင်အဲ့ရှန်ကောက်ဆဲမှာဖိုင်ရဖြစ်သွားတယ်ရှန်ကောက်ဆဲမှာစပြီးတော့ဖိုင်ရဖြစ်သွားအဲ့တော့
ရှန်ကောက်တွေမှာ fire ဖြစ်သွားရင်လည်းအဲ့လိုစကလုံးလေးပေါ့သူတို့ကအဲ့လိုပုံစံပါရဲတို့ကျက်တွပြူပါရဲတို့အဲ့ဒါမျိုးသဘောကျကျွန်တော်အမှစဉ်းစားလုံးဝသိရမလား mental breakdown ကြီးဖြစ်သွားငါဘွားမှာကျွန်တော်ဘွားမောင်းနော်တသက်လုံးရည်ရွယ်ပြီးတော့သိရမလား music ပေါင်းများစွာတချင်းပေါင်းသိရမလားတရားဖန်တီးခဲ့အရာအများကြီးပဲကွာလူတွေကိုကြိုက်ပါစေတချင်းကဘယ်ရွယ်စားဆိုတချင်းကကျွန်တော်ငေးလေးရစားကျွန်တော်အဓိကကျွန်တော် inspiration ကျွန်တော်အဖွာကျွန်တော်ဖွာငေးလေးတွေကဆန်နီယာတီတချင်းနေဆိုတော့ကျွန်တော်ဦးလေးဆိုလဲဦးစိုးဘူခါဆိုတဲ့လူတွေတီးရတီးဒါပေမဲ့အဲ့တုန်းကကျွန်တော်ငယ်တုန်းကကျွန်တော်ဦးလေးကတချင်းမဆိုတီးဘူးလေနောက်မှကြီးလာတော့မှဆိုတာကျွန်တော်တို့အဲ့တုန်းငယ်ကကြီးနေဒါပေမဲ့သူလည်းသူ့ရဲ့ဒီ artist career နောက်ကျအဓိကအဖိုးနဲ့အဖွာပေါ့ and သူတို့ကျအဖိုးကြီးကနေဂီတာစတင်ပြီးတော့ကျွန်တော်ကဟို chest ဖျားချောင်းကနေလာတာဆိုတော့လေဖျားချောင်းမှာအမြင်ဆိုနေတာဆိုတော့ငယ်လေးလေးကပေါ့အဲ့လူမန်တီးတန်းစကိုနှစ်ဆယ်နှစ်လောက်ခရီးရရှယ်ဆိုပီအန်အိုတွေပါကြတော့ဘယ်လိုစတင်ပီအန်အိုကပီယနိုကကျွန်တော်ကလုံးဝပီယနိုကနောက်ကျဂီတာရင်တင်တာကို၈နှစ်၉နှစ်လောက်မှာကျွန်တော်အဖိုးကြီးကနေဂီတာအကြီးမမီမကီနဲ့အဖိုးကြီးကိုခါကုန်းကုန်စတီးပြီးတော့ပီယနိုကကျတော့ကျွန်တော်၁၇နှစ်လောက်မှာလားမသိဘူးအဲ့လိုအဲ့မတိုင်ကျွန်တော်ဂီတာကိုတေးချတင်ခြင်းဒါပေမဲ့အဲ့တော့က classical ဂီတာကိုတင်ပေးမယ့်ဆရာမရှိဘူးအဲ့ဆရာတယောက်တော့ရှိရဲ့တော့အဲ့ဆရာစီသွားတာပေါ့မျှော်လင့်ချက်ကြီးနေဩဒီဆရာကတော့ကျွန်တော်တင်ပေးတော့မှာပဲဆိုတော့သူကဟဲ့အောင်နဲ့မင်းကိုလည်းငါတဲ့တင်ပေးရောတင်ပေးမယ်ပေါ့နော်ဒါမဲ့မင်းနဲ့ဂီတာတော့မတီးနေတယ်ငါအခုဆန်နီယာပဲတီးတော့တယ်ဆန်နီယာပဲငါတင်ပေးနေတာဆန်နီယာပဲရှိရဲ့ဆိုပြီးတော့ဆန်နီယာတင်ပေးနေမှာအဲ့တော့ဩအေးပေါ့ तू आ ဒါပဲတင်ပေးမယ်ဆိုတော့လေဒါပဲတက်ရတော့မှာပေါ့ဆိုပြီးဆန်နီယာစတီးရင်းနေမှာအမှ classical piano classical ဂီတာတင်းချင်တာတကယ်တော့အဲ့နဲ့ classical piano ဖြစ်တာဒါပဲလို့အဲ့17 17လောက်တင်တယ်ကျွန်တော်တင်တယ်မှတ်မိရ6တန်း6တန်းဟုတ်တယ်ဒီလေးပြောဖို့လေငါ့ကိုပါလေJessica အဲ့ piano ကအဲ့လိုမျိုး master level နီးပါးလောက်ထိရောက်တယ်ဆိုတော့ master level တော့မဟုတ်ဘူးပေါ့နော်သူကအဲ့လိုမျိုးဘယ်လိုပြောမလဲဘယ်လိုချင်းလဲဘယ်လိုချင်းမြင်မိလဲပြောကြည့်ပြန်တင်လို့ရတော့မင်းပြန်တင်လို့ရတယ်ပြန်တင်ပြီတင်တာပေါ့ကျွန်တော်တင်တဲ့ level ဘယ်လောက် 7 ဟုတ်ပါ 9 မဟုတ်ဘူးကျွန်တော် level ဘိုးဘောကအလန်စိတ်တော့အလန်စိတ်တော့ sorry ပါရပါတယ်ဟုတ်ပါပါလေ तू ကဘယ်လိုမျိုးရှိလဲဆိုတော့ classical မှာကြတော့ကွာgrade နဲ့တွားတဲ့ grade system ရှိတယ်ဒါပေမဲ့အဲ့ grade ကဘာမှတုံးစားလို့မရဘူးတကယ်တမ်း grade 8ကအမြင့်ဆုံးကွာ grade 8ဖြည့်ပြီးဖြည့်ပြီးရတကယ်တော့ grade 8ဆိုတာဟိုဘယ်လိုပြောမလဲစာမင်ဝဲဘွဲလက်မရရင်တော့သူတို့ဘာသူတို့ ABR exam ဆိုရယ်ဥမာသူတို့ IELTS ဆိုဘာလို့လို့မျိုးတင်ရုံညွှန်းနေရှိတယ်ကွာအဲ့ ABR exam မှာ grade 8ဖြည့်ပြီးပါရင်ဒါဟိုဘယ်လိုပြောမလဲအမြင့်ဆုံး certificate တစ်ခုရလာတယ်ပေါ့အဲ့ဟိုအခြေခံအတွက်ပြောတာနော်ဒါပေမဲ့အဲ့ဒါဘာမဝင်ဘူးဘာမဝင်ဘူးဆိုတာ university တက်ရင်မင်းဘလောက်ပဲ ABRS and PB မင်းက audition ဖြေရမယ် audition တော့တချင်းကိုရွှေ့ရတယ်သူက kit ကြီးအများကြီးရှိရယ်ကွာဟိုဘက် broad kit တွေကနေပြီးတော့ဟိုဘာလဲ GS bar တို့တန်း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 အဲ့ကနေပြီးတော့မှပြီးသွားရင်Chopin တို့ဘာတို့ပြီးသွားလို့ရှိရင် Mozart တို့ kit ကနေပြီးတော့ဒီဘက် modern kit ကြီးကွာလုံးဝ Russian composer တွေ kit အထိအဲ့လိုတချင်းကိုငါးပုတ်ပြင်ရအဲ့ရအားလုံးကတချို့တချင်းနေဆိုရင် Beethoven တို့ဘာလို့ဆိုရင် movement တွေအများကြီး movement 3ခုဆိုလို့ရှိရင်ဘုတ်သေးကိုပဲတော့나이ဘက်လောက်ကြာတော့အဲ့ဒါလုံးဝအလွတ်တီးရတလုံးကမှားလို့မရဟုတ်ပါလေ university ဆိုတော့ပါကျောင်းတက်ဖို့ပြောကီတာကျောင်းကီတာကျောင်းကျွန်တော်တွားတက်မယ်ဆိုလို့ရှင်ကျွန်တော်ဆယ်တန်းပြီးွားတော့စာလည်းမလုပ်ချင်ဘူးကွာဘာမှလည်းမလုပ်ချင်ဘူးဆန်နီယာပဲတီးချင်တယ်ဆိုပြီးတွားလို့တော့အဲ့အဲ့လိုမျိုးပြင်ဖို့အတွက်ဆိုလို့ရှင်ကျွန်တော်ကအဲ့ audition အတွက်အကုန်လုံးပြင်ပြီးွားဗီဒီယိုတောင်ပို့လို့တောင်မှအကျောင်း accept တင်စရာပြီဒါမဲ့အဲ့မှာဟိုငွေကြီးအခက်ခဲရှိရွာအဲ့လိုမျိုးအကျောင်းမှာဟိုမှဆိုကွာတနည်းdollar 5000กว่า6000กว่าဒါတော့မှတိတ်နမဲကြီးရဲ့အကြောင်းမဟုတ်ဘူးဗောနော်အဲ့တော့ scholarship လည်း scholarship ရရင်တော့မှ still သိရမလားတနည်းအဲ့လိုအဆင်မပြေတော့အဲ့တော့ကလည်းနည်းနည်းမျောသွားပြီးတော့အမေမှာဖြစ်ချင်တော့လေဒီဘက်ကတော့သိရမလားဒါကြီးတချင်းဆိုတာဒီလိုတီးရတယ်กว่าဆိုပြီးလာရော fruity loose ဆိုတာဘာ evident ဆိုတာဘာဆိုပြီးဂျင်းနာတဲ့အကောင်နေနဲ့အမေနားရောင်ကအမေဘွားပြက်သွားနော်ဘယ်လိုဘယ်လိုဂျင်းလန်တဲ့သူကတော်တက်ရမလို့ဒါတိုင်းသိလို့ရှင်အော်အေးဗောမဟုတ်အဓိကကျွန်တော်ကလေအဲ့အချိန်မှာအဲ့ point တစ်ခုရောက်သွားတဲ့ခါမှာကျွန်တော်စိတ်တက်ရင်ကြပါဘာ။ဩတင်မလား။ငါဒီလောက်ကြီးစူးစမ်းလာခဲ့ပြီးတော့ဒီကြောင်ကြီးနဲ့ငါဆက်တက်လို့อ่ะအဆင်မပြေဘူး။ငငကြားထွက်လို့อ่ะလည်းအဆင်မပြေဘူး။ဒီကြောင်ကဝင်ခွင့်တော့ရတယ်ဒါပေမဲ့ငွေကြီးမတက်နိုင်ဘူး။ဟိုမတက်နိုင်ဘူးလို့ပြောလို့အရင်တနာနေကြအောင်ပဲဗောနော်။ဒါပေမဲ့အဲ့ကြောင်ကလည်းဈေးကြီးနေတာဟိုတင်မလား။တကယ်လေးကောင်းတယ်ကွာ။ဘာကလီဆိုတာဟိုဘာကလီမှာဘာကလီဆိုဟိုဟာတို့တက်တယ်လေ။စာရည် PS စာရည်တို့ပြီးတော့ချာလီပူတို့ပါတော့အကုန်လုံးပြန်တက်တာ။အေးနာမည်ကြီးွားတော့ပြန်လာတက်တာ။နာမည်ကြီးွားတော့ပြန်လာတက်တာ။အဲ့မှာတက်နေတဲ့နာမည်ကြီးွားရည်လိုလည်းရှိရောကွာ။ကျွန်တော်ကြတော့ဟိုလိုမျိုး
တကယ်ကိုလုံးဝအဲ့လို jazz piano ဒါမှမဟုတ် classical piano တခြားတက်မယ်ဆိုပြီးတော့အဲ့ဒါမျိုးကြတော့တို့ကလုံးဝဝင်ခွင့်ဟိုအစအဲ့လိုပတ်စံရှိရနေတက်လို့မရဘူးကွာအဲ့ audition တို့တက်မှတ်ထား criteria အဲ့တချင်းနေအကုန်လုံးတီးပြနိုင်မှာအဲ့အဲ့လိုမျိုးနဲ့ရှင်လိုက်လို့ရှိရင်တော့ ABR စံဘာမှတော့မဟုတ်တော့ဘူးကွာကျွန်တော်အဲ့ level ကြီးတော့ပြင်သားပြီဒါပေမဲ့အဲ့လိုမျိုးဖြစ်တော့ဩငါဒီစံတရားငါတက်တက်လုံးတီးလာခဲ့တာပဲဒီ certificate တွေတခုရအောင်တော့တွားဖြည့်လိုက်ပါမယ်ဆိုပြီးတော့ ABR စံတွေတွားဖြည့်စံတရားအဲ့လောက်ပေါ့ level 8Level 8 bo, tak lah bo. Music career ada berapa yang lah sa? Satu mana yang? Satu mana? Mungkin career apa ni? Oh, terus sah sah. Aku minggu minggu ni, aku music music ni sah lah so ini, jenuh apa bo? Jenuh ada. Pertama ada cina Jenny ni, Jenny ni ada cina. Tepu ye solo B Y. Pertama aku zoom cina Jenny. Eh, sokong. Oh, Jenny jadi cina me. Jenny jadi cina me.ရန်ဥကိုနဲ့ဖူကိုနဲ့ရန်ဥကိုနဲ့တော့ပထမလုံးလက်ရှင်ကစက်ခွန်စက်ခွန်ပြီးတော့နောက်ပိုင်းကျတော့ဘာကြီးဆက်လုပ်ပြန်ဟောခုနမင်းပြောနေပြက်တာကျွန်တော် music ကိုဒီလောက်လှုပ်လာပြီးတော့မှဟိုဟာမင်းပြက်ပါမင်းပြက်လားဟောပလက်မထိုးတာဟာဟောအမီနော်ဒီပေါ်နန်လိုက်ခရိုင်ရာရာရာဒါစတိုက် record လုပ်ရတယ်ဟိုဟိုဒါခုနပလက်ထိုးဖို့ငါပြောရတယ်မိနေอ๋อโอ้อ่ะเลยเหรอมั้ยไอ้เหรอมึงฮู้รู้อึนเปียงไม่นี่ยังตู่ตู่จีอ่ะไอ้ตะซาวนี่บ่ฮู้ป่ะโหดิบักก็ไม่เมียนอ่ะเลยบ่าวผิดอ่ะไม่ไปโอเคโอเคนะลีโอเคนะซานะซาคุมาประมาณว่าแม่นว่ะยาไปโอเคนะซาล่ะโอเคเปลี่ยนซาเลยนะโอเคซาคุณน่ะหมูอ่ะสุบะเลยเดี๋ยวเรามิวสิคลุกละไปพี่มามิวเอ่อบะคุณน่ะไม่เปล่าเนี่ยว่ะไอ้เรามิวสิคโหเดี๋ยวคลุกละพี่แล้วมาเรามิวสิคคลุกได้หาเนี่ยหาโกหลูเรียตรีมทามิเบเนี่ยดีเพิ่นจะได้หาโหบารู้ตรีทามิว่าเลยสรแล้วคุณน่ะเปล่าพูดด้วยอสาปิ้วเนี่ยเลยคันโหดิโหดิเป็ดตัวโหดิเอฟีเอฟีลียะบะรู้เปล่ามั้ยจนอะหลูมิวสิคซะหลุตรงอ่ะอะหลูမျိုးဖြစ်ရှင်เกมี่เหรอว่ะติยมล่ะอ๋อကျွန်တော်လုပ်တဲ့ music ကဒီတခြားဟိုတခြားအဲ့အချိန်တုန်းကပြောရအောင်နော်အခုတော့ကျွန်တော်လုပ်နေတဲ့လူအများကြီးပြောနော်အဲ့အချိန်တုန်းကဆိုလို့ရှိရင်ဟွာဘယ်လိုမသိမရှိဘူးသိမလားအဲ့လိုဒီလို Korean R&B vibe တွေပြီးတော့အဲ့လို jazz တို့ဘာလို့ပုံစံမျိုးနဲ့နည်းနည်းနှောနှောတဲ့ဟာမျိုးလေးပေါ့နော်ဆိုတော့လူတွေကအဲ့လိုနည်းနည်းပို့ပြီးတော့ဒီထက်ပို့ပြီးတော့အဲ့လို appreciate လုပ်မယ်ဘာညာချင်းချင်းပြီးတော့ကလေးဆိုတော့ကလေးတွေးပေါ့ဗျာသိမလားဘာမှမသိဘူး music လုပ်တယ်ဆိုတာသိမလားဟိုကိုကြိုက်ရင်သူများကြီးလည်းကြိုက်မယ်လို့ချင်းချင်းမိတာဟွာသိရမလားဒါအဲ့လိုမျိုးじゃမရှိဘူးအရန်စူးစားတယ်မရဘူးအရန်စူးစားမရဘူးကွာဒါပေမဲ့ဒီဟင်းချက်တာကြတော့ကွာဘာမှလည်းမဟုတ်ကွာဖုန်းသင်းတစ်လုံးနဲ့ဘာမှမပင်ပန်းဘူးကွာဖန်တီးရကွာ edit လုပ်တယ်ကျွန်တော်အဲ့ဒီတော့ဆိုရင် edit တာအခုတော့ကောင်းကောင်းမလုပ်တတ်သေးဘူး iPhone တစ်လုံးနဲ့ဖုန်းသင်းတစ်လုံးနဲ့ကျွန်တော်ရိုက်လိုက်တယ်ရိုက်ပြီးတော့ edit လုပ်ပြီးတင်လိုက်တယ်ကွာအနောက်ခံစကားပြောလေးနဲ့အဲ့ဒါကြီးကသိရမလား million million နဲ့ချီပြီးတော့ကြည့်နေကွာသဘောကျနေလူတွေကကျွန်မကျွန်တော်အရင် appreciate လုပ်တယ်ဗျာကျွန်တော်အဲ့လိုမျိုးကြိုက်ပြီးတော့ကျွန်တော်ကြည့်ဒါပေမဲ့ everything ကြီးကတမျိုးကြီးပဲပါသိရမလားအဲ့ကိုဖြစ်ချင်တဲ့ဟာအဖြစ်ချင်တဲ့ဟာတော့ဖြစ်ချင်တယ်ဒါလည်းဖြစ်ချင်ဒါပေမဲ့သိရမလားကျွန်တော်ပြောချင်တဲ့သဘောကွာ feeling ကြီးက feature တာတော့မဟုတ်ဘူးလို့ပြောမလဲလုံးဝဘာ intention မှမရှိဘဲနဲ့ရလာတဲ့ဟာကြီးကအဲ့တုန်းကတော့တော်တော်လေးတော့ဘာကြီးလေးပေါ့ခုကြောင်ပြောက်တယ်ပေါ့တင်မှာပြီးရက်ွက်တဲမှာဖွင့်နေရသိရမလားအဲ့လိုလက်ဖက်ရည်ဆိုင်မှာတွားနေနေတွေ့အဲ့လိုကြားနေကျွန်တော်ဖြတ်ဝမ်းနေအမကျွန်တော်တိုင်ကြားကျွန်တော်ရှက်တယ်ဗျာသိရမလားအဲ့တော့ကသိမလားဟိုကျွန်တော်တချင်းမွေးနာရလည်းမဟုတ်ဘူးဂုံယူစရာကြီးလည်းမဟုတ်ဘူးသိကြည့်မလား Amazon ပိုင်းလည်းမမေ့ဘူးနဲ့အတန်လေးတန်ကြောင်းလည်းအဲ့လိုမျိုးအစပိုင်းအဲ့လိုနည်းနည်းရောရှိရပေါ့ဒါပေမဲ့ဆက်ကောလှုပ်ဖြစ်တယ်လှုပ်ဖြစ်တယ်နိလှုပ်ဖြစ်တယ်ဆိုတာဒါကြီးက career တစ်ခုလိုမျိုးဖြစ်သွားတာပေါ့ဒါပေမဲ့ဒီ boss ဆယ်ကြောင်းလည်းကျွန်တော်ပေါ့မှာပေါ့နော်တခါမှအဲ့လိုမျိုးမရဘူးလေအဲ့လို tension တွေရတယ်အလောက်ကန်ခွင့်လန်းနေရောဒါလည်းဖျားရဲ့ blessing ပဲပေါ့အဲ့ဒါတော့ကျွန်တော်အဲ့လိုမကြိုက်ဘူးလို့ပြောတာမဟုတ်ကွာဒါပေမဲ့ကြိုက်ဘူးလို့ပြောတာမဟုတ်အောင်မြင်ခြင်းနဲ့ပုံစံအဲအောင်လူတွေပြီးတဲ့ခြင်းနဲ့အတိမပြုတဲ့ခြင်းနဲ့ပုံစံမဟုတ်တာပဲရှိရဒါပေမဲ့ပြောတာပေါ့သိရမလားလူတွေကိုယ်ကိုချစ်ပြီးတော့ပြောတာပေါ့အဲ့ပေါ့အဲ့လိုရှိရပေါ့နော်အဲ့တကယ်အောင်မြင်ခြင်းနဲ့ပုံစံဘယ်လိုပုံစံမျိုးလဲတကယ်အောင်မြင်ခြင်းနဲ့ဆိုတဲ့ဟာမျိုးတော့မရှိအဓိကကွာကျွန်တော်ဘွားရဲ့ဒါဟိုဘယ်လိုပြောမလဲတခါလေးကအိမ်မက်တွေကအဲ့လိုအကြီးခိုးတွေကအကြီးမထားရတယ်ကောင်းတော့။ဟောဖြစ်ချင်တာလို့ပြောရင်တော့ဟောဖြစ်ချင်တာပေါ့တင်မလား။နိုင်ငံနဲ့ချီပြီးတော့နိုင်ငံကျော်အဆူတော်ကြီးဖြစ်ချင်တယ်ပေါ့။ကုစည်းလို့ပေါ့
ဖြစ်မှာဖြစ်မရဘူးဘယ်လိုအောင်မြင်ကြဘယ်လိုတွေးဖို့ကျွန်တော်အဲ့အွေတုံးကဘယ်လိုတွေးခဲ့ဘူးလဲအဲ့မောငငယ်တော့ကျော်ကလေးတွေးပဲဗောဒါပေမဲ့နာမည်ကြီးကျင်တယ်ဗောဒါပဲရှိဟုတ်လေအောင်မြင်ခြင်းနဲ့ပုံစံတော့ရှိတယ်ဒါပေမဲ့အဲ့ချင်းတော့အောင်မြင်ခြင်းနဲ့ပုံစံတွေပါ၄ဆိုပြီးတော့ခွဲခြမ်းစိတ်ဖြာနိုင်တဲ့ဟိုတွေးခေါ်နိုင်ဆိုတာမရှိဘူးအဲ့ချင်းတော့ဒီချိန်မှာဆိုလို့ရှိရင်တော့ကိုယ့်ရဲ့အဲ့လိုဟိုပါဗော personpersona ဗော persona တစ်ခုရှိရောလူတွေကိုပြကျင်တဲ့ပုံစံရှိအဲ့အဲ့ပုံစံနဲ့ပဲအောင်မြင်ကြတာဗောဟိုလိုမျိုးကြီးကိုမဖြစ်ချင်တဲ့ပုံစံနဲ့တော့မအောင်မြင်ဘူးဗောတဲ့ဒါပေမဲ့ဒါပေမဲ့ကိုကြီးကလာဟိုဘယ်လိုပြောမလဲအများကြီးကောင်းကြီးခံစားရလေကိုပြကျင်တဲ့ဟာနဲ့ကိုချပြကျင်တဲ့ဒီလို artist တယောက်အနေနဲ့ကျွန်တော်အမြင်ပြောပြပါဗောနော်ကျွန်တော်အမြင်ဒါလူတိုင်းလည်းအတူတူပါပဲနော်ကြီးနေတဲ့လူတွေအကုန်လုံးလည်းကိုကြီးဆိုလို့ရှိရင်ဒါသူချပြကျင်တဲ့ပုံစံတစ်ခုနဲ့လူတွေကသူ့ကိုပြန်ပြီးတော့ဟိုဘယ်လိုပြောမလဲအပိရဲ့ဟာကွာကိုခံရတယ်ဆိုတော့ဒါကိုစီကအရင်ငွေတုံးကအိမ်မက်ကတော့ဒါပြည့်နေပြီလို့ပြောလို့ရတယ်ကွာတိလားအင်းပေါ့အခုရတော့ကလူဆိုတာကိုတွေကချိနေအောင်ပါလေမတင်မချင်းအကြီးဆုံးလူမျိုးကွာဟိုအဲ့ဒါကြီးကလည်းချက်ချင်းတော့မဖြစ်ဘူးကွာတကယ်တကယ်ဒါကိုဖြစ်ချင်းနေတဲ့ပုံစံရနဲ့အောင်မြင်ချင်းနေတဲ့ဟာကွာဟိုဘာဖြစ်ရလဲ inverse လောက်ရတာအချိန်ရောဟုတ်တယ်အချိန်ကအရန်ပေးရဟိုဒီကောင် boost and boost လောက်တဲ့ဟာဆိုလို့ရှိရင်ဒီကောင်အချိန်ပေးတာဟိုကငါပြောရမယ်မင်းဒီကောင်ပထမဆုံးခုနကဒီကောင်ပြောတဲ့ဟိုပါလေပထမဆုံးဟာရှန်ခေါ်ဆွဲရအောင်ရှန်ခေါ်ဆွဲဟာမှာဖြစ်တယ်ဆိုပေမဲ့မင်းဒီကဒီလောက်ထိ grow ဖြစ်လာဖို့အတွက်အဲ့ဒီရှန်ခေါ်ဆွဲအချိန်နဲ့အခုချိန်နဲ့ဆိုအရန်กว่าပါလေกว่าဒီကပို့ပြီးတော့ grow ဖြစ်တာပေါ့မင်းဒီလောက် grow ဖြစ်ဖို့အတွက်တော့မင်းအချိန်တော့ inverse လောက်ရတာပဲအဲ့လိုပဲမင်းကတော့ music လောက်တဲ့ဟာလေကျွန်တော်ပြောပြမယ်ဟိုအခုဆိုရင်ဗျာဒီတပတ်ကိုဗီဒီယိုတစ်ခုတင်ဖို့တောင်မှကွန်ပြီးရင်တခြား commercial တွေလာတယ် sponsor content တွေလာတယ်ဆိုအဲ့ deadline ကိုမှီအောင်လုပ်နေရတဲ့တခြားဘာမှမလဲကြည့်နိုင်အဲ့ဒါမနဲ့နေညာအဲ့လိုမျိုးတခါကျရအဲ့လိုမျိုးစိတ်ကုန်တာကွာတိလားတခါကျရညင်းငွေလာဟုတ်တယ်ဗျဟုတ်လေဘလို့မော်ရီဟုတ်တယ်လေဟုတ်ဒါနဲ့ဒီလို group ဖြစ်လာဖို့အတွက်လည်းမင်းအချိန်တော့အများကြီးပေးရတော့ invest လုပ်ရတခြားဟာအာယုံ site လို့မျိုးဒါပဲအာယုံ site အဲ့လိုအချိန်လုံး use နေအဲ့လိုမျိုးကျွန်တော်အဲ့လိုအလုပ်တစ်ခုလုပ်ပြီဆိုကွာအလုပ်တစ်ခုလုပ်ပြီဆိုအရင် use တယ်ဥမာထားလိုက်ပါဒါကတော့ခဏနေမှာဆက်ပြောအခုနောက်တော့ဘယ်လိုပြောကျွန်တော်ဘယ်လိုမျိုးအောင်မြင်ခြင်းလဲဆိုရင်ကျွန်တော်ရဲ့ပထမအဦးဆုံး step ကွာအောင်မြင်ခြင်းအစလို့ကျွန်တော်ကိုကျွန်တော်ခံယူမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့တခြင်းကိုလူတွေကိုတိကျနေချင်တယ်ကွာလိုက်ဆိုနေချင်တယ်ပါဇက်ဖြားလဲမှာစွဲနေရဲ့အစ်အဲ့လိုမျိုး signature အော်ဂျေးစုံမြင်လိုက်တာနဲ့အော်ဒီတခြင်းစိုးရဲလူအဲ့လိုမျိုးတခြင်းတော့ကျောင်းရှိချင်တယ်ကွာအခုချိန်မှာအဲ့ဒါတဘုတ်ရှိနေတော့မှကျွန်တော်ဘဝကွာတည်မလားအဲ့လိုအများကြီးဟိုအကြာကြီးဘယ်လောက်ကြီးထိန်းသားမယ်လို့ဘာလို့မလို့ကျွန်တော်ဘဝမှာကျွန်တော်တစ်ခါကြရှုံးခဲ့ပြီးပဲထားလိုက်ပါဦးဒီ music မှာလုံရင်းနေပဲဖြစ်ကျွန်တော်တစ်ခေါက်ပြန်နိုင်ချင်တယ်ကျွန်တော်မရှုံးချင်ဘူးကွာအဲ့တစ်ခေါက်နိုင်ချင်တတ်တယ်ကွာလူတယောက်ကိုကျွန်တော်တည်မလားဟိုပြိုင်မွေးတွေပြိုင်လိုက်တယ်ကွာကျွန်တော်ရှုံးသွားတယ်ကျွန်တော်ဒုတိယဖြစ်သွားတယ်ပထမဖြစ်သွားတယ်ဆိုရင်နောက်ပြိုင်မွေးကြရင်ကျွန်တော်ပထမဖြစ်နိုင်ရင်ကြီးနေပြီအဲ့လိုမုန်းလို့လည်းမဟုတ်ကွာဘာမှအဲ့လိုဘာပြီးမှလည်းမရှိဘာအမုန်းကြမှလည်းမရှိဒါပေမဲ့ကျွန်တော်နိုင်သွားတယ်ဆိုတော့ feeling တစ်ခုခံစားခြင်းတယ်ကွာဥပမာကျွန်တော်ရှုံးခဲ့ပြီကျွန်တော်ရှုံးနေကျွန်တော်ကိုကျွန်တော်ဒီ version အစ်စ်ကပြန်နိုင်ယူသွားတာအဲ့ဒါတခါရသွားရင်ကြီးနေပြီလို့ထင်တယ်အဲ့အတွက်လည်းကျွန်တော်တခြင်းကိုလူတွေကျွန်တော်ကို like ဆိုပြီးတော့ကျွန်တော်လည်းလူတွေတွဲမိတဲ့တခြင်းပေါ့သိရမလားရပါအောင်တော့ဖြစ်စီချင်းမဟုတ်လို့ရှင်းတော့လေမတိအောင်ဟာဆိုအတင်းနေပြောနေရတယ်ချန်ပီယံဖြစ်ချင်တာဗောချန်ဟိုဗောချန်ပီယံဖြစ်ချင်ကျွန်တော်ကလုံးဝကျွန်တော်ငင်းအဓိကအဲ့ mental breakdown session နဲ့မှာဘာလို့ဖြစ်လဲဆိုတော့အဲ့မတိုင်ခင်မှာကျွန်တော်ကအရင် competitive ဖြစ်တယ်ကျွန်တော်ကအားစားမျိုးရလာကျွန်တော်အဖေဆိုတန်နစ်ချန်ပီယံကွာမြန်မာပြည်မှာနှမုတ်ဝမ်းမယ်ကွာကျွန်တော်ဦးလေးဆိုလည်းသူဦးတူတူကြဆိုလည်းနှမုတ်ဝမ်းမယ်ကျွန်တော်ဖြီးပြီးတော့ဦးတူတူကြဆိုနှမုတ်ဝမ်းမယ်ပြီးကျွန်တော်အဖိုးဆိုကိုဒမရောဦးလေးဆိုလည်းဘောလုံးကန်တယ်ကွာတော့တော့က competitive အဲ့ spirit ကရှိရပါငွေတော့ဆိုကျွန်တော်ဘာပြိုင်ပြိုင်နိုင်ကျင်တယ်ကွာဥမာကြပန်းပြောတယ်ကွာကြပန်းပြောနိုင်ကျင်တယ်မနိုင်မချင်းပြောတယ်ကွာဥမာအရက်တောက်တာမကောင်းဘူးဆိုကျွန်တော်ဘက်ကနေပြီးတော့အရှုံးဘက်ကရင်ခံပြောနေနေတော့မှာကွာနောက်ဆုံးမနိုင်တော့ဘူးထင်လို့ရှိရင်ဟိုဘက်ကလူကိုကွာဟိုဘက်ကအမကိုတွားပြောအေးရနင်းအဖေနဲ့အမအဖေနဲ့အမမောင်အရင်ပြောလိုက်အောင်အရင်မတောက်ဘူးဘာညာအဲ့လိုမျိုး personality ကြီးပါပြောပြီးတော့ကွာကူမနိုင်နိုင်အောင်ပြောကျင်တာကွာတော်တော်အဲ့တော့အရှင်းနိုင်ဆောင်းနိုင်ကျင်တာကွာတကယ်မလားအဲ့စိတ်ကတော့ရှိရပါကျွန်တော်เนี่ยအရင်တော့ competitive ဖြစ်တယ်ကျွန်တော်อ่ะခုနကပြောတာက music နဲ့ပတ်သက်ပြီးကျွန်တော်တစ်ခါကြာရှုံးမှုတယ်ဆိုကြာရှုံးမှုတယ်လို့ခံစားမှုလို့လား music လုံးနေနေအေးဗောအဲ့တော့ဘယ်ချိန်တော့မှုန်နေကျွန်တော်ကအများကြီးအများကြီးဟိုဘယ်လိုပြောမလဲ negative feedback တွေရလာတဲ့အခါမှာဥမာအစဲခံလာဥမာကျွန်တော်မျောလင်းထားလို့မျိုးမဖြစ်လာဘူးကွာအဲ့လို negative feedback တွေဘယ်လို negative feedback negative feedback မင်း negative လို့ထင်နေတာဘယ်လိုမျိုးဘယ်လိုမျိုးဟာဟိုတခုလောက်ပြောပြလိုက်ရသူတို့မင်းလာပြောတဲ့ဟာနဲ့ပတ်သက်ပြီးတော့မင်းလို negative feedback တို့ရောအဲ့တို့လာပြောရတာဟုတ်ဟောတခုလောက်မင်းအဲ့လိုမှတ်မိတာရှိလားမင်းအဲ့ဒါကြီးနဲ့ပတ်သက်ပြီးတော့ဒါကြီးကငါ့ကို
ကြာရှုံးစေတယ်ဆိုပြီးတော့ခံစားသေးရတယ်အဲ့လိုမျိုးတော့တခုတည်းတော့မဟုတ်ဘူးပါတည်မလားကိုပဲလေးတည်မလားကို music ကဘာမှတိတ်ပြီးတော့လူရဲ့ရှင်နေမရဘူးကွာလူရဲ့ရှင်နေမရအဲ့ဒါဘယ်လိုပြောရမလဲသူတို့ကြောင့်တော့မဟုတ်ဘူးကွာကျွန်တော်လည်းအတုံးမကြောက်အဲ့တော့ sorry အဲ့တော့ကလေးပဲရှိတယ်ကွာကျွန်တော်လည်းမရင်ကျက်သေးဘူးလူဘယ်လိုတချင်းနေမကောင်းတာလည်းဖြစ်ရင်ဖြစ်မှာကွာကျွန်တော်တချင်းနေလူတွေတဘောမကြမယ်လူတွေမကြိုက်တာလေသူတို့မကြိုက်လို့မဟုတ်ပဲねကျွန်တော်ကိုယ်တိုင်ကအတုံးမကြလို့လည်းဖြစ်မယ်အဲ့လိုမျိုးတွေးတာကွာအများကြီးအဲ့လိုတော့เสียအများကြီးပဲကွာတိတ်လားအပယ်တဲ့ချင်းအဲ့လိုမျိုးတွေးစီတာအဲ့လိုမျိုးတွေးစီတာဆိုတော့ရှင်စပြီးတော့တွေးစီတာဆိုရင်စူးညောင်းဆိုရင်တရှင်းဖြစ်မယ်တဲ့အဲ့မှာအော်မစူးညောင်းမဟုတ်ဟိုကဘာတရှင်းလဲไอ้ไลซ์อ่ะไลซ์เอาเลยทะชิมอ่ะฮะจนเอาไอ้หนูหมัดทาเนี่ยเนี่ยดีมองดูเดก็ยงถั่วอ่ะเอ้ามากว่าเอ้ามาเออมิสคอนเซปชั่นอ่ะบาผิดเลยสรแล้วลูรีบาอถิ่นเลยอ่ะเลยสรไอ้ตรงอ่ะมันบอไอ้หนูสู่ได้อถ่าให้ชื่อว่ะติไม่ปี่อ๋องสู่อ่ะว่ะจนเอาไม่ปี่อ๋องสู่อ่ะตะชาลูรีไม่ปี่อยู่บาไม่ผิดจนไม่ปี่ก็บาลงไม่ปี่อ่ะเลยเอ้ามาจนว่าสกาไม่ปี่ไอ้กองนี้ผิดว่ะไอ้เนี่ยนี่ซะพี่แล้วจนว่ามั้ยจนทับพี่ไม่ไหนเส้นเนี่ยมาตรงอ่ะสรรู้ชื่อเลยปี่เหรอว่ะยิงคงนูมาဆိုလဲပြီးရွာဘတ်ရှော့ဘီဒူအာအင်္ဂလိပ်လို့ထားလိုက်ပါဒါမဲ့ပြီးရွာဒါမဲ့လိုက်ဆောင်ပြီးပါတယ်အေးပြီးမဟုတ်မဟုတ်ငါတကယ်တော့ပုံနားထောင်တာလေတကယ်တော့မပြီးဘူးအရင်ကြီးတော့မပြီးဘူးသူတို့လေ 100% မှားတာတော့မဟုတ်ကျွန်တော်ကတုံးကဟိုတရားမြတ်မြတ်တတပဲကွာတည်ရမှာဒါမဲ့အဲ့မှာဆပြီးကျွန်တော်ကတမင်တို့လောက်ဆောင်ဟင်းဝန်လုံးငယ်မောင်မူရဲကယုံတဲ့ချင်းအဲ့လိုမျိုးနည်းလောက်ဆိုလိုက်တဲ့ဟာကြီးကိုသူတို့ကဒါကြီးကမပြီးဘူးဆိုတော့ကျန်တဲ့တချင်းနောက်တစ်ပုတ်တွေလေဟဲ့မင်းမပြီးဘူးဟဲ့မပြီးဘူးဆိုတော့ကျွန်တော်အမှလုံးဝစိုက်ကိုဝင်သွားတာပါ။ဟာငါတကယ်မပြီးဘူးလား။အမှစူးညောင်းထွက်သွားဆိုပူဆိုးတယ်ပါ။အဲ့လိုမျိုးအဲ့လိုစာသားတွေအရင်ပြွတ်နေနေရဆိုကိုကိုစိုက်ကိုတွေဝင်သွားပြီးတော့အဲ့လိုအားမရအောင်ဒါမဲ့လေတချင်းဖြစ်အောင်ထုတ်လိုက်ရတဲ့အချိန်မျိုးရှိတော့ဒါမဲ့လေတကယ်တမ်းသူတွေပြောတယ်ဟာဘာလို့စုံနေမှမသိဘူး။ဘာလို့စုံနေမှမသိဘူး။အဲ့လေအဲ့ဒီအရာတွေကကျွန်တော်ဟိုမျိုးဖြစ်စီပါ။အဲ့ဒီအရာတွေကနောက်ဆုံးဘယ်လောက်ထိ carry လုပ်ပါလဲဆိုတော့ဒါ pro နဲ့ collab လုပ်တဲ့ flashback ကြည့်ပါကွာတည်ရမလား။flashback က feedback ကကောင်းပါတယ်ကောင်းတာဗောဘယ်သူနဲ့ဆိုနေရလဲလို့ဟုတ်တယ်မဟုတ်ပါဘူးလက်ရှိနေပြီเนาะအိမ်မအမှုကြားချင်တာလားအဲ့လိုမျိုးလားဟုတ်တယ်မဟုတ်ဘူးဟိုကဘယ်လဲဂျေးသချင်းနေတယ်လို့တေချာတော့နားမထောင်ဘူးဒီခါမှဟိုကဘယ်လဲဒီကောင်နဲ့ပုတ်ရဲပြီးတော့နောက်ထပ်တစ်ပုတ်ရဲပြီးတော့ဟိုမထွက်သေးတဲ့ဟာထင်တယ်တေကောင်ပေါင်းလဲဆိုရဲအော်တေကောင်ပေါင်းအဲ့ဟာလည်းနားထောင်မှုတယ်ဟုတ်ဆိုတော့အဲ့ဒီဟာဒီမှာပြပါတယ်အဲ့အဲ့ဒါတွေကတော့ဟုတ်တယ်ကောင်းပါခဏခဏပြအဲ့ဒါချင်းဆောင်းအောင်မိုက်တယ်လို့အဲ့ဒါပေါ့ဟုတ်ကွာမပီဘူးဆိုတာကိုပြောတယ်အဲ့ဒါလည်းကွာတကယ်တော့ဟုတ်ကွာမင်းအဲ့လိုမျိုးလုံနေရင်လည်းအဲ့လို scope ကကျဲလာပြီဆိုလို့ရှိလို့ရှင်လူအများကြီးစီကိုရောက်ပါပဲမင်းတချင်းကတိတ်လားအဲ့ကြရင်တော့မင်းဟိုဥပမာထားပါတော့ရင်ခုံနှုံးအချိန်တုန်းကပြောတဲ့ဟာနဲ့ဟိုလူတွေပြောကြတဲ့အဲ့လို comment တွေဟိုကနေတော့တူမာတော့မဟုတ်တကယ်တကယ်အေးဗောတဲ့မင်းအဲ့လိုဟိုကြီးထွားလာတာ ਨੇ အမြအဲ့လိုကောင်းတာတွေဆိုးတာတွေကလည်းပိုကြီးထွားလာမှာအဲ့တော့အဲ့တော့ကတော့အရင်ဖြီးရအောင်အခုကတော့ကျွန်တော်ဆိုတော့အဲ့တော့ကဆိုတော့ဒါ bro လေးတည်ရောကျွန်တော်ဆို comment နိုင်မှာ like တောင်းမှာအဲ့လိုlike တောင်းမှာဆို bro တည်ရဲ့ bro ကမှအဟောင်းမင်းဘာလို့အဲ့လိုလောက်ကြလဲမင်းဆောင်းရှိုးတယ်မလို့ပါဆောင်းရှိုးပဲ့တယ်ဟောတည်ရဒါပေမဲ့အဲ့တော့ကျွန်တော်ကဘယ်လိုပြောရမလဲလူရင်းနဲ့အဲ့လိုအရင်မပေါင်းတင်းတော့ကျွန်တော်လုံးဝ introvert ကွာ 100% လူတိုင်းကမေးဟာ boosting boosting ဒါတော့တည်ရမလား online မှာပေါက်ကြရလုံးနေလူရဲ့ extrovert ပေါင်းတင်းတဲ့နေစကျွန်တော်အသေးရှက်တတ်တာကွာအဲ့တော့လူရင်းနဲ့လည်းမပေါအောင်အပြင်းလည်းမတော်တနေ့ကိုကျွန်တော်စနေနေ့ကို6နာရီ9နာရီကျင့်နေမယ်ထောင်းအခန်းထဲမှာပဲကျွန်တော်ရဲ့စနေနေ့ကကျွန်တော်ရဲ့စကားပြောဖို့စကားပြောဖက်ပဲကွာဒီတိုင်းပဲအဲ့လိုမျိုးနေကျင့်ပြီးမှအဲ့ခုံပေါ်မှာအဲ့လေစနေနေ့တည်းရဲ့ခုံပေါ်မှာအဲ့လိုမျိုးလှဲပြီးအလိုက်နေပြီးပြန်ကျင့်ပြန်လှဲပြန်ကျင့်ပြင်းလဲမထွက်ဘူးလေစူယူလဲမှာပဲနေရတော့မတိဘူးကွာလူရင်းနဲ့ဘယ်လိုပေါင်းတင်းရမလဲအဲ့လိုမျိုးကွာငါ့ကိုဒီလိုတကယ်မုန်းနေရတာအဲ့လိုမျိုးမေးပြီးတော့အာကိုစီတဲ့တုန်းကဆိုလို့ရှိရင်အာဒီကောင်ကပါမုန်းလို့လေဟိုပဲဖြစ်တယ်အာကိုစီယူထားပဲနားထောင်ပဲကိုဘာဖြစ်နေအဲ့လိုမျိုးကြောက်ဟောငါတကယ်အဲ့လိုမျိုးဖြစ်တာတော့ငါတကယ်ကိုစီကိုပဲပေါ့တိတ်ခါချမိပြီလားပေါ့တင်မလားအားကြောင့်မေးကိုစီမျက်နှာပြတ်သွားရပြီလားပေါ့တင်မလားအဲ့တော့အဲ့လိုအဲ့လိုမျိုးတကယ်မရှိပါဘူးတကယ်အဲ့ဒါအဲ့တိုင်းအဲ့ကြောင့်လိုက်တောင်းမှာဟာတောင်းမှာမာတဲ့အစီအမီအဲ့လိုမျိုးတော့အခုပြန်တွေးကြည့်တော့တော်တော်ပေါ်ခဲ့တယ်ကျွန်တော်ပေါ်ခဲ့လို့ရပဲဗောဒါမဲ့မဟုတ်ဘူးအဲ့တုန်းကကျွန်တော်စိတ်အဲ့ဒါကျွန်တော်စိတ်တကယ်တည်ရတဘောအခုကဒါโอเคမလုပ်တင်ဘူးလို့ဘာညာပြောမိမဲ့လူတိုင်းနဲ့ပြောကြမင်းအဲ့လောက်တိလုပ်ဖို့မလိုဘူးမင်း neglect လုပ်ရမှာဘာညာဒါမဲ့အဲ့တုန်းကမလုပ်နိုင်ခဲ့ဘူးဗာအဲ့ဒါကြီးကကျွန်တော်ဖြစ်စီတာ depression အေးဗောအဲ့တော့ဘလို့ယုံထွက်ခဲ့ရဘလို့ယုံထွက်ခဏအဲ့မပီဘူးဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မင်းဘလို့မပြောင်းလဲဖို့တွေပါကြီးစဉ်းစားအဲ့လိုတွေပါကြီးရှိတာမရှိအဲ့လားနောက်တစ်ပိုင်းလောက်ဘလို့ယုံထွက်ခဲ့လဲဆိုတာဘလို့ယုံထွက်ခဲ့လဲဆိုတာအဓိကကတော့ဖျားပဲပေါ့နော်ကျွန်တော်အဲ့လိုဘလို့ပြောမလဲ
ကျွန်တော်ကငွေလေးတဲ့အလိုဖျားသားလေးလိုမျိုးဖြစ်နေပါဘာနေမှာလေငွေလေးကဖျားကြောင်းမှာစံပြလိုမျိုးအဲ့လိုနေရင်းနဲ့အဲ့လိုမျိုးဖြစ်လာတယ်ဒါပေမဲ့ကိုကမနေ့ပြောခဲ့ကွာအဲ့လိုဒီလောကအောင်မြင်ခြင်းနေဆိုတာဒါလောကရတယ်ကွာဖျားကမပေးဘူးလို့ပြောတာမဟုတ်ဖျားကဒီလောကရတယ်လေဖျားကပေးမယ်လှုပ်စီခြင်းဒါပေမဲ့အဲ့အရာတွေပေါ်မှာတတ်မှတ်ပြီးတော့ဒီအရာတွေနဲ့ဒါမရရင်ပဲတေရောမလို့ဆိုတဲ့ဟာမျိုးမဖြစ်စေချင်ဘူးဖျားကသူ့ဘာပဲဖြစ်ဖြစ်သူ့ကိုယုံသူ့ကိုရှိသူ့သူ့ပေးရဲ့ကောင်းကြီးကိုမျှော်လင့်ဖို့ပဲလိုတာကွာအဲ့အချိန်မှာကျွန်တော်ကကြတော့မခံစားနိုင်တော့ကွာငူငယ်လေးဖြစ်တာအောင်မြင်ခြင်းတယ်ကွာဒီပူဆိုးတာကျွန်တော်ရှုံးနေလို့ခံစားနေရတယ်ကျွန်တော်မနေနိုင်တော့ကျွန်တော်အရင်နိုင်ခြင်းတဲ့အချိန်မှာမနိုင်ဘူးဘလို့မှလည်းမနိုင်အောင် control လုပ်လို့မရဘူးကွာဥမာအားကစားဆော့တယ်ပေါ့ဥမာတန်းနေဆိုင်တယ်ထားကွာကျွန်တော်ကောင်းနေ AC ပဲတယ်ဟုတ်တယ်မကျွန်တော်လေ့ကျင့်တာရယ်ကျွန်တော်တေလောက်ကောင်းအောင်ရိုက်နေတယ်ကျွန်တော်မနိုင်ကျွန်တော်ကအဲ့လူထက်ပိုကောင်းနေလို့ရှိရင်ကျွန်တော်နိုင်သွားရင်ကျွန်တော်နိုင်သွားပြီကွာအနုပညာအဲ့လိုမှမဟုတ်တာတကယ်မလူတွေရဲ့စိတ်ကိုဖန်ဆားနိုင်ပါလေအဲ့လူရဲ့စိတ်ကိုကြောက်ဟဲ့မင်းကောင်ကိုကြိုက်တော့မင်းကောင်ကိုကြိုက်တော့လိုက်ပြောလို့မရဘူးကွာဆိုတော့ကျွန်တော်က control လုပ်လို့မရဘူးသိရမလားကျွန်တော်အဲ့လိုမလုပ်လို့မရတဲ့ဟာကြတော့ကျွန်တော်တွေးလိုက်တဲ့ကလေးတွေးရပါလေဆိုတော့ဩဖះကလှုပ်ပြီးလို့ရပါဖះကဘာလို့မလှုပ်ပြီးရလဲအထိုင်ပြီးဖះကဘာပြစ်တင်ဖះကဘာထိုင်ဆဲအဲ့တော့ဖះကပြစ်တင်မိတာဖះကအပြစ်တင်တာကွာတကယ်တော့အဲ့မကောင်းပါဘူးမလှုပ်ကြပါနဲ့ခဏနေကြရင်မူကျိုးတွေပါပြစ်နေဝင်သိရမလားတကယ်အဲ့အဲ့လိုမျိုးအရင်မွန်းချက်လာတဲ့အချိန်ကြီးရှိရပါအဲ့ဒါဆိုကျွန်တော်ဖြေလေကျွန်တော်အမေကိုလည်းတည်ရပါအဲ့လိုမွန်းချက်လာပြီးချင်းဆိုရှိနေမှပစ္စည်းအကုန်ရိုက်ခွဲအဲ့လိုကျွန်တော် gaming monitor ရေလို့နောက်ဆိုမော်နီတာဆိုဟို AO ဟိုလုံးဝတည်ရမလားဟို view zone နေတာမှာလုံးဝဘယ်နေပြောလို့ရမလဲမရလားဘယ်လို gaming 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 ဘာလဲ guys ကောင်းနေဟာလေအလုံးဝတည်ရမလား curve gaming cover နေပြီးတော့မှတခုပြီးတခုလဲလာလိုက်တာနောက်ဆုံးတည်ရမလားဟိုလွားမမဟုတ်ရုပ်ပေါ်ရင်ပြီးရောဆိုတော့ monitor ပြောင်းလိုက်ရတဲ့အချိန်ပဲကွာလုံးဝ control လို့မရအဲ့မှာလောင်နေရော game ဆော့တာ game ဆော့တော့ပူလောက်တည်ရမလားတော်လာရင်ချွတ်လောက်ကွာ game ထဲမှာဒူတာလေးရောက်ကောင်းတယ်ရေးလဲဆေးထိုးတယ်ကွာတည်ရမလားအဲ့လိုမျိုးဖြစ်ဖြစ်ပြီးတော့အဲ့လိုမျိုးဆဲအဲ့လိုမျိုးဆဲလိုက်တော့မှစိတ်ဆောင်လို့ဆဲကွာဖျားကိုပဲပြစ်တင်တာကွာကျွန်တော်ဘယ်သူမှပြစ်မတင်ဘာလို့လဲကျွန်တော်မှဘယ်သူမှလည်းပြစ်တင်ကြမရှိဘူးကွာဘယ်သူလဲမှလည်းအာကူရာဒါဝဲအာကူရာကွာဒါကြီးကကိုချင်းချင်းဖြစ်တာကိုတင်မလားအော်တခြားကောင်တွေကြည်လိုက်ဆောင်းဆိုးပေမိုက်တီဆိုးပေမိုက်နေဒီကောင်တွေကမိုက်တီထားကြတယ်ဗောငါကဘယ်လောက်လိမ့်မှာငါပြောတယ်မဟုတ်ဘူးဘာလို့တင်ဆိုးပြစ်ဆိုးပြဲရိုင်းဆိုင်ကြီးနေတယ်မဟုတ်ကျွန်တော်မပြောဘူးကျွန်တော်မပြောဘူးမယိုင်းထွားကြိုင်ဟုတ်တည်ရမလားအဲ့လိုမျိုးလေတည်ရမလားအဲ့လိုမျိုးကွာအရင်အပီဆိုဒ်တွေတော့မှလည်းဆဲလိုက်တာဆဲနေတယ်မဆဲတော့ပါတောင်းမှပါ sorry ပါပေါ့မအဲ့လိုမျိုးကွာတည်ရမလားကိုမအားကိုးရလဲဒီတကူပဲအဲ့လိုမျိုးရှိရဘာဖြစ်လို့လဲပေါ့ကျွန်တော်နောက်ဆုံးကွာအဲ့လိုယုံကြည်သူအချင်းချင်းရှိရကွာဒီဖျားကိုချစ်တဲ့သူအချင်းချင်းပဲကွာချားလူတွေဆိုကောင်းကြီးပြည့်ရကွာဘာလို့ကျွန်တော်မပြရလဲကျွန်တော်ဒီလောက်ဒီငွေလေးတွေကတစ္ဆာရှိရဒီဖျားတော့အာရဲလည်းမတောက်စင်းလည်းမတောက်အလုံးမကိုဘလောက်ကောင်းနေသူရဲ့ဟာရင်းနေပဲပေါ့နော်ဖျားအဲ့လိုမျိုးလို့ဒါပေမဲ့အဲ့အချိန်မှာနောက်ဆုံးအဲ့လိုတွေလုံးဝပောက်ကွဲလိုက်တာပောက်ကွဲလိုက်ရင်များကျွန်တော်တဏှာပြီးတော့သိရမလားဟိုအစဉ်ပြောင်းပြန်လုတ်ပေးမလားဆိုတော့လုံးဝမလုတ်ပေးဘူးဆိုတာတင်မှာပို့ပြီးတော့ပောက်ကွဲနေနောက်ဆုံးကျွန်တော်ဘာမှမလုပ်လို့မရတော့ဆိုရဲအချိန်ကြတော့မှအဓိက surrender လုပ်လိုက်တယ် like let go အကုန်လုံးကျွန်တော်ဖြစ်တည်မှုတွေအားလုံးကျွန်တော်ဖြစ်ချင်တဲ့ဆန္ဒတွေအားလုံးအကုန်လုံးဖះအောင်ကျွန်တော်ပေးလိုက်တော့ဖះကြိုက်တာလှုပ်လိုက်တော့ကျွန်တော်ဘွားကိုဖះလက်ထဲအထားလေးဖះလူတော့ရှိတယ်လို့အောင်မြင်စေခြင်းလို့ဖြစ်စေခြင်းလို့လှုပ်လိုက်လို့ပြီးတော့ကျွန်တော်ဆုတောင်းတော့အဲ့တော့ငိုပြီးတော့ငိုယိုပြီးတော့ဖះနဲ့လို့အချိန်ယူအခန်းထဲမှာပြောနေလှုပ်လိုက်ချင်ချက်ချင်းဆော့စိတ်ကလုံးဝပော့ပါသွားကွာဘာမှအဲ့ဒီနိုင်ခြင်းတဲ့စိတ်ဒီဘလို့ဖြစ်ခြင်းတဲ့စိတ်တွေမရှိဘာအသွေးမှမရှိတော့ဘဲနဲ့ဆော့လွတ်မြောက်ခြင်းတကယ်ရပါရပါပြီးတော့မှအဲ့တိုင်းပဲနေနေနဲ့မှအခုနအဲ့ဗီဒီယိုရေးစားပြီးတော့ကိုယ်ကလာကိုအော်ငါဘာမှမလုပ်ငါဗီဒီယိုလေးပြန်ရိုက်ကြည့်ပြီးတော့ရှောက်တင်တော့ဆိုတော့အဲ့တော့မှပုစင်မုစင်ကသူ့ကလာသူအေးဒါလည်းကောင်းကြီးပေးခြင်းတမျိုးပဲအဲ့ဒါကိုပြောတာလေမဟုတ်ဘူးမဟုတ်ဘူးတချို့အရာတွေကလက်ကိုလို့ပါအေးတချို့အရာတွေကြောက်ပြီးကိုလိုချင်တဲ့ဟာတော့ဖြစ်ခြင်းမှဖြစ်မှာအဲ့မှမှကျွန်တော်သဘောပေါက်လိုက်တဲ့အရာကဥမာထားပါတော့ဒါကျွန်တော်အဲ့တော့ကကလေးအတွေးကိုပြောပြတော့ဘယ်လောက်ထိရှည်ရမလဲဆိုဥမာထားပါအဲ့တော့ဆိုတာထားပါတော့ follower များခြင်းနေไล่หมาจินเนี่ยโอเคมั้ยล่ะฟิวบลาวยาจินเออไอ้พวกชื่อว่าดีอ่ะล่ะเออถ้าหลุไรมาเว้ยอินฟลูเอนเซอร์ဖြစ်ပါบาဖြစ်เอ็กอยวยมาว่ะถ้าเป้งเนี่ยเว้ยဖြစ်ๆว่ะไอ้ตรงอ่ะไอ้อะไรไม่ยาโลจนเราชုံးเนี่ยโลขันษาเกยอ่ะว่ะไอ้อะไรไม่ยาจินเราจนพยาเลโกโลไล่ได้คําว่ะพยาอะกုံลงเปลี่ยนไปอ่ะน้องอ่ะจนเราไม่ตวยดาปุ๊ยเนี่ยโหก้องจี้ว่ะเออพุเซมุเซอาဖြင့်เปลี่ยนยาล่ะว่ะสอยาก็တော့ด่าก็တော့ဒီเจ้าอ่ะนี่ทุกข์ว่ะเออบลูลุ่มยောက်ล่ะเลยสว่าอืมเอาละคราวนี้จ้ะอ๋อมินจีอ๋อมินจีเนี่ยใส่ไม่ใช่อ่ะเนาะไอ้ตัวบ่าวก็ใช่
တော့အခုအောင်မြင်တယ်လို့လည်းပြောရမှာပါဒါမဲ့လည်းတင်မှာအရင်တော့အထက်ဆိုင်တော့အဆင်ပြေလာတော့စိတ်ရောကျန်နေရတော့ဟင်းတတတတအော်အခုနောက်တော့ဘရိုဘရိုကျွန်တော်ပြောရလေဒီစကားမပြီးရဲ့ဟာနေရောဘလို့လွတ်မြောက်လောက်လာလဲဆိုတာအဲ့ဒါအဓိကငွေရပါလေကျွန်တော်ဒီပါဇက်က open buy ဖြစ်နေတာလေ open buy ဆိုတော့မညီရမညီဘူးလေမင်းကမညီဘူးအောက်သွားအရှိရောက်နေအပေါ်သွားအထည့်ရောက်နေဟောဂျေးစ်ကအရင်တော့ဗီဒီယိုတွေနဲ့အခုနဲ့တိတ်တော့မတူတော့ဟုတ်တယ်မလားမျက်နှာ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 ပါလေချောလာချောလာဟုတ်ပါဟုတ်ပါမေးချင်တာဟိုကနိုင်ငံခြားသွားပြီးတော့ဒီခွဲစိတ်ပြောင်းပြောင်းပြောင်းလဲထားတဲ့အရာရှိတယ်ဟုတ်လားเฮ้ยเฮ้ยเฮ้ยเออลือไม้อ่ะเนาะตีเหรออ่าเปียงเลว้าเหรอเนาะเปียงโพสต์ดิไปแล้วตีนได้มั้ยล่ะหลุดท้ายเลยสุดแล้วไม่ตีนหรอกไม่ตีนหรอกไม่ပြောบูตะชาเองจะตอบอ๋อ sorry private video ก็ขอมาเราตุยล่ะดูอ่ะเดี๋ยวถ้าลงอ่ะถ้า exclusive ถ้าดี podcast มามาดีจังปฐมอ๋องก็ปล่อยเป็น media ล่ะไม่ไม่ผิดอูป่ะตีเหรอအကူပြောချင်တယ်ပြောချင်တယ်ပြောချင်တယ်ဆန္ဒရှိတယ်ပြောပြချင်တာပြောပြချင်လားဆိုတော့အေးအခုဒီရောဒီရောဒါဟိုဟာဟိုဟာဖြစ်နေရလေဆက်ဆက်နေရလေတကယ်တကယ်ခုနကတော့ဟုတ်တယ်အခုနကတော့ချင်းဆိုတဲ့ကိစ္စတွေနဲ့အကုန်လုံးကဆက်ဆက်မှုရှိနေရဆိုတော့ဟိုဟာမေယူက open buy ဖြစ်တဲ့ဟာနေပြီးတော့တကယ်ကျတော့ဘယ်လိုပြောမလဲအဓိကတော့ချောချင်လို့တော့မဟုတ်ပါဘူးမဟုတ်ပါချောချင်လို့ချောတရားလည်းမလို့ချောပြီးတာချိန်တယ်လေလေချောပြီးတာအဲ့လိုမြောက်ပြီးပြီးတော့တင်တော့ဟာကျေးစကောင်းနေချာတော့တော့တော့ဟုတ်မတော်ပါဘူးမှန်ပါတယ်ဟုတ်အဲ့တော့ဆိုအဲ့ဒီ open buy ဖြစ်တဲ့ဟာပေါ့နော်အဓိကကျွန်တော်အရင်တော့ menu ကဒီဘက်ညာဘက်ကိုနည်းနည်းစောင်းတယ်စောင်းပြီးတော့ဒါအခုစိတ်လိုက်တာရှေ့တော့ပုံမှန်ပဲကွာအခုကညီသွားပြီအရင်တော့ကကြတော့ဒီအောက်သွားအရှိကိုငေါ်ထွက်နေတာကွာငေါ်ထွက်ပြီးတော့အဲ့လိုဖြစ်တာဘာဖြစ်လဲဆိုတော့ open buy ဖြစ်တဲ့ဟာမျိုး menu စောင်းတဲ့ဟာတွေကတို့ကဘယ်လိုမျိုးนูโดโดเมียๆเล่ผิดต่อผิดจ๋าだแม้จนหาตลอดเลยซูเลยว่ะเออสกาไม่ปี้ช้าอเทเรဝင်เนาะไอ้ตรงว่าဆိုလို့ရှင်ไอ้ตรงအခုတော့มาช้าတိတ်ထုတ်လို့မြောက်เออไอ้ตรงช้าช้าต้ายอ่ะไม่กลางဖြစ်อืมอ๋อต้ายล่ะช้าใช่ต้ายนี่ว่าเลยจริงช้าต้ายช้าต้ายเออเจ๋ล่ะช้าต้ายอ่ะบลูเลยเฮ้ยจริงๆเป็นเซซีเบอร์ดิยอมๆๆโบนช้าเลยปองกูปองกูปองกูมีอ๋ออกูไอ้พวกอะไรโนป่ะช้าตัวนี้ก็สกาไม่ปี้ว่ะကျွန်တော်ကကြောင်လည်းတည်အရင်တော့အရင်တော့ကိုကိုကမတည်ဘူးဒါပေမဲ့အဲ့လိုမျိုးအောက်ကလူတွေပြောကြတဲ့လူတွေတည်တော့မှကျွန်တော်ပြတီချာပြန်နားထောင်တော့မှအခုနေတယ်တချို့ကကျွန်တော်စကားမပြီးဘူးလို့ပြောကြတဲ့လူတွေရှိရပေါ့နော်ဟိုမပြရတဲ့အကြောင်းကလူမျိုး၅မျိုးလောက်ဆက်တာလည်းပါကချင်ကရင်ရှမ်းတရုတ်အေးဝဲတာဝဲတာလည်းပါတယ်ပြောမှအဲ့လိုမေးရောလည်းအဲ့လိုဖြစ်နေရောဘလို့မှစကားမပြီးနိုင်ဘူးကွာတော့တချို့စကလုံးနေဆိုရင်အဲ့လိုအတန်ထွက်လို့မရဘူးတင်မှာဟေးဟေးဟေးတို့လို့ရှိရင်ဒါအခုမှဟေးတို့ရဲ့အတန်ထွက်လို့အရင်တော့ဆိုဂေးပဲဂေးရဲ့ဟေးရဲ့ไอ้เฮ้เฮ้ตัวมันยากเฮ้เฮ้เฮ้ตัวโอ้มาเตียวๆก็ลั้นขอไล่เลยใช่เฮ้ตัวนี้ลั้นไม่ๆๆไอ้กินยินสกาชื่อไอ้โลกินยินสกาตะชู่ pronunciation ชื่อว่ะตัวเกเลยหมอกูเฮ้เลยหมอกูเฮ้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 เนี่ยนะเออไอ้เอาได้ๆๆไอ้เนี่ยมั้ยกว่าสอไอ้เนี่ยมันถั่วไม่ยากว่ะเอ๊ะๆๆไอ้ล่ะผิดต่อตั้วเนี่ยแหละไม่หนีอยู่ตั้วเนี่ยแหละช้องเนี่ยอะยิงซ้องจนว่าอะยิงซ้องอะยิงซ้องจนว่าตั้วหนีจนเนาะ break start ไล่อ่ะอดิก็บาผิดล่ะเลยสอไอ้โหลมันผิดแต่ตัวจ้ะมะโลကျွန်တော်တို့ပုံမှန်တို့ဝါလို့ရှိရင်တွားရီအကုန်လုံးနဲ့ဘရိုးဆိုတုံးလို့ရတယ်ကွာကြိုက်လို့ရတယ်ကွာကျွန်တော်ကကြိုက်လို့မရဘူးစာဝါလို့မရတော့ဒီအန်တွားကိုပဲတုံးတာဒီအန်တွားနှစ်ဖက်ပဲဘာဖြစ်လာလဲဆိုတော့အန်တွားရီတချောင်းမှမကောင်းတော့အပေါက်တွေဖြစ်လာတော့ကျွန်တော်ဒီ full block လုံးနေတာဒါရိုင်းနေစားပြနေရတာအေးပေါ့ပြီးတော့တောင်းလျှောက်တွားရီကကြိုက်တွားတို့အပေါက်တွေအောင်ဖြစ်နေပြီကွာတချို့ကတော့နှုတ်နေနှုတ်ရင်လည်းနှုတ်ပလိုက်ရတော့အဲ့အနေပြီးတော့မှ brace တက်မယ်လို့စလှုပ်လိုက်ရင်လည်းမှဒါညီအောင်ညှိလို့ရလားဆိုတော့တွားပဲညီအောင်ညှိလို့ရမယ်တဲ့မေယိုကတော့ဒါ double jaw surgery ဆိုရဲဟာရှိရပေါ့နော်အဲ double jaw လုံးမပဲရမယ်ဆိုတော့အော် okay ပေါ့အဲ့တော့ကတော့တိတ်ပြီးတော့ serious ဆိုတော့မဟုတ်ဘူးပေါ့ဒီမှာအရင်ဆုံးတွားညီအောင်တော့ညှိကြည့်လိုက်မယ်လေဆိုတော့ညှိကြည့်ပြီးတော့လေအဆင်မပြေပြန်အောင်အဲ့လိုစားဝါတာအဓိကအဲ့လိုမျိုးတွားအစာအတေချာမဝါနိုင်တဲ့ခါကျတော့အစာပါမကြေတော့ဘူးကွာတိတ်လား digestive system တွေပါမကောင်းတော့ဘူးကွာအဲ့တော့ကတော်တော်ဆွဆွရွရွဖြစ်တာဒီမျိုးအစာမကြေဘူးပြီးတော့လို့ရှိရင်တွားရနေ့တိုင်းအဲ့လိုမျိုးတပတ်ကောင်းပြီးတော့နောက်တပတ်ဆိုပြန်ကြိုက်ပါအဲ့ဒီအကောင်းပေါက်တီးပြန်စေးနေရတယ်အဲ့တော့တွားခွဲမလားပေါ့အဲ့လိုမျိုးမေးတော့ကျွန်တော်စကြင်တော့ဒီတိုင်းပဲထင်တာတည်မလားတပတ်ကျော်ဆက်ကြည့်ခွဲပြီးွားတော့မှ tutorial ကြည့်ပြီးတော့တွေးတတ်ပါသူတို့ဘယ်လိုခွဲရတဲ့ tutorial ကမေးရိုးကြီးကိုမေးရပြုတ်သူတို့အော်လော်ကြီးကြာအဲ့အထင်းထဲမှာစောက်တင်နေခေါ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 အဲ့လိုမျိုးဆွဲဖြဲပြီးတော့လှုပ်ရှင်တိုင်းလုံးနေတာကအယုတ်လိုပဲတည်ရမလားလုံးဝ
ရာဘာရုပ်လိုပဲသူတို့အဲ့လိုမျိုးလုံနေအောင်မြင်သွားအဲ့လိုမျိုးခွဲရတဲ့ဟာကအဲ့ဒါကိုကျွန်တော်ကြုံမကြည့်ခဲ့မြင်မကြည့်ခဲ့တော့ဟောဒီလောက်လည်းမပြင်းထန်ပါဘူးနေဆိုပြီးတော့သိရမလားโอเคပေါ့တွားဟိုဒီကနေပဲဒေါက်တာဆန်းကနေပဲချိန်ပေးလိုက်တာပေါ့ချိန်ပေးလိုက်တော့ဟိုရောက်တော့အဲ့လိုမျိုးဒီတိုင်းပဲဟောသူတို့ကတော့ကျွန်တော်တော့မချောက်ချင်တာလည်းပါတယ်ကွာတကယ်ကြတော့အဲ့ double jaw surgery ကအခုလူတွေလုံနေကြရတယ်တင်မလားဟို plastic surgery တို့ cosmetic surgery တို့အထက်ပို့ပြီးတော့မေဂျာကြတယ်အဲ့ surgery လုံးနိုင်တဲ့ဆေးရုံတော်မှာကိုရီးယားမှာနှစ်ခုလောက်ပဲလားမသိဘူးရှိတာကွာဆိုတော့လူတိုင်းနဲ့ဆရာဝန်တိုင်းနဲ့မခွဲနိုင်ဘူးကွာဆိုတော့အဲ့လိုမျိုးနောက်မှပြန်တည်ရတာကျွန်တော်ဘာမှမသိဘူးအဲ့ရည်နဲ့အာရုံမဆိုင်နိုင်ကိုယ့်အတာကိုယ်တော်မှာဟင်းချက်တာနဲ့ရှုပ်နေပြီးတော့ကိုရောက်သွားတော့လေသူတို့ဘာလဲသူတို့ပြင်ဆင်ပေးပြီးတော့သွားခွဲလိုက်တာမေဂျာနဲ့ခွဲရနော်9မိနစ်လောက်အိပ်ပျော်သွားတယ်ပဲထင်ရ6နာရီကြာတယ်ခွဲတာ6နာရီကြာဆုံးပဲကွာအဲ့ဒီဗီဒီယိုတွေပါရိုက်တာတည်းမရိုက်တာဘူးပြန်ကြည့်ရင်ကြည့်လို့ရအောင်ငါဆိုရင်တော့ရိုက်တာပါဟုတ်လေသူတို့ရိုက်ခိုင်းပါဗျာအဲသူဟိုကတော့ရှိရဗီဒီယိုမှာအဲ့လို double jaw surgery လို့ရှာလိုက်သူများတွေခွဲနေတာရောရှိအာလုံးဝအယုတ်တယုတ်လိုပဲလူကိုကင်တော့ကလုံးဝလုံးဝသူအပြင်းပြန်နေလုံးဝတော့ကိုရီးယားမှာတော့ခွဲကိုရီးယားမှာတော့ပြီးတော့ခွဲလူတွေကပြောကြအာဒီကောင်မီးဟိုးပြုတ်ပြင်လိုက်တယ်ခွဲဆိတ်ပြုတ်ပြင်လိုက်တယ်လှချင်လို့ဘာညာဘာရုပ်ဖြစ်မလဲတော့မသိဘူးသူတို့ပြောတာokay main ဒီလိုနည်းဒီလိုတွားရသည်လို့ဖြစ်သွားမယ်အဲ့တော့ဒီဘက်တွားရတော့အာဒီ main ရောကနည်းနည်းလေးဟိုဘယ်လိုပြောမလဲပို့ပြီးတော့စောင်းနေတဲ့အတွက်ကြောင့်မလို့ပို့ပြီးတော့အထဲထဲမှာရအောင်တော့အဓိကကွာဘာလို့လိုက်တော့ main ရောကရှေ့နေရအောင်ရှေ့ရောဒီနားကနေပြီးတော့ main ကိုဖြတ်ချလိုက်တယ်ဖြတ်ပြီးတော့အပိုင်းစားလေးတော့ဖြတ်လိုက်ပြီးတော့ပြန်ညှိပြီးတော့ပြန်တက်တာပေါ့တော့ဒီ main ကိုလောက်တာအဓိကဒါပေမဲ့အထဲထဲကနေပဲလောက်တာအပြင်ကနေလောက်တာမဟုတ်အပြင်ကနေလို့ချုပ်ရိုးရှိနေမှာလေအထဲထဲကနေပဲသူတို့လောက်တာချုပ်ရိုးဘာချုပ်ရိုးမှမရှိဘူးဒါမဲ့အဲ့ဒါပြီးသွားတော့9မိနစ်ပဲနိုးလာတယ်။အမမဆာဇလန်ကခွဲရတယ်ဘာမှမနာဘူးဘာမှလည်းမသိဘူး။အသေးသူကမေးရို့ခွဲရတဲ့အတွက်ကြောင့်မလို့မေးရကျွန်တော်အားမရှိတော့ဘူးလေ။သူကမေးရို့ဒီအပေါ်မေးရောအောက်မေးရောအဲ့လိုပိတ်ပြီးတော့စကရူဝင်နဲ့ဆုတ်တာပစက်ကိုလုံးဝအပိတ်။ဘာမှမဆာဘူးတလားလုံးလုံး။ဟုတ်ဟုတ်ဆေးထည့်ရေးတယ်။ရေယူတော့မှအဲ့လိုစရင်းချက်ဆေးဟိုဆေးတူကဆေးတူကဟာလေအဲ့ဒါနဲ့အဲ့လိုမျိုးထည့်ပြီးတော့တောက်အော်ပေါင်30တော့ကြာ။ဥ။ G တော့ဟိုကဘာပါရေးလဲ။အဲ့လိုဟော no ဟောဟိုကတော့လူကသမင်းမစားဘဲနဲ့တပတ်လောက်မနေနိုင်ဘူး။တပတ်ဆိုမပြောနဲ့။2ရက်တောင်မနေနိုင်ဘူးလို့ချင်။အဲ့တော့မှကျွန်တော်နားလဲပါ။ဩသမင်းမစားလဲနေနိုင်တာပဲ။တလားလောက်အစားလည်းနေနိုင်။ G တော့မတော့လို့မရ။တော့ plastic surgery လုပ်တာမဟုတ်ဘူး။ဒါပေမဲ့မေးရိုးအဓိကခွဲစေ။အဓိကအဲ့ double jaw အဓိကမေးရိုးပဲညီအောင်ညှိလိုက်တာ။ဘာမှလှအောင်လည်းလုပ်တာမဟုတ်ဘူး။ချို့ရပြောရဲ။အာမီယိုခွဲတယ်နှာခေါင်းခွဲတယ်နှာခမ်းကိုလည်းလုံလိုက်တယ်ဟာအဲ့တော့လုံနေရင်တော့ကျွန်တော်အိမ်မှာပေါင်ပြီးတော့တခါတိုင်မှာချွတ်နေရတယ်ဟာတခုပဲလုတ်ခဲ့တာတခုပဲအဲ့မီယိုပဲညီအောင်ညှိရတယ်ဂျန်နေဟာရောက် of course မီးကပြောင်းသွားတဲ့အတွက်ကြောင့်မို့ဂျန်နေ locate တွေပါလွဲသွားမှာပဲ locate တွေကတော့သူ adjust line လုံမှာပဲပိုးတော့ချောလာကျေးဇူးတင်ပါတယ်ပြောပြီးလို့စိတ်ချမ်းသာအဲ့လိုမျိုးဟွာဖြစ်ပြီးတော့အဲ့မီယိုခွဲစိတ်တဲ့ဟာလုတ်ပြီးတော့တချင်းဆိုရတာတွေပါတွေကဘလောက်လောက်ဆောင်းလာဆောင်းလာပေါ့လေးလာလေးလာဆောင်လေးလာသူကချက်ချင်းပါးစပ်ကိုဖွင့်လို့မရဘူးလေအခုတော့မှအေးပါ recovery time အောင်ရှိသေးတယ်အဲ့လောက်အဲ့လောက်ပဲဟားလို့ရအရင်တော့ဆိုရင်လက်တစ်လုံးတော့ဟားလို့ရခလောက်လားအခုကဘယ်လောက်ကြီးဟားလဲစားရကြဘယ်လောက်ကြာပြန်စားလို့ရစားတာက2လလောက်မှစားလို့ရဟားလို့ရဟားလို့ရမှစားလို့ရမှာလေအဲ့လိုဟားလို့မရအဲ့လိုလေအဲ့နာလေးဖင်အဲ့နာလေးမှလိုက်ထည့်အဲ့လိုပဲအရင်ပြုတ်လေးပဲလိုက်ထည့်အဲ့လိုမျိုးလုံးရင်လည်းဖြည်းဖြည်းချင်းစီအခုကတော့မှထုံနေတည်းအသေးသေးကခွဲလာတော့ခွဲလာတဲ့တန်ကြောင့်အခုတစ်နှစ်လောက်ရှိပြီတဲ့လူတွေမေးတယ်လို့မျိုးမေးလိုက်အောင်မတခြားဘာကြီးလို့ဖို့ရှိမရှိတော့ဘူး bro bro ကြီးကြီးလိုက်အောင်အဲ့မှကျွန်တော်ပြောရမယ်အဲ့ surgery ကိုပဲကြီးကြီးလိုက် bro ထိအောင်ထိရင်တော့မှာမဟုတ်အဲ့ surgery အကြောင်းတခြားလူတွေဆိုတောက်လျှောက်လောက်တာတည်ရမလားနှာခေါင်းခွဲပန်းညာ addiction လိုမျိုးတော့ခွဲတယ်ကျွန်တော်အရင်ကြောက်တယ်ကြောက်သွားပြီမခံစားနိုင်အဲ့တော့ခံစားရတဲ့တိမ်မလို့ခံစားရတော့ကလုံးဝโอ้เปลี่ยนหนอมตุ้ยจิอะหูตะชิ้นสู่เนี่ยหากาบลาเราเปียงเลยว่ะเปียงเลยว่ะอะตันเลยเปียงมาเหรออตันอะตันอ่ะเนเนอะแตกยาล่ะโอโออ่ะเลยဖြင့်ဖြင့်มั้ยだแม้อะจีก็สกาเอลอเนยูเลเต็งอ่ะเนเนปูပြီးတော့อสินပြည်ล่ะအခုထွက်မဲ့ missing piece มาဆိုလို့ရှင်တော်တော်လေးปูပြီးတော့อสินပြည်อ่ะဘာမှမပြောကျွန်တော်อ่ะမိอ่ะไอ้ตะชิ้นปีว่าတော့หน้าท่องជីไล่တော့ဟာလေนี่ဒီชิ้นอ่ะอตันนี่บาปีนี่บาล่ะဆိုเอជីแน่ว่ะดิเออซาล่ะเนเนบ่အဲ့ပရမဟုတ်တော့ဒီခွဲသိမ်းမှုလုပ်ပြီးတော့ထွက်မဲ့တဲ့ချင်းကဟိုဘာတဲ့ချင်းမထွက်ရသေးဘူးနော်တဘုံမှမလို့ထွက်ရသေးဘူးလေခွဲသိမ်းမှုမဟုတ်ဘုန်းဆင်မှုဆင်ခရေဟိုကမထွက်တာလေဘုန်းဆင်မှုဆင်မတိုင်ခင်လေဟိုကကျွန်တော်ဘာတဲ့ချင်းမှမထွက်ဘူးအော်နောက်ဆုံးထွက်ခဲ့တာလိုက်စားဘူးပဲအဲ့ဒါပဲထွက်
မဟုတ်လေနောက်ဆုံးထွက်ခဲ့ရ flashback ပြီးွားဟုတ်တယ်လေ flashback ဟုတ် light out ပြီးွားတော့မှ flashback တော့ဟုတ်တယ်လေ flashback ပြီးွားတော့မှထွက်တော့အင်းအမေ flashback နောက်ဆုံးဟုတ်အဲ့ဒီကောင်းတဲ့တခြင်းဘလို့ဆက်လို့ဖြစ်တယ်ဘာတူလဲ flashback လားမဟုတ်ဘူး flashback မဟုတ်ဒီကောင်းငါတခြင်းတစ်ပုတ်တော့တီးခိုင်းတာအဲ့ဒါဆာဟုတ်တယ်လေအဲ့တခြင်းကငါအခုပြောလို့ရလားရတယ်မဟုတ်တခြင်းနာမည်တော့မပြောတခြင်းနာမည်ပြောမိတော့မလို့တော့ဒီတခြင်းနာမည်ကရိုင်းနေဟာတခြင်းနာမည်ကအဲ့တခြင်းမှာတော့အဲ့ဒီတော့ shine နဲ့ဒီကောင်လေးကခင်တာလေ shine နဲ့ဒီကောင်လေးခင်တော့ငါဟိုငါအဲ့ဒီတော့ Jason City ကိုငါစသတဲ့ဟာအေးငါတည်တဲ့ Jason City လို့ပြီးတည်တယ်ဒီကောင်ပြီးကြမှာ Jace လို့ပြောင်းလိုက်အဲ့ဒီတော့ငါဒီကောင်အတည်တဲ့ဟာဟိုဘာလဲဂျင်းနေတယ်တည်ပြီးတော့ရင်ခုန်နှုံးလို့ပြောတယ်ထပ်ပြီးမနှိမ့်ဆက်နဲ့ဟောထပ်ပြီးမနှိမ့်ဆက်နဲ့ဟုတ်ကြည့်ဂျင်းနေနဲ့အဲ့ထပ်ပြီးမနှိမ့်ဆက်နဲ့ကိုတည်ရောအဲ့ပြီးတော့ဒီကောင်အဲ့လိုဒီကောင် profile နေတယ်ဝင်ကြည့်ရောဒီကောင်တီးရတယ်ပါလေရှိရောငါအဲ့တော့တည်ရဒီကောင်ဟိုဟာ music တစ်ပုတ်လုံးတီးရဆိုတော့မသိဘူးမသိရောငါဆိုရဲလောက်ပဲမဟုတ်ဟို piano တီးတတ်တာကိုတည်ရအော် piano တီးတာအဲ့တော့ဒီကောင် piano ကတော့ချွတ်တယ်ဆိုတော့ငါလှုပ်ချင်တဲ့ဟာလေလှုပ်လို့ရလောက်တယ်ပေါ့အဲ့ငါ shine ကိုပြောပြီးတော့ shine လုံးငါ့ကိုဒီကောင်နဲ့မိတ်ဆက်ပေးလို့ငါတခြင်းတီးချင်လို့ဆိုတော့အဲ့ပြီးတော့ဒီကောင်နဲ့တွေ့ဒီရောငါတခြင်းတီးငါတခြင်းတီးပြီးတော့မှအဲ flashback လုံးမယ်ဆိုပြီးတော့ဒီကောင်ထွက်ဖို့ရှိရတယ်အဲငါလည်းဖွင့်ဆိုလိုက်တာပါနော်အဲ့တော့ရှမ်းရပြောဟောတားကြီးရဲ့အဲ့လိုမျိုးတီးရမလားကိုကြီးရတဲ့တခြင်းသူ့တခြင်းတွေကိုတီးစီခြင်းလို့ပဲဘလို့တီးပေးလို့ရမလားဆိုတော့ဘသူလဲလို့ဘယ်စည်းလဲလို့အဲလေတစည်းလေးရောအာအဲ့တော့ဆောဟာဟောတကယ်ကြီးလားဟောတီးရမလားဟာဘာဟာဘာကောင်လေးရောငါဘာကောင်မှမဟုတ်လေးရောအဲအဲ့လိုပြန်တင်းပြီအဲ့ဒါတကယ်အဲ့အဲ့တော့အဲ့ reaction ကပြီးတော့ပြန်ဖုန်းဆက်တယ်လေဘာညာဘလိုဒီလိုပုံစံမျိုးလေးလိုချင်တယ်ဆိုတော့ပြီးတော့ဘလိုကအဲ့တော့တီးပြီးတီးတာပြီးသားမလားအဲ့တော့ကျွတ်စင်နော်တီးတာလုံးဝ iPad နဲ့ crash ပဲနဲ့တီးတာအေးဖုန်းနဲ့ crash ပဲနဲ့တီးတာဒီကောင်တချင်အကုန်တော်တော်များများဒီကောင်အဲ့လိုမျိုးတီးပြီးမှ producer ကိုပြရများဖုန်းနဲ့ပဲဖုန်းနဲ့ပဲကျွန်တော်ပြောတာအဲ့ဒါပဲတီးလားအဲ့ဒါပဲဟုတ်ပါဘူးအဲ့လောက်လည်းမဟုတ်ပါဘူးအဲ့ဒါပဲအကျဲမှာဒီကောင်က call frame နဲ့ဟိုဟာလေးနဲ့ပဲ drum pattern လေးနည်းနည်းလေးတော့ပဲချလိုက်ရအဲ့ဒါအဲ့ဒါကို summarize လုပ်ရမယ်ဆိုရင်တော့အဲ့ဒီရှင်းရတော့နော်အဲ့ဒီရှင်းရတော့ဂျမ်းဟိုမှာ CID ကဆောင်းရမဟုတ်မဟုတ်အဲ့ဒီရှင်းကဘောကျအဲ့ရှင်းကတော့ twin တော့ဟာဆိုလို့ရှင်းတယ်ဟိုကမိုးလင်းပေါက် twin တာဟုတ်တယ်ဟုတ်ပါဘူးမမူနီအသေးဆိုအဲ့ဒါတော့အဲ့ဒါတော့အဲ့ဟိုမင်းတို့နှစ်ယောက်တစ်ချင်းပြီးတော့နောက်ပိုင်းတစ်ချင်းမထွက်ပြတော့အဲ့ဂျေဆန်ကနောက်ဟာကြလို့ရှင်single from my life လို့ holo drop mistake လို့ ever no ပါလို့ single ပဲ single ကျွန်တော်နှစ်ပုတ်သုံးပုတ်လောက်ထိထပ်ထုတ်ဖို့အစီအစဉ်ရှိရပါတော့အဓိကကတော့ဒီနောက်ပိုင်းမှာကျွန်တော်ကအကပတ်လေးသွားလာဆိုတော့အဲ့လို dance performance video နဲ့အဲ့လိုမျိုးပုံစံမျိုးနေ try နေတာဆိုတော့ single ပဲထုတ်ဖို့များသေးရဲ့အဲဒါမဲ့နောက်နှစ်ထဲမှာတော့စပြီးတော့လို့အဲ့ဘယ်မှာဖြစ်ဖြစ် music ကိုတော့တရားလို့ရှင်အခုကလုံးဝ music ဘက်မလှည့်နိုင်ဘူးဆိုတော့ဒီဘက်မုစင်ဟာကြောင့်မလှည့်နိုင်တော့အကကတော့အကတွေကနေရတယ်တွေ့ရဲ့ဟမ်အဲ့ဒါကအဲ့ရောဘယ်တော့ဆာအဲ့ဒါလေအဲ့လိုပဲလေအိမ်မှာနေနေနဲ့ဘာမှလုပ်ရှာမရှိဒါမဲ့ကျွန်တော်တွေးမိတာကွာအမ်ဘယ်လိုပြောမလဲအဲ့လိုစပြီးတော့အဲ့လိုစိတ်သက်ပြန်ပြီးတော့တက်ကြွလာတဲ့အချိန်ပေါ့တင်မလားမိုးစင်အစ်နည်းနည်းပါးပါးအဲ့လိုစပြီးတော့ viral ဖြစ်လာတဲ့အချိန်ကျတော့ကျွန်တော်တွေးရဩငါဒီရာငါရဲ့လှေကလေးတစ်ခုတူပဲကွာတင်တာ stepping stone တစ်ခုအနေနဲ့ပြီးတော့ငါလှုပ်ရှင်နေတာငါပြန်လုပ်လို့ရမှာပဲဆိုပြီးတော့တွေးပြီးတော့တွေးရဲ့ခါမှာကွာကျွန်တော်ဒီတိုင်းကြီးပဲဟာအရင်တော့ဂျေးစာထားပဲတရှင်းဆိုရယ်အခုပြန်ပေါ်လာတယ်ကွာဂျေးစာတရှင်းဆိုရယ်အဲ့လိုမျိုးကြီးမဖြစ်ချင်ကျွန်တော်အမြင်နဲ့ကျွန်တော်ကိုကျွန်တော်အဲ့လို better version ဖြစ်ချင်တာပါကျွန်တော်အဲ့ဒါနဲ့ဘာလုပ်လို့ရလဲဆိုတော့ okay ငါကတ်လို့ရတယ်ဆိုတော့ဒါပေမဲ့ကတ်တက်လာတော့မကတ်တက်ကတ်ဖို့မပြောနဲ့ကွာကတ်တက်ဖို့မပြောနဲ့ရှက်တယ်ကွာကျွန်တော်အကတင်တယ်ဆိုဥမာဒါကတော့ကို FIC သွားတယ်ကွာကိုဖဲဆာဖဲကိုနိုးနဲ့ကတ်မယ်ဆိုတော့မှအဲ့လိုမျိုးတခြားလူတွေမှာကျွန်တော်ငေးစကားရဲ့ဗီဒီယိုဆိုပြန်တော့မကြည့်ချင်ဘူးတကယ်တော့ bro ရှိရယ် bro ရှိရယ်ဒီအဲ့တော့ကျွန်တော်ဒီကျွန်တော်ဒီဆရာကြီးကကျွန်တော်ပြောရတာဟဲ့အောင်နဲ့ဟဲ့အောင်နဲ့ပါဟဲ့မင်းကနေရလားအဲ့လိုကြီးပြောတာတော့တင်မလားဟာဒါပေမဲ့အဲ့တော့ကလည်းအဲ့လိုပဲပါဒါပေမဲ့ဒါ bro ကခင်လို့စတာပါချစ်လို့စတာပါတင်မလားအဲ့တော့အစပဲရှိသေးတယ်ဒီကောင်ကလည်းစခင်တော့အဲ့တော့ကျွန်တော်မကတဲ့လုံးဝတင်မလားဟိုပြိုင်လက်တပြိုင်လေနေနေတယ်ဟုတ်မဟုတ်ပါကွာအစားပိုင်းအကတင်တဲ့ကောင်မှန်တယ်မြဲအကုန်အိုက်တိုင်းအဲ့လိုပါပဲတင်ပါဒါပေမဲ့အဲ့ဒါကြီးကိုကြော်ဖြတ်ဖို့ကခက်တာကွာတင်ဟုတ်တယ်အဲ့နေစားဆုံတော့ဆုံနေနော်အဲ့ဆို K-pop star တယောက် M-pop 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 star တယောက်ဖြစ်တယ် K-pop တော့မဟုတ်ပါဘူး M-pop star မဟုတ်ပါဘူးအဲ့ဒါအခုမှစပြီးတော့ဖြစ်မလားဆိုပြီးတော့ test try ကြည့်ရမှာဖြစ်မှာဆွဲဆောင်ရဖို့လွယ်တော့ငါတကယ်ပြောရအောင်ငါ
ငါ impress ဖြစ်တဲ့ကောင်ကိုပဲငါတကယ် music နဲ့ပတ်သက်ပြီးချင်ခဲ့တာတကယ်ပြောရငါ impress ဖြစ်ရတဲ့ now junior တွေထဲမှာဆိုလို့ရှိရင် main တို့ shine တို့ပါတယ်ကွာဒါဒါ important ပြောတာဘာမှမဖြစ်ဘူးဒါပေမဲ့ jazz ကငါအစိုးရတဲ့သဘောကြတယ်ကွာအဲ့ဒီတချင်းတီးတဲ့ဟာလည်းတကယ်တော့တကောင် piano တွေပါတီးတတ်တယ်ဆိုတဲ့ဟာငါသွားကြည့်တယ်ကွာတကောင်ပေါ်တယ်မင်းကတီးရတယ်ဆက်ရတယ်ဘရကရကရကရန်တီးရအဲ့ကြောင့်ကွာဩအဲ့ရတော့ကျွတ်ကျွမဲ့ပုံမဲ့တော့ငါသွားကျင်တဲ့ပုံစံနဲ့ဆိုလို့ရှိရင်ဒီကောင်လည်းလုပ်ပေးလို့ရတယ်ဆိုပြီးအဲ့ဒီကောင်လည်း join တော့တကယ်လေ jazz က music နဲ့ပတ်သက်ပြီးပြောတော့လူတော်များများသိနေတဲ့ဟာဒီ boost and most တယ်ပဲသိတာငါဒီကောင်ကဟို boost and most တဲ့ကြောင့်မဟုတ်ဒီကောင်ကငါ music နဲ့ပတ်သက်ပြီးတော့ impress တကယ်ဖြစ်တယ်ငါငါသူ့ဘယ်လိုဘာလဲသိတဲ့အချိန်တော့ဆိုလို့ရှိရင်ငါငါနဲ့သိရအမားကြီးရှိသူက hey ရက်အိမ်မှာ coffee set ကလေးနေတယ်ငါတို့လည်းအဲ့လိုမျိုးရှိကျင်လိုက်တာဘယ်တော့ coffee set ဘူးလောက်မှလေး coffee set ကြီးကြီးဟုတ်လား coffee set တူတူလေးကြီးတော့နောင်မရှိဘူးအဲ့မဟုတ်တယ်เนาะပြောတာဟုတ်တယ် coffee set ကိုသဘောကျအေးဟိုရေကြီးစားလည်းကြီး coffee set လည်း coffee set လည်းရှိရဆိုတော့ပြောသူကကြိုက်တာတမျိုးအဲ့ကောင်းလေးဟာမစိုးပါဘူးလေဒါပေမဲ့နောက်က coffee set လေးကိုပို့သဘောကျအဲ့ဒါလည်းအချင်းကြီးနေမှာဆိုအဲ့ဒါယုံကဟာပဲရောအဲ့မို့အရင်တော့အဲ့ဒါဘာလို့လဲဆိုကျွန်တော်အဲ့တချင်းနေမလုတ်ခင်တော့အဲကျွန်တော်အကြောင်းအဲ့လိုဆန်တရားနဲ့အကြောင်းကြောက်တက်ဖို့လုပ်နေကာလာတော့ကကားနဲ့ဈေးဘူးမှမရောင်းတယ်အခုလိုဆိုကားနဲ့တည်ရမလားဆို shop တွေရှိရတယ်ကားနဲ့ရောင်းတယ်လိုက်ရောင်းတယ် coffee sign တို့ပါတော့အဲကျွန်တော်တို့ကရေကင်မှုကိုအဲ့လို social အခု lottery တို့ဘာလို့မှရောင်းတဲ့ရေကင်မှုအပြော့ကိုကျွန်တော်ကကားနဲ့လိုက်ရောင်းတာရေကင်မှုရဲ့ coffee ရဲ့အဲကျွန်တော်တို့စလုပ်တော့ဆိုရင်ကျွန်တော်တို့ရဲ့နောက်ထပ် banana ဆိုရယ် sign လားမသိဘူးအဲနှစ်ခုလောက်ပဲရှိတယ်ဘယ်လိုမှအကြောင်းနေလိုက်ပတ်ရောင်း DDC ရောင်းလိုက် international school တွေရောင်းလိုက်နေအဲအဲ့တော့ကဆက်အဲ့တော့မလုပ်ဖြစ်တော့ကျောင်းဘောပြန်တင်တာပါအဲ့တော့စီပွားရေးလုပ်တာအဲ့တော့ဟုတ်တယ်စီးလေးရောင်းရေကင်းမှုလေးရောင်းခဲ့ဘူးတဲ့အဲရှောက်ဘောနဲ့ဒါမဲ့လို့ငါတို့နဲ့ရှင်ရင်တော့အခုရေကဲတော့ပြန်ရောင်းဆိုရောင်းရေကဲမှုရေကဲတော့တောင်းပြတယ်ရေကဲမှုပြရေကဲတော့ကမဟုတ် sorry အရင်လိုရေကဲတော့ရောင်းရတဲ့ဘောကပြန်မရောက်ချင်ဘူးရေလီ sorry မာရာရေကဲမှုရေကဲတော့မဟုတ်ဟေးလူဟေးလူရေကဲမှုကတော့ကျန်းတာရေကဲမှုဆက်ကစီးကြည့်တယ်ဒီ game ဆက်ကတော့เนาะနည်းနည်းတော့စီးကြည့်ရเนาะဟုတ်တယ်ဟုတ်တယ်အဲအဲအဲ့ဒါပေါ့ပြန်ရောင်းကျင်တာဆိုတော့ရောင်းကျင်တာပေါ့အခုဆိုကျွန်တော်စဉ်းစားနေအခုနောက်ပိုင်းကျတော့အသက်လည်းနည်းနည်းကြီးလာလို့စီးပွားရေးဟုတ် boost and boost ဆိုဟာ brand တစ်ခုအနေနဲ့ boost boost ဆိုတဲ့ဟာကိုသိရမလား brand တစ်ခုအနေနဲ့လုပ်ပြီးတော့လေဒီအစားတောက်ပတ်မှာလည်းတော့ food and beverage business ဆိုလည်းလုပ်ချင်တယ်ကောင်းတယ်လုပ်တယ်မင်းမင်းအခုက main brand နဲ့ sound of mind ဟမ်ဟောဟုတ်ဒီအကူကမဟုတ်ဒီပြောပြောရတာအစွန်မြောက်ဒီအကူ business ကကွာဆောင်းခိုင်သွားပြီဆိုလို့ချက်လို့ချင်းကို့အတွက်အခြေကျတဲ့ဟာဥပမာ passive income မျိုးကိုရလာပြီဆိုလို့ချင်းမင်း music က easy မင်းလုပ်လို့ရဒီဘက်ကကွာတရားရုံးနဲ့လွတ်ထားလိုက်မင်းလောက်ပစ်ဘူးဟောအဲ့လိုမျိုးအေးဗောပစ်ဘူးကဘာလုပ်တာငါလည်းမသိဘူးမသိဘူးလေးသိရမလားအဲ့လိုမျိုးဆိုလို့ချင်းမင်း music ကို easy လုပ်လို့ရတယ်ဟာဟုတ်ပါတယ်ဒီက music လုပ်တာလဲနော်အချိန်ရတော့ပေးရမှာပဲအချိန်နဲ့ငွေရတယ်ငွေဟုတ်ခွေရတော့ကမင်း risk ကြီးပဲပါလို့ဟဲ့လို့တောင်းပါပါစပြီ risk ကြီးကိစ္စ risk ကြီးကိစ္စနော်ဟိုဒီကေတော့ဒီကိစ္စအားလုံးကိုရဲကပြောလိုက်တာတည်နော် coffee set ကြီးနဲ့ကိုပိုင် coffee set ကြီးနဲ့ဆိုတဲ့အမှအမှအချင်းနေလွဲကုန်တာဒါပေမဲ့ဟိုကမင်းနေရဟိုငါဗာလေဒုက္ခကကုနုပါမလား Ryan မမမာအော်ဟုတ်တယ်ဟုတ်တယ်ဆရာမအမှလည်းငါတငယ်ချင်းနေငါတငယ်ချင်းနေငါတငယ်ချင်းကလည်းချမ်းသာအဲ့တော့အဲ့မှာနေရမင်းကလည်းချမ်းသာမှာပေါ့ငါတို့နဲ့ရှိရင်တော့ချမ်းသာမှာပေါ့တော့ချက်လိုက်တာတော့ချက်လိုက်တာမဟုတ်တာကျွန်တော်ချမ်းသာမှာမဟုတ်အဲ့ဒါအဲ့ဒါကျွန်တော်ပိုင်တာမဟုတ်နေကျောင်းပိုင်တာမဟုတ်မိဘကပိုင်တာလေးပေါ့အဲ့ဒါလေးပါတော်လို့ပါပြောကြည့်ပါအဲ့ဒါလေးပါဘာပြောကြတယ်လို့ပါပြောကြည့်ပါတခါရရင်မဟုတ်အဲ့တော့ရင်တော့အဲ့စိတ်တက်ကြရတယ်မှာအဲ့ဒါလေးပါတာကအကြောင်းအရာကျွန်တော်ရှုံးနေလို့ခံစားရတဲ့အကြောင်းအရာကအဲ့လိုတင်မလားဘယ်လိုလုပ်ဘယ်လိုပြောရမလဲနည်းနည်းprejudice ဖြစ်တယ်လို့ပဲပြောရမှာလူရအတင်မလားအားရဒီကောင်ပတ်စံရှိလို့လုံနိုင်တာကွာတည်ရမှာဒီကောင်ပတ်စံရှိလို့တီးနိုင်မှာပေါ့ဒီကောင်ပတ်စံရှိလို့လုံနိုင်မှာပေါ့ဆိုရဟာကွာဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ကျွန်တော်ထားပါတာကျွန်တော်ဖြေစီပွားရေးပဲကျွန်တော်ဖြေစီပွားရေးကဘယ်တော့မှအဆင်ပြေရလဲဆိုတော့2000ကျွန်တော်10တန်းပြီးလို့2015 2016ဝန်းကျင်နောက်မှကျွန်တော်ဖြေကြွေပြားရောင်းတာပေါ့အဲ့တော့မှသူကအရင်တော့ကကုမ္ပဏီဒီတိုင်းရိုးရိုးကုမ္ပဏီဝန်ထမ်းပဲကွာဂျပန်ကုမ္ပဏီတခုမှလောက်တာဟိုမျိုး CFO တို့ Director တို့တောင်မဟုတ်ဘူးဒီတိုင်းဟိုမန်နေဂျာဒီတိုင်းဟိုပုံမှန်ပတ်တမ်းဟိုပုံမှန်လာခစားပုံစံမျိုးပဲကွာအဲ့ဒီမှာမှကျွန်တော်ဖေကကိုပိုင်စီးပွားရေးလုပ်မယ်သူအမှမလုပ်ချင်တော့ဘူးဆိုကိုကလုပ်ရင်းနဲ့မှအစတော့နှစ်နှစ်လောက်ကလုံးဝအရှုံးပေါ်ဘယ်သူမှလည်းသူနဲ့မလုပ်ချင်တော့ဘူးကွာအဲ့လိုဖြစ်ပြီးတော့မှအဲ့နှစ်နှစ်မှာပထမဆုံး project တစ်ခုရတာအခု coffee set ကတို့
တချေးလေးကနေပြီးတော့စပြီးတော့ကျွန်တော်ကြည့်ပြသူတို့ဟိုတယ်တော့လာမသိဘူးဝယ်3နာနေအဲ့အနေပဲသူလည်းအများကြီးရုန်းကန်ခဲ့အဲ့အနေစတာပါဆိုတော့အဲ့တော့မှအဆင်ပြေတာအဲ့မတိုင်ခင်တုန်းကတော့တူတူငါးငါးပဲဟိုကျွန်တော်တက်တဲ့အကြောင်းဆိုလေကွာတုန်းကတချေးလေးပဲတက်တာပါအကုန်လုံးကတည်ရမလား S4 S5 iPhone 4 5 kind နေ 4G 5G kind နေတဲ့အချိန်ကွာအဲ့တော့ဆိုကျွန်တော်မှဖုန်းတော့မရှိဘူးကွာဒါကအဲ့7နဲ့ရောက်တော့မှလာဟိုသူများရင်လည်းလူရှင်အောင်ဆိုပြီးတော့တည်ရမလား Nokia ကျွန်တော်မှ Nokia keypad တွေယူပါကြည်တာပေါ့နော်တည်ရမလားအဲ့တော့အဲ့လိုပုံမှန်ပဲကွာတည်တာဟိုအရင်တည်ရမလားအရင်ရှင်းတည်ရမလားအေးပါအခုအရင်အဆင်မပြေအောင်မျိုးတော့မဟုတ်ဘူးဒါမဲ့လေကိုလှုပ်ချင်တဲ့အရာမျိုးတွေတော့အရင်ရောအဆင်မပြေဘူးဟိုဟိုလိုအဓိကဟိုလိုရှင်းရမှာပါရှင်းရမှာပါဒါမှမဟုတ်အဲမင်းရဲ့အဆင်ပြေမှုနှုံးရလဲငါတို့ထပ်တော့အော်နည်းနည်းတော့ပူတာရယ်ကွာအဲငါတို့နဲ့ရှင်လို့ရှင်ပြောရယ်ဆိုတော့ဟိုငင်းရေတော့ဟာလားအေးတောက်လျှောက်ပါမဟုတ်ဘူးဟိုလေမသိဘူးတောက်လျှောက်ပါဘူးဒါမဟုတ်ကွာအခုဆိုကွာအဲဟိုကိုတို့ကမိဘတွေဟာဆိုပေမဲ့ကွာအခုကဆိုပေမဲ့အေးဝါးအခုလက်ရှိအနေနဲ့လူတွေကမြင်ပြီးတော့ပြောရမျိုးလဲဟိုဖြစ်ကောင်းဖြစ်မှာပေါ့ဘာလို့လဲဆိုတော့အခုငါတို့ဆိုလို့ရှင်ဟိုကိုပိုင်မရှိဘူးငါနေရတယ်ဆိုတော့ဟိုလိုဟိုအဲ့လိုမျိုး striker လောက်ရတဲ့ဟာကြီးကတော့အဲ့လိုရှင်ပြောမပြောချင်ဘာလို့ဆိုတော့လူတွေကတောင်းတဲ့တရားဟိုအဆင်ပြေတဲ့ဟာတူမမတူတာသူ preparation နဲ့သူကန်နဲ့သူလာတဲ့ဟာဆိုတော့ဟိုအခြေအနေကတော့ဟိုလို light time နေမယ်ဆိုလို့ရှင်ကဟိုလို imo ဒါအဆင်မပြေတဲ့သူကနေငါတို့ကြည့်နော်တော့အမြင်မြင်နေမှာဟိုကျွန်တော်တဲ့မြင်တဲ့လူကိုအေးအဲ့လိုမျိုးပြန်တိုင်းတဲ့အချိန်ကြလို့ရှင်လည်းဟောဖြစ်မှာပေါ့ဒါပေမဲ့အဲ့လိုဟိုအေးပေါ့ရှင်လို့ရှင်တော့တိတ်ပြီးတော့ဟိုအရင်ရှင်လို့များပေါ့ဟုတ်တော့အဲ့လိုမျိုးအတိကဟိုဘယ်လိုပြောမလဲကျွန်တော်ကတော့ကျွန်တော်အမြင်အဲ့လိုမျိုးကအရင်တော့ဆိုတာအခုကတော့အဆင်ပြေရယ်ပဲထားလိုက်ပါတော့နော်တမ်ဟိုတမ်တခြားလူတွေတဲ့အဆင်ပြေပြီးနေနိုင်နေဖရားရဲ့ကောင်းကြီးကြောင့်နေနိုင်နေဒါပေမဲ့ဟိုအရင်တော့ဆိုလို့ရှိရင်တော့အဲ့လိုမျိုး9တန်း8တန်းကျွန်တော်အခုအဲ့လိုဆန်နီယာတီးရယ်ဘာလို့ဆိုတာလဲအတည်မလားချိုးကဆန်နီယာတီးနိုင်နေဆန်နီယာတင်တန်းကြီးပေးနိုင်နေဆိုတာအဲ့တကယ်တော့မဟုတ်အဲ့ဆရာကျွန်တော်ချစ်လို့အလကားတင်ပေးရတချို့အဲ့လိုမျိုးတေးချာလှုပ်ပြရဖျားချောင်း background ကလာကွာ music ကကျောင်းနဲ့မစိမ့်ပါတည်တာတီယာရဲ့ငွေလေးတွေကဟိုလူတိုင်းကထိတွေ့နေပြီးတော့အလကားဟိုတည်ရမလားဘယ်သူမှတော့တန်ဖိုးမထားဘူးကွာအဲ့ချိန်မှာတန်ဖိုးထားတဲ့လူလောက်ပဲလှုပ်ရင်းနေမှာဒီ musician တွေထွက်လာတာကွာတည်လားဆိုတော့အဲ့ဒါအဲ့လောက်ကြီးထိတယ်ဟိုအမျိုးဖြစ်လာရရမဟုတ်ဘူးအဓိကကတော့ကျွန်တော်ကတော့ဘယ်လိုခံယူလဲဆိုတော့ကွာဘယ်သူမှမထိုက်တယ်ကွာလူကတည်လားဟိုအကုန်လုံးကကိုယ့်ရဲ့ဦးနာတော့ပြောလို့ပဲကိုယ့်ရဲ့ကံပဲထားပါတော့အခုကျွန်တော်ဆိုရင်တော့ဒါဖျားရဲ့ကျေးဇူးတော်ပေါ့ကွာ grace ပေါ့တည်မလားဘယ်သူကမှထိုက်တန်လို့မဟုတ်ပါကျေးဇူးတော်ဆိုတဲ့ဟိုကကိုကမထိုက်တန်ပဲရတာတော့ကွာဆိုတော့ကျွန်တော်အခုကျွန်တော်လည်းထိုက်တန်လို့ရလာတယ်လို့မထင်ဘူးဒါပေမဲ့ငါလက်ထဲဒီအရာတစ်ခုကရှိနေတယ်ငါ talent တစ်ခုရှိနေတယ်ငါဒီပစ္စည်းတစ်ခုပိုင်တာအဲ့ဒါကိုဘယ်လိုထိုက်တန်အောင်လုပ်မလဲတည်မလားအော်ငါဒါရရငါလည်းမထိုက်တန်ဘူးငါတည်းထိုက်တန်တဲ့လူကိုတွားပေးမယ်လို့တည်ရမလားသူမျိုးတွေကြတော့မလုံနိုင်သူတို့ကြတော့အဆင်မပြေလို့မလုပ်ဘူးငါကြတော့မထိုက်တန်မယ်နဲ့ရသူတို့စာနာတော့အဖြစ်ငါမလုပ်တော့ဘူးဆိုတဲ့ဟာမျိုးလေမဟုတ်သေးဘူးလေအဲ့ mindset ကြီးကြတော့သိရမလားကျွန်တော်တွေ့ကြတော့ကျွန်တော်ကဘာရှိလဲဘာရလာလဲကျွန်တော်အဲ့ရနဲ့ထိုက်တန်ဆုံးဖြစ်အောင်ငါမထိုက်တန်နေရင်တော့ငါထိုက်တန်အောင်စူးစမ်းမယ်ကွာခဏခဏဟိုလူတွေကခဏဟိုမင်းကပတ်စံရှိလို့လုပ်တယ်ဆိုတဲ့ဟာလားအဲ့ဒါနဲ့ပတ်သက်ပြီးကြဘယ်လိုဖြစ်လို့လဲအရင်တော့လည်းပြောကြရလေကျွန်တော်လေ founder လေကျွန်တော်လေကိုLego Baddy da Le Entertainment ကျွန်တော်ပိုင်တာဟိုပါတည်ရမလားအမတည်ရမလားလေကကျွန်တော်လောက်ကြငါလည်းကြားတယ်အဲ့လိုမျိုးမင်းပိုင်တယ်ဆိုဘယ်သူလည်းမသိဘူးငါပြောတာအဲ့ဟောပြောလေလေပိုင်လေ Entertainment Jason ပိုင်တာဟုတ်လား Jason တော့ Jason ပဲပိုင်တာ Jason Slip ပါလို့ငါတည်ရ Jason Slip မဟုတ် Jason Slip လောက်ထားတာပါအဲ့တော့အဖြစ်ရှင်တော့နာမည်ကလည်းတွားတူနေအဲ့ဒါလည်းဖြစ်နေဖြစ်မှာ Slip နဲ့ Steady နဲ့မှာလည်းလည်းကိုကြီးကလည်းအဲ့လိုမျိုးတည်ရမလားအဲ့လိုမျိုးအရင်တော့လည်းကွာအဲ့လိုမျိုးပြောကြရရှိရပါနာမည်တူတော့လည်းဖြစ်နေပြီးရင်လည်းအဲ့လိုမျိုးတည်ရမလားမင်းတရှင်တီးနိုင်လားတရှင်တီးနိုင်လားအဲ့လို music လို့လားမင်း computer ဝယ် MacBook တီးဝယ်လို့ဘာညာကျွန်တော်တရှင်စလောက်တော့ဟွာနဲ့လားမသိဒဲနဲ့လားမသိကျွန်တော်အဖေဟာလေအဲ့နဲ့ပဲစပြီးတော့တီးကြည့်ပြီးတော့လုပ်ကြည့်ရပါကိုကြီးတို့ကျွန်တော်လာပြရပါလူတိုင်းကြိုက်တယ်ဆိုရင်တရှင်နေအားလုံး garage band နေရဖြစ်လာတော့ပါဒါမဲ့မရှိဘူးကွာကျွန်တော်ပြောတာတချို့လူတွေဆိုလို့ရှိရင် okay မရှိဘူးအနည်းဆုံး computer တီးဖို့ able တဲ့မရှိဘူးကွာ fruity loop မရှိဘူးကွာ garage band ရှိမယ်ဥပမာဆိုတော့ voice lab ရှိမယ်ကွာအဲ့ရှိရဟာနဲ့ဖြစ်အောင်လုပ်တဲ့လူကမရှိဘူးကွာတည်လားကျွန်တော်ပြောချင်တယ်ကွာဟို digital workstation ကောင်းကောင်းကြီးရှိမှာမဟုတ်ဘူးYes ဖုန်းရှိဖုန်းနဲ့ရှိတယ်အဆင်ပြေတယ်အရင်ဆုံးမလုပ်ဘဲနဲ့အဲ့လိုမျိုးသူများကိုပြောတာမျိုးတော့ကျွန်တော်ကအဲ့လိုကဆိုအရင်ဖီးရပါတော့တည်မလားသူများပြောတယ်ဆိုဘယ်လိုမျိုးသူများမဟုတ်လीကျွန်တော်ပြော
မရှိတဲ့ရှိရဟာ ਨੇ ရအောင်လုပ်လို့ရရအများကြီးပဲကွာကျွန်တော်ဂျဲနီပထမဆုံးစဖြစ်လာတဲ့ဟာဆိုလည်းအဲ့လိုပဲကွာကျွန်တော်တငွေချင်းနေစီကနေလိုက်ခုံစင်သိရမလားအားသိမလား credit လိုက်တောင်းအဲ့လိုပဲဟိုဟာလေးပေးပါဒီဟာလေးပေးပါပေးပါလို့ရှိရင်လိုက်တီးကြည့်နေတချင်းတပုတ်ဖြုတ်သွားတာကွာအဲ့အနေမှာစတာကွာအားဂျဲနီတဘောကြတယ်လူတွေကဟိုမျိုးဖြစ်လာတော့အခုမိုးထက်တွေ့တယ်နောက်ကိုအားဒီတွေ့လာတယ်အားရှိုင်းတို့နဲ့ချိန်မိလာတယ်နောက်ဘောအဲ့တချင်းတပုတ်ကနေအဓိကပြီးွားဖို့ပဲကွာတိတာကိုချပြလိုက်ဖို့ပဲလူတွေကကိုမချပြပဲနဲ့တည်ရမလားဘာမှမဖြစ်လာဘူးကွာကိုမလုံးလို့ကိုမဖြစ်နိုင်ရတခြားလူကိုလုံးနိုင်နေလို့အပြစ်ပြောနေပြီးတော့အဲ့တော့ဆိုဒါမဲ့မတီးတော့ကျွန်တော်တည်မလားအဲ့တော့ဆိုကျွန်တော်လာပြောကြအာမင်းကတော့လုံးနိုင်မှာပဲဟာငါလုံးနိုင်နေရပဲအပြစ်တစ်ခုလားဗောတည်ရမလားအဲ့လိုမျိုးအဲ့လိုပဲတွေးမိလားအဲ့လိုတွေးမိရအောင်ကျွန်တော်အဲ့တော့ဘာမှမတီးတာဘာမှမတီးတာကျွန်တော်အဲ့လိုလောကကြီးအကြောင်းနဲ့ဘာမှအဲ့လောက်ကြီးမတီးအပြင်လူတွေနဲ့လည်းဘလို့ကြီးတွေးခေါ်ကြလည်းနဲ့မတီးဘူးကွာကျွန်တော် circle လေးထဲမှာပဲကျွန်တော်ပါကျွန်တော်စန်နီယာလေးတီးမယ်တချင်းလေးလုံးမယ်အဲ့အောင်လူတွေကလက်ခံပေးမယ်ပဲချင်တယ်ဒါမဲ့သူတို့တွေးရဲ့ factor ရဲ့အကြောင်းအများကြီးပဲကျွန်တော်လည်းမဟုတ်နေဘူးကျွန်တော်လည်းမပြောနေဘူးဟာတင်မဥမာချားပါတော့ကျွန်တော်ကတင်မ flex နေရဆိုလည်းတမျိုးတင်မဟာငါမှဘာရှိရမင်းမ flex ပဲနဲ့ flex ရလို့ထင်ရတဲ့အကြောင်းဥမာ boost ရ motion မှာဆိုကွာအဲပုံမှန်လူတွေမှာရှိတယ်ရှိတာမရှိရလို့ရေကြီးတာတွေအဲခုနကကော်ပီဇက်တွေပြီးတော့အဲကွန်ဒိုလိုဟာမျိုးတွေကကြတော့ဒါတချို့လူတွေရဲ့အမြင်ကိုမှားစင်နေတာပါကွာဟုတ်ဒါပေမဲ့အကွန်ဘူးစင်မူးစင်ကြတော့အဲ့ရမရှိတော့လေကျွန်တော်အခုပြောတာအဲ့တချင်းလုံတော့ပြောတာတချင်းလုံတော့ကအဲ့ပေါ့အဲ့အဲ့ဒါမှတော့ရောပါပြောလိုက်တာပါအေးအဲ့အဲ့လိုတချင်းလုံတော့ကကြတော့အေးပေါ့ဟိုတချင်းလုံတော့ဘာလို့ပြောရလဲမင်းကဒါတွေရှိလို့မင်းမှဒါတွေရှိလို့မင်းကလုံနိုင်တယ်ဆိုတော့ဘယ်ကစဖြစ်လာအဲ့ဂျင်းနေရစဖြစ်လာဟုတ်မဟုတ်အဲ့တော့ကျွန်တော်လူတွေကိုလိုက်ပြီးတော့နည်းနည်း blame တာပေါ့တည်ရမလား Facebook blame တာ TG ဆိုတာအဲ့တော့ Facebook ပေါ်မှာ blame တာ Facebook ပေါ်မှာ blame တာအဲ့ပေါ် Facebook မှာဘာလို့အဲ့ဒီအကြောင်းကနည်းနည်းပြောရင်မ blame တာမဟုတ်ဘူးဗျာကျွန်တော်ပြောရမယ်အဲ့တော့ကျွန်တော်တကယ်တော့ကောင်းစီချင်တဲ့အရာကျွန်တော်ရဲ့စိတ်ဆန္ဒတခုရှိတယ်ကွာ music နဲ့ပတ်သက် music နဲ့ပတ်သက်လာရင်ဟာကြတော့အကုန်လုံးကဒီလို music education နဲ့အရင်ကကောင်းစေချင်တယ်ကွာလူတိုင်းကောင်းစေချင်တယ်ကွာ music education ကောင်းလို့ရှင်ကိုဖန်တီးတာတယ်ကွာတချင်းတွေကလည်းနောင်လာနောက်သားတွေအတွက်လည်းအများကြီးကောင်းလာမယ်ကွာအပြိုင်ဆိုင်နေတယ်မလားငါပူတက်တယ်ငါပူတက်အဲ့လိုမျိုးဖြစ်ချင်တာကွာတိတ်လားအဲ့လိုမျိုးဖြစ်ချင်တယ်ဒါမဲ့ဟိုဘယ်လိုပြောမလဲအဲ့တော့ကအဲ့ဒါပဲတွေးရကွာကျွန်တော်ဖြစ်ချင်တဲ့အရာ music education ရှိတဲ့လူတွေ music ကိုတကယ်နားလည်ပြီးလုပ်တဲ့လူတွေများစီချင်တဲ့စိတ်ရှိရကွာတကယ်လက်တွေ့မှာကြောက်အဲ့လောက်ကြီးရိုးမရှင်းမနေကွာကျွန်တော်ဖြစ်စီခြင်းနဲ့စိတ်နဲ့တခါလေးကြရင်ကွာဥမာထားပါတော့တချို့ဆိုလို့ရှိရင်ဒေါင်းဘီနဲ့ဆိုရွာဒါပေမဲ့ဒေါင်းဘီကိုသူတို့နာမည်တက်လိုက်တာမျိုးတွေကွာအဲ့လိုမျိုးတွေရှိရကွာအဲ့လိုမျိုးတွေပြောကြဒါပြန်စားပေါ့အဲ့တော့ပြဿနာတက်တယ်ပြောလိုက်မိရကွာပြောလိုက်မိတော့ကျွန်တော်ဟာဒီကောင်ကကြတော့မင်းကကြတော့ကိုယ့်ကိုတီးနိုင်တာကိုမင်းကြတော့ဒီလိုမျိုးတွေလုံနိုင်မင်းကကြောထောက်နောက်ခံကောင်းတာကိုမင်းကအင်းက support လုံနိုင်တော့မင်းကဒီလိုပြောမှာငါတို့ကြတော့အဲ့ဒီမှာကျွန်တော်ဖြစ်သွားတဲ့အရာအဲ့တော့မှကျွန်တော်စသတိလာတဲ့အရာဩကျွန်တော်ငါမှားသွားတယ်ပေါ့အဓိကကျွန်တော်မှားတယ်ဆိုတဲ့အရာကျွန်တော်သိတယ်မှားတယ်ဆိုတဲ့အရာကွာ okay ကျွန်တော် point of view artist point of view နဲ့ပြောနေမယ်ဟို music နဲ့ point of view နဲ့ထောက်ပြမယ်ဆိုရင်ကျွန်တော်မမှားဘူးကွာဒါမဲ့ music လောကကြီးမှာ music ကပဲအရာရာမဟုတ်ကွာဟို lifestyle ရှိတည်ရွာနေထိုင်မှုပုံစံတွေအများကြီးရှိတည်ရွာအဲ့တော့မှဘဝကြီးကြောင့်ကျွန်တော်ဘာမှမသိကွာအဲ့တော့အဲ့ဒါကိုပဲကျွန်တော်မြင်နေကျွန်တော် music ကဒီလိုလောက်တာဟိုနံပါတ်1က ethic ကတိတ်ပြီးတော့ ethic အနေနဲ့မှားရင်းနေပြီးတော့လို့ရှိရင်အဲ့လိုလုံးနေကိုကသူများကိုလိန်နေွာပြီးတော့ကိုကဘယ်လိုလို့ skill တိုးတက်လာ။ဥနာတော့ဆိုကျွန်တော်ပြောပါကိုစည်းတို့ကိုစည်းကမရှိလို့မလောက်တာမဟုတ်ဘူးကွာ။ရှိနေရဲ့ဒါနေတော့မှကျွန်တော်ပြောချင်တဲ့သဘောက garage band နဲ့တချင်းကို demo တစ်ခုပြီးအောင်တချင်းနေအားလုံးဖန်တီးလို့ရတယ်။ကျွန်တော်ပြောတာလေ garage band နဲ့ရှိရဲ့ဟာနဲ့လုံးလို့ရတယ်ကွာ။ဟုတ်လား။အဲ့ဒါ excuse မဟုတ်ဘူး။အဲ့ excuseပေးလို့ ethical sound ထိမှုဘာညာမှာအဲ့လိုတွားပြီးပြောအဲ့လိုမျိုးကြွယ်မိတာပေါ့ကွာဒါမှမဟုတ်ဖြစ်ရှင်တော့ထားပါတော့အတည်မလားကိုစီကအခုအနေနဲ့ပြောလိုက်တယ်ဆိုရင် influential influence ရှိတဲ့လူတယောက်ကပြောလိုက်ရင်တော့တမျိုးပေါ့ဒါမှမဟုတ်အဲ့တော့ကကြတော့ဒီကောင်ကစောင့်ကြွားကြပေါ့ကလေးရပါလေဟုတ်တယ်မလားမောက်မာတာပေါ့ဒီကောင်လုံနိုင်လို့ဖြစ်တယ်ဆိုရင်ဟာမျိုးတို့မြင်သွားတာကွာဟောငါတို့မှမရှိတဲ့အတွက်ကြောင့်မလို့ငါတို့က download ပြီးနေဆိုတာမင်းကကြတော့ရှိနေတဲ့အတွက်ကြောင့်မလို့မင်းကဒါတွေကိုလုံးနေအောင်အဲ့တော့ငါတို့ကမရှိတဲ့အတွက်ကြောင့်ငါတို့ကကြောက်တော့နောက်ကမရှိတဲ့အတွက်ကြောင့်ဒါတော့ပြီးနေဆိုတာမမှားဘူးအဲ့လိုမျိုးသူတို့ပြောချင်တာအဲ့လိုမျိုးမမှားဘူးလို့တော့မမှားဘူးလို့သူတို့ပြောချင်တာမမှားဘူးလို့တော့သူတို့ကလည်းပြောချင်တာတော့လေမဟုတ်ဘူးဒါပေမဲ့ငါတို့ကလို့ချင်နေတယ်ရှိရချင်နေရှိရမင်းနားလေလို့လားဩမင်းနားလေလားခဏလေးကဒေါင်းလုဒ်ပြီးကြတော့နင်တို့စားပါမင်းတို့လည်းစုခဲ့ဘူးပဲမဟုတ်ဒေါင်းလုဒ်ပြီးနေတော့ release တော့မလုပ်ဘူးလေdownload ပြီးပုံမှာတော့ဆိုထားတဲ့တခြင်းနေတော့ရှိတာဗောဒီတိုင်းမဲ့အဲ့လိုဟို
ဟိုဟာကိုယ့်ကိုတိန်းထားတဲ့ဟာတွေပါတော့ရှိတာပေါ့တိရမလားဒီတန်ပိုနဲ့ဆိုပြီးတော့အဲ့လိုမျိုးအဲ့ပုံမှာဆိုးတာဒီစတိုင်ပေါ့ဒီတန်ပိုဒီစတိုင်တော့ရှိတယ်ဒါပေမဲ့အဲ့ဒါအကြီးတော့အပြင်ရောမထုတ်ဘူးလေအပြင်ထုတ်ဖို့ဆိုရင်ဒါဘရူဆိုရင်ကွာအဲ့လေပရိုဂျူဆာကိုပြဖို့အတွက်ဆိုရင်ပရိုဂျူဆာနေရောက်တီးရပါအဲ့ဒါကိုယ့်ကို frame ချမှာပေါ့အဲ့အဲ့ဒါပြောဟုတ်ကွာအဲ့ဒါမတိုင်ခင်တော့လည်းကဲကိုယ့်ကို frame ချဖို့အတွက်ဆိုတော့ဒီ garage band အဲ့တော့ကွာဟိုလိုမျိုးတွေပြန်ပြောရအောင် garage band သုံးဖို့အတွက်ဆိုလို့ရှိလို့ရှိရင် iPhone ကင်ပါရမယ်ဟုတ်တယ်နော် iPhone ကိုင်နိုင်တဲ့အခြေအနေရှိမှရမယ်။ Okay အဲ့ဒါဆိုရင်အဲ့တော့ခဏဖယ်လိုက်။ iPhone မကိုင်နိုင်ဘူး။ငါမကိုင်နိုင်ခဲ့တဲ့အခြေအနေရှိတယ် iPhone ။တီးလည်းမတီးတက်ခဲ့တဲ့အခြေအနေရှိတယ်။ Okay ဟုတ်ပြီ။ငါမှမဟုတ်ဘူး။ငါအဖွဲတွေကကောင်းဟိန်းထက်ကွာ။ iPhone လည်းမကိုင်နိုင်ဘူး။ GarageBand လည်းမသုံးတတ်တဲ့အရာမှာ Fruity နဲ့ငါတို့အဲ့တော့2022တုန်းကလုတ်ခဲ့တဲ့ time set က copy မဟုတ်ဘူး။ငါလည်းရှိတယ်။တေးလားမဟုတ်အဲ့တော့အဲ့တော့ပြပြကွာ။ငါတို့အဲ့ချိန်ကတီးလုံးဖို့တတ်နိုင်လားဆိုတော့ငါတို့လည်းမတတ်နိုင်ဘူး။ဟုတ်တယ်လုံးလုံးသူ့ရဲ့သူအကုန် frame ချက်ပြန်ကြည့်တယ်။ကိုလုံးလုံးကအဲ့ဒါကိုပြောတယ်။ကိုလုံးလုံးဘာလုတ်ခဲ့တယ်လား။မတက်ဘူးမတက်ရင်ဘာလုပ်ရမလဲတီးရမယ်ဒီလားတီးရအချိန်ကြီးပေးရမယ်တနေ့ကျွန်တော် music produce လုပ်ဖို့အတွက်ဆိုတော့ကျွန်တော်ဟိုဟာလေအကုန်လုံးတီးရကျွန်တော်ကကြတော့ဘယ်လိုပြောမလဲအေးပေါ့အေးအရင်တော့ practice အရာရာကိုကွာတီးတာဟို titan အောင်ကြိုးစားမှရမယ်ဆိုတော့ mindset ငြိလေးတွေကရှိရခါကြတော့ကွာအရင်ကြိုးစားမှလွလွင်လေးဘာမှမရအောင်ဆိုတော့တီးရကွာတီးတော့ကျွန်တော်ပြောတာဟိုဘယ်လိုပြောမလဲဒီကပညာတစ်ခုကိုလိုချင်ရင်တော့အရန်ဝင်အချိန်ပေးရတယ်ဆိုရဲရပါကွာကျွန်တော်စနေရတီးခဲ့တော့တီးရစနေရတနေ့၄-၅နာရီချင်းခဲ့တော့တီးရအဲ့တော့ကျွန်တော်ဒီဘက် music production computer music production ပဲပေါ့နော်ယူတာတေကိုကြည့်တာကျွန်တော်မနေ့၅နာရီည၈နာရီလောက်တီးမနေ့၅နာရီလောက်တီး tutorial ကြီးအဲ့တိုင်းပဲယူဒါတော့အဲ့တော့ဆောင်းလုံးမှာငါတီးလေလုံးဝတီးမလားဟိုတချင်းနေနားထောင်ရင်လည်းအသေးစိတ်နားထောင်တာပါအဲ့ဘာတန်သုံးတာလဲဘလို့ဖြစ်တာလဲလုံးဝ QS ဖြစ်ပြီးတော့အဲ့ဓာရီကနေအစားပြီးလုံးဝအခြေခံနေပြီးတော့မှတင်တီချာချာပြန်လေ့လာပြီးတော့မှကွာငွေတော့တက်ခဲ့တယ် music education ရဲ့ဒီ computer software ပိုင်းရဲ့နှစ်ခုကိုပေါင်းလိုက်ရတာအဲ့လိုမျိုးကွာဆိုတော့အဲ့ step ကအရင်ခတ်တယ်ကွာသိလားပထမ first 1 month 2 month first month နဲ့ second month အရင်ခတ်တယ်ဘာလို့ဆိုတော့ software တိတိကျကျလုပ်တာကွာ pro ဆိုလဲတာ editor edit လုပ်တယ်ကွာသိပါကိုနဲ့မရင်းကြီးရဲ့ဟိုဘယ်လိုတည်ရမလားဟို premiere pro ကနေ da vinci ပြောင်းရင်တိုင်ပတ်တယ်လို့ပဲကွာသိလားကျွန်တော်မလို့ကြက်တင်ရှင်အော်ကျွန်တော်နေနေတည်အဲအဲ့လိုမျိုးကွာခတ်တယ်ကွာ da vinci ကိုငါတည်တယ်အဲ Leonardo da vinci ကို da vinci မဟုတ်တည်တယ် da vinci resolve ပြောနေရအဟုတ်တယ်ဟုတ်ပါလေ yeah damn no bro i got you bro no အဲ့လိုမျိုးကတင်မှာမရင်းနီးဘူးကွာအတိတ်ကနေဥမာအကစကတော့ဆိုလဲအဲ့လိုပဲကွာ basic ကိုဘယ်သူမှမကြင်စနေရတီးရ basic ကိုဘယ်သူမှမတီးကြင်ဒိုဒိုရေရေမီမီဖာဖာဘယ်သူမှမတီးကြင်အဲ့ဒါတီးမှရမှာဒါမဲ့လူတွေအဲ့အချိန်မှာအဲ့ဒါတွေကိုကြော်ပြီးတော့တခါလေဒေါင်းလုဒ်ချင်းတယ်ဒေါင်းလုဒ်မင်းမဟုတ်ဒေါင်းလုဒ်မဟုတ်ကြော်ပြီးတော့အဲ့လိုမျိုးအများကြီးလောဘကြီးอ่ะကျွန်တော်နားလဲကွာတိတာမြင်မြင်ဖြစ်ချင်ဒါမဲ့ကိုကပို့ပြီးတော့ next level တခုတည်း next level ဒါဟို level မြင်မြင်ပို့ရောက်ချင်တယ်ဆိုတော့ကိုကအောက်ခြေ foundation ကပို့ပြီးတော့ခိုင်မှပို့ပြီးတော့အဆင်ပြေမယ်လို့တော့ကျွန်တော်ထင်တယ်။ဒါရောအမှန်ပဲလေ။အဲ Music Education နဲ့ပတ်သက်လို့ကတော့ရှိဖို့လို့အမို့ငါးစီမှာရှိလားဆိုတော့ငါးစီမှာ Music Education တော့မရှိဘူး။ဒါပေမဲ့ငါ Sense ရှိတယ်။ Sense အဲ့ Talent ရှိရပါတည်လား။ Sense ကိုပြော Talent လို့မပြောပါဘူး။ဘာလို့ Sense နဲ့ Talent မင်းကြီးကျွန်တော်ကိုယ့်စီလူတိုင်းက Music နားလဲမှာမဟုတ်လူတိုင်းကတူတည်မလားဟို Note စီ Step Note နေနားလဲနေမှာမဟုတ်ဘူးကွာ။ဒါပေမဲ့အဲ့ခုနကဟိုကဘာလဲဆိုအဲ့ဟိုမရှိလို့ download ပြီးနေဆိုလဲဆိုတဲ့ဟာတော့ကန့်ကွက်တယ်ကွာ။ငါတို့မှာ background မရှိလို့ငါတို့မှာဒီတီးလုံးဖို့မဝယ်နိုင်လို့download ပြီးနဲ့ဆိုမယ်ဆိုပြီးတော့အဲ့လိုလုတ်တဲ့ဟာတော့သဘောမကျအောင်အဲ့ဒါဘာမှမဆိုင်ဘူးဘာလို့ဆိုအဲ့လုံးလုံးတို့အိမ်မှာတော့ငါတို့လုတ်ခဲ့တဲ့ mistake တော့ငါ45စီးတယ်ပြီးရင်လက်ပတ်ထမင်းစားရတယ်ပြီးရင်လုံးလုံးအိမ်မှာတီးလုံးတီးတယ်ပြီးတော့ပြန်လာတယ်ဒီကောင်းဒီမှာ computer အလိုင်းရှိလားဆိုမရှိဒီကောင်းဒီမှာလည်း computer အဆုတ်မှန်ပုံမှန်အော်ငါတို့လည်းတီးခဲ့တဲ့အချိန်တုန်းကလုတ်ခဲ့တဲ့အချိန်တွေတော့အဲ့လိုအဆုတ်ပြတ်နေပဲလုတ်ခဲ့တာအဲ့တုန်းကမီးက speaker ဝယ်ဖို့တော့တော်တော်အေးမရှိဘူးလေတော်တော်လုတ်လိုက်ရတယ်နော်အာမင်းရတယ်အဲ့တုန်းက chain wing စီမှာတီးလုံးတစ်ပုတ်က3သိန်းလား4သိန်းလားမသိဘူးအဲ့တော့ငါတို့ကြားဘူးအဲ3သိန်းနဲ့တူတယ်အောင်ဟင်းပဲဝယ်နိုင်တယ်ကွာတဲ့လားဘယ်ကောင်မှဘယ်ဘရဘာမှမဝယ်နိုင်ဘူးအောင်ဟင်းတကောင်ပဲဝယ်ဆိုတာဆိုတော့ကွာငါတို့ကဟိုဟာ chain wing စီတို့ KGK စီတို့ကနေပြီးတော့ဝယ်နိုင်လားဆိုတော့မဝယ်နိုင်ဘူးဆောင်းရန်ကောင်းတဲ့ music ကိုလိုချင်တယ်ကွာဒါပေမဲ့ဝယ်နိုင်လားဆိုတော့မဝယ်နိုင်ဘူးနိုင်ငံခြားဒေါင်းလုဒ်ပြီးရှိလားဆိုတော့ဟောကျန်းထော်နေတာပဲအေးအဲ့ပေါ်တက်ဆိုပြီးတော့ထုတ်လိုက်လို့တော့ရတယ်ကွာဒါပေမဲ့ကိုယ်ပိုင် creation မှမဟုတ်တာဒါပေမဲ့ငါတို့မှလည်းပတ်သက်မရှိခဲ့ဘူးဒါပေမဲ့ငါတို့လည်းလုပ်တယ်အဲ့လိုအဲ့လိုမျိုးဟိုဟာကြောတော့တော့ကမရှိလို့ငါတို့ download ပြီးနေဆိုရယ်ဆိုရယ် excuse တော့မကြောက်ဘူးအဲ့ဒါကန့်ကွက်တယ်ဘာမှမစားဘူးဘယ်လိုကြံပေးကြလဲဘယ်လိုကြံပေးကြမဟုတ်လေမင်းဥမာကွာငါပြောရမယ်မင်းမှာ computer မရှိဘူးဆိုလို့ရှိလို့ရှိရင်ဥမာတီးလုံးတီးဖို့တော့တီးလုံးဖို့မရှိဘူး
အဲ့ဒါကြီးတော့အဓိပ္ပာယ်တော့မရှိဘူးဟာရှာပေါ့ရှာပေါ့ရအောင်ရှာပေါ့ငါပြောတဲ့လားသူမင်းအလုပ်လုပ်ပြီးရှာပေါ့အဲ့တီလုံးအချင်းနဲ့ကောင်းစီမှာအလုပ်လုပ်ပြီးရှာအဲ့တော့မလုပ်ဘူးဆိုလို့ရှိလို့ချင်းကိုယ့်ကကွန်ပျူတာဝယ်နိုင်အောင်လုပ်ကွန်ပျူတာမဝယ်နိုင်ဖုန်းတော့ဝယ်နိုင်အောင်လုပ်ဖုန်းနဲ့ဒီလို့ရတယ်ဒီဘက်ကမှာ Android လည်းဒီလို့ရတယ်ဟုတ်တယ်ဟိုကလည်း Apple လည်းဒီလို့ရတယ်ကွာဟိုတိုက်တဲ့ဟာမှာအကုန်လုံးမှာဒီလို့နောက်ဆုံးကွာမင်းငါပြောရမယ်ဟိုကမင်း notes တွေနားမလည်ဘူးဘာညာဆိုမင်း drum ကြီးပဲထုတ်ပြီး bass နဲ့ပဲ breath တပုတ်ဆိုလို့ရတယ်တကယ် hip hop ကမင်းဟိုမှာရေးမှမကြည့်ရတကယ်တကယ် drama ပဲလီးလုံနေရလေမင်းတို့ဟိုဟာဟိုတီးမယ်ဆိုလို့ရှိရင်ကိုယ့်ဟာကိုတီးလိုက်ဘာမှဖြစ်ဘူးအဲဒူဒူချက်နေလေရတယ်ဆိုလို့ရအဲ့ဒီကဟိုလို excuse ပေးတာသဘောမကျဘူးဟိုဒီကောင်ကိုကျွန်တော်ပြောမယ်ဒီကောင်ကိုကျွန်တော်အခုတခါလေးကြူရှင်းနေတာဒါကကိုကြီးပြောတာနော်ဘာဖြစ်လဲဆိုတော့ကျွန်တော်ကကြားတော့ကွာအဲ့လုံကအဲ့လိုအပြောအဲ့လိုအထင်လွဲမှုဖြစ်သွားတော့ကျွန်တော်တောင်းမန်တယ်ကွာတည်လားကျွန်တော်တောင်းမန်လိုက်တယ်ကွာဘလို့ပဲဖြစ်ဖြစ်ဩငါနားမနေလေးရပါကျွန်တော်အမြင်အဲ့လိုပဲကျွန်တော်မှားသည့်ဖြစ်စီမှန်သည့်ဖြစ်စီကျွန်တော်ကြောင့်အဲ့လူတယောက်စိတ်ဖူတာကျွန်တော်ဘယ်လိုမှဘယ်တော့မှမလိုချင်ဘူးကွာနောက်ဆုံး तू မှားနေရပဲထားအောင်ကွာကျွန်တော်ပဲတောင်းပန်လိုက်တယ်ကျွန်တော်မှန်နေရဆိုရင်တောင်းပန်ကွာ तू စိတ်ချမ်းသာဖို့ဆိုကျွန်တော်တောင်းပန်ပေးလိုက်တယ်ကွာဘာလို့လဲဆိုတော့ဩငါမတိနေရဲ့နောက်ကွယ်ရအကြောင်းအရာအများကြီးရှိမယ်စိတ်ခံစားချက်တွေအများကြီးရှိမယ်ကွာကျွန်တော်အဲ့လိုမျိုးတောင်းပန်ဒါပေမဲ့အေးပေါ့ဒါပေမဲ့အခုနောက်တော့ပြောလို့ပဲကွာတင်မလားကျွန်တော်အနေနဲ့ကကြတော့အခုချိန်မှာတွားပြီးတော့အာမင်းတို့အဲ့လိုမရှိလို့ရှင်ဒီလိုတီးကွာဟိုလိုမျိုးတီးကွာရှာကွာလို့ပြောရင်ကြတော့ဟောဒါအမေတရားပါအခုကတော့ကျွန်တော်ရှာနိုင်သွားပြီအဲ့တုန်းကအဲ့တုန်းကဆိုရင်ကွာကိုကလာပြောနေတာအဲ့တုန်းဆိုကွာတရှင်းတီးတယ်ဘယ်လောက်ရမှာလဲဘုံတင်မှာ music လောက်တာတရှင်းသူများကိုတီးပြီးမှဟိုတကယ်ကို mainstream artist ကြီးကိုကတီးကိုဘာလို့လောက်ဟိုရေးပြီးတော့မှပဲရတာကွာတီးတီးချာချာဒီတိုင်းကိုလူရဲ့ချင်းချင်းတွေအကုန်လုံးက collab လုပ်တယ်ဘာညာအဲ့လောက်ပဲဝင်ဝင်မရှိဘူးကွာနောက်ဆုံးဟိုလိုအကြံပေးမယ်ဆိုရင်ရောကိုထက်နောက်လာမယ့် music ကိုကျွန်တော်ကတော့ကျွန်တော်အကြံပေးခြင်းတဲ့အရာအဓိကကိုဘာဟိုတကယ်တဘောကြတယ်ဥပမာ music education ကလူတိုင်းမှာရှိတင်တယ် basic အကုန်လုံးနားလည်ရမယ်ပြီးရင် sense rhythm ကတချို့ဆိုရင်တချင်းဆိုရယ်ကွာ rhythm မသိဘူးကွာဘာဟိုဘာဟိုတက်တောက်မဝင်ဘူးကွာတိလားဘာမဝင်ဘူးအဲ့လိုမျိုးရရှိရယ်ကွာအဲ့ရရကြတော့ကျွန်တော်လည်းနားလေကျွန်တော်တို့ကဘာဖြစ်လို့ရလာခဲ့လဲဆိုတော့အာမင်းတို့ကကျွန်တော်ကြတော့ဖျားเจ้าမှာကွာရည်ဆိုရတယ်ကွာမှားလို့ရှိရင်အစိမ်းခံရတယ်ကွာဆရာကဆေးဟဲ့အောင်မင်းမစုံနဲ့ထွက်ပါအဲ့လိုမျိုးပြောခံရဘူးပဲကွာတည်မလားမင်းဘာလို့မင်းဘလို့ဆိုနေရလဲဆိုတော့အဲ့လိုမျိုးမဟုတ်ဆိုလို့ရှိရင်အခုဆိုရင်အရန်လွယ်သွားပြီကွာကျွန်တော် music ဆက်လို့တော့ YouTube မှာ tutorial ကြည့်ရမယ်ဆိုတော့မသိဘူးသူတို့ကြီးပြောမှသိရအော်ဒီလိုလေးလာလို့ရတယ်ဆိုတော့အခုကအရန်ကိုလွယ်နေပြီကွာအကုန်လုံး music education ကလက်တကမ်းမှာ YouTube မှာကြည့်လိုက်တာနဲ့ vocal ဘလို train နဲ့ sanya ဘလို တီးတယ် guitar ဘလို တီးတယ်အခုကလေးတချို့ကလေးဆိုလို့ရှိရင်အရန်တော်တယ်ကွာတည်တာဒီတိုင်း tutorial လေးကြည့်ပြီးတော့မှတီးပြီးတော့ကိုယ့်တာကို background producer လုပ်နေတဲ့လူအများကြီးကွာတည်တာတကယ်ကျိုးတာကျွန်တော်ကဘာပဲပြောပြောအဲ့လို step မကျော်စီခြင်း basic ကနေ foundation ကနေတွားစီခြင်းတယ်ဘာလို့တခြားအရာမဟုတ်ကွာတည်တာ music ကကြတော့ popping လုပ်လို့မရဘူးကွာတည်တာကို popping လုပ်ရင်တိတားရောကိုရှော်ခဲ့တဲ့အရာတွေကတနည်းကျရင်အဲ့ရှော်ခဲ့တဲ့ဟာခွက်ကြီးကပြန်ခံစားနေရမှာကွာတင်လားဆိုတော့အဲ့ဒါကျွန်တော်ကတော့အဲ့လိုမျိုးကိုက talent ရှိနေရယ်ကိုကတကယ်ကိုဒီရောကိုကမတော်ဘူး okay တချို့ကကြောင့်လူတိုင်းကမတော်နိုင်ဘူးကွာလူတိုင်း messy မဟုတ်လူတိုင်းဒိုလေးမဟုတ်ကွာဒါပေမဲ့ကိုစူးစားခဲ့တဲ့အရာကိုမြင်တဲ့လူကကို appreciate လုပ်နိုင်မှာကွာကျွန်တော်လည်းအဲ့လိုမျိုးချင်တယ်ကျွန်တော်ကဟိုလိုလုံနိုင်နေလို့ဒီလိုလုံနိုင်နေလို့ဆိုတာတဲ့ကျွန်တော်စူးစားခဲ့တဲ့အရာကိုကျွန်တော်ဆက်လုပ်တော့တချို့ဆိုကျွန်တော်လာမေးကြတယ်ကွာဟာလစ်သေးဝင်ကျင်လို့ဟာ BG18 နဲ့ဝင်ကျင်လို့တည်ရမလားဘလို့လောက်ရမလဲဘာညာတော့လဲဆိုတော့ကျွန်တော်လည်းမသိကွာချပြလိုက်လိုက် what you got show what you got ကျွန်တော်ချပြလိုက်လို့သူတို့ရင်ထဲထည့်လာပြောလိမ့်မယ်ကွာကျွန်တော်တုန်းကလည်းကျွန်တော်ချပြခဲ့တယ်အဲ့အပေါ်မှာဒီ mainstream မှာ artist တွေကနေပြီးတော့ကျွန်တော်ရဲ့အဓိကကျွန်တော်ရဲ့စူးစမ်းဩဒီကလေးကဒီလိုစူးစမ်းပါလားဆိုရဲတည်တာဟာလူကမြင်နေကွာတည်တာတကယ်ဟိုဖေးစော့ဖြစ်တယ်ကျွန်တော်ကအဲ့လိုမျိုးချင်တယ်ကွာဟိုနားလေလူကကြည်ရဘူးသိရမလားတခြားအဲ့လိုနားမလဲတဲ့ music နားမလဲလူကတော့မသိမှာမဟုတ်လေတကယ်နားလေလူကမြင်တယ်ဆိုတော့တကယ်တည်းအဲ့လို recognize ဖြစ်ချင်တယ်အတိအမှတ်ပြုခံချင်တယ်ဆိုရင်တော့ကျွန်တော်ချင်တာကတော့အလုံးက basic ကနေအဲ့လိုအဆင့်ညီမကျော်ပဲနဲ့စူးစမ်းဖို့ပဲကျွန်တော်ကတော့အကြံပေးချင်တယ်ဟုတ်ငါ့ရဲ့ဟိုငါ့ရဲ့ music knowledge တွေနဲ့လို့သင်တာခုနကဘာမချော်အောင်ဘာရှိတာကွာတော့ဒီကောင်သင်ပေးนางอ่ะเสียอ่ะเอาล่ะกูเรนเอาตื่นไปกงกောက်ล่ะกงกောက်อยู่ตื่นไปอ่ะตะบ้าอ่ะดิโลยีอ่ะเออแล้วมีเบียดอ่ะกงกောက်ด่าล่ะเอ้กงกောက်อยู่แล้วบ้ายีอ่ะดิเนี่ยบะน่ะบ้าก็บลูฉิ่งอ่ะเลยกงกောက်ด่าโหอ่ะตีลงไม่ชีเบเนี่ยตะชิงยีตรงอ่ะซะเออดิอะเราก็บอกเนี่ยลีเบตีลงไม่ชีอูซอรี่ๆลีเบลีเบใช่ครับอะไรอ่ะเราก็ทําบอกใช่ป่ะชุบว่ะบ่ไอ้ตรงนั้นตีลงไม่ชีอูดิไอ้เจ้ากงกောက်เลยดิตะชิงยีจินแล้ววะ
တီးလုံးကဘဲရနေပြီးတော့ဟွာဖြစ်ရမယ်မတီးလည်းမတီးတော့ရှစ်တန်းကြတော့အဲ့တော့ခေါက်ခေါက်ပြီးတော့တချင်းရည်တာကျွန်တော်တချင်းပဲဘယ်လိုစရည်စရည်စရည်ဖြစ်လဲတရားကျွန်တော်ရှင်းပြစရည်လဲဆိုအဲ့တော့ကျွန်တော်အဖေကပုံမှန်ဆိုကွာတတိယတချင်းနေပါလေဆိုလို့ရှိရင်ကျွန်တော်ကဖခင်ကျောင်းကင့်နေပါရှိကျွန်တော်ကျွန်တော်ဖခင်ကျောင်းကင့်မှာအဲ့လိုအဲ့တော့တန်တောင်ကြီးတွားလာတာတောင်ကူလားမသိတွားလိုက်စင်တာဘောလူငယ်ကလေးကျွန်တော်ဖေကခီးတွားမယ်ဆိုစိတ်မချအောင်မလိုက်အောင်တင်အိမ်မပိုင်အဲ့တော့အဲ့တော့တူတက်တဲ့ကျန်းစာတင်တန်းကိုခေါ်သွားဟောလုံးဝတင်မလားလုံးဝ BJ ကြီးကြီးပဲတင်မလားအသက်ကြီးကြီးနေဆိုရေတပြင်းဝကောင်းနေကွာဆရာတွေကလည်းအဲ့လိုကျန်းစာတွေကိုတနေကုန်ခေါ်ဟိုဟာကြောင့် activity ပါတယ်မှာ game ဆော့ရတယ်ကိုလူငယ်ကိုပေါ်တာကွာပျော်တာတော့တင်မှာဘာပဲလောက်တော့ပျော်နေဟိုမှာကြောင့်ကိုနေတဲ့ကြောင်းမှမသိအဲ့တိုင်းထိုင်ပြီးတော့နေရမရအောင်မင်းဒီလိုနေရမယ်ဆိုဟောစိတ်ပြေအဲ့အဲ့မှာဘာမှလောက်ကြမပြီးပြင်းပြီးတော့အဲ့လိုတချင်းနေထိုင်စင်းစားစာရေးစာသားလေးနဲ့ချရေးအဲ့တော့ west light ပုံစံလေးတည်ရမလားစာရေးအဲ့လိုမျိုးပဲကွာတည်လားအဲ့ဒါညူယူပြီးတော့ဟာရေးကမိုက်တယ်ရေးကမိုက်တယ်အဲ့လိုမျိုးအဲ့နေယူတော့မှုကနေအဲ့ဒါနေစတာပဲတည်ရမလားဘရိုးဆိုလို့ရှိရင်ဒါဆိုဘရိုးဆိုလို့ရှိရင်တော့မှဒါလုံးဝဘယ်လိုပြောမလဲ street smart ကွာတည်လားဟို book smart မဟုတ်ဘူးကွာတည်လား street smart street smart street smart ဆိုတာဒါလုံရင်းလုံရင်းနဲ့ဒီမှာ experience နဲ့တင်ယူသွားပြီးတော့လောက်သွားတာပါတည်မလားဟိုစာအုပ်ထဲကအတိုင်းတည်ရမလားဟို theory တင်ရလို့တော့မှသိရမှာမဟုတ်ပါဒါမဲ့တကယ်တော့ဘာကြောင့်မဲတိတိအရေးမကြီးဘူးကွာဒါမဲ့သိအောင်လုပ်ဖို့တော့အရေးကြီးတယ်ကွာတည်လား chase at the ဟိုတချင်းလောက်တာ music တချင်းဘယ်လိုခုနတချင်းနေပါတယ်တောက်လျှောက်လို့လားဘယ်နှစ်နှစ်လောက်ရှိ music တောက်လျှောက်လို့လား9နှစ်လောက်ရှိပြီပေါ့ကျင်းထွက်တာနေပြီကျင်းထွက်တာနေပြီဆိုရင်တော့9နှစ်ပါ9နှစ်လောက်လို့ရှိပြီဟိုကဗလဲငါ့ဂျိုးရိုဂန်ပေါ့ကတ်စ်မှာကွာတစ်ခါအဲ့လိုကြားဘူးလို့တန်းတောင်စင် hour practice ဆိုရဟာဒီကောင်တော့ကတ်မှာမကတ်တော့ဒီကောင်တော့10နှစ်ရှိပြီ10နှစ်ကျော်ပြီဒီကောင် music လုပ်တယ် music တစ်မျိုးတည်းလုပ်တယ်တော့ရှာအာငငယ်လေးတွေကိုရန်နေဆရာကြီးတခြားဘာမှလည်းစိတ်မဝင်စားဟုတ်ပါဘူးတခြားတွေလုပ်ပါတယ်ကျုပ်ရှင်နေပါလေလေကြည့်ရလေ။ဘာမို့အဲ့ကျင်းနေပါလေရိုက်ရိုက်ရိုက်ရောအဲ့ဆောက်တော့ကြည်ရအောင်အဲ့ဆောက်တော့မဖတ်ဘူးကွာဒါမဲ့သူအမ်သူတို့ဘာလုပ်လို့ပြောလဲဟာဟုတ်တယ်သူတို့ပြောတဲ့ဟာကြားရချင်းမော်အဲ့ဆိုလို့ရှင်ဟိုမင်းကတဲလန့်မရှိလေအမ်တန်းတောင်စင်ဟာဝါပြည့်အောင်လို့မင်းကဒီဟာကို practice လုပ်ပြီးတော့လေးလာကြည့်မယ်ဆိုလို့ရှင်တစ်ချိန်မှာမင်းကဆရာကြီးဖြစ်မှာပဲဟုတ်တယ်ဖြစ်နိုင်တယ်အဲ့ကျွန်တော်ကိုကြွားပြောအောင်ပေါ့နော်ကျွန်တော်ကတာဆိုလို့ရှင်အဲ့ဒါပဲကျွန်တော်ဘယ်လောက်ကလဲတရားဆေးရုံမှာရောက်သွားအဆုတ်သေးအဆုတ်ထွေးရင်လည်းအမြင်နဲ့ကတော့ကျွန်တော်မကတတ်ဘူးတည်ရွာဒါမဲ့စကနေပြီကွာတွားမိနေပြီအဲတော့ဘုဆင်မုဆင်ကကနေပြီဒါမဲ့ဖေးွားလို့ဒီကောင် talent မရှိလို့ဟို talent မပါလာလို့ဒီကောင်အကကြီးကိုလက်လျှော့သွားတယ်အဲ့ရှုံးသွားတဲ့ feeling ကြီးကမရအောင်ကျွန်တော်စိတ်ကိုလုံးဝအဲ့ဒါငါအဲ့လိုတော့ဖြစ်မခံနိုင်ငါအဲ့လိုအမြင်မခံနိုင်ဘူးကွာအဲ့ဒါကြောင့်မို့တေကိုကမကတတ်ဘူးတည်ရမွေးကလေးကအဲ့လောက် talent တက်ပါတာမဟုတ်ပါဒါမဲ့ငါအနည်းဆုံးတော့တည်ရမလား certain level တခုမှလူတွေဟိုကြည့်လို့ရှိလို့အဆင်ပြေနောက်ပိုင်းကနေပြီလူတွေတည်နေရင်တော့မှအဆင်မပြေတဲ့ကာလတခုရှိရကျွန်တော်ရဲ့ facial expression နဲ့အဆင်ပြေကျွန်တော်တောက်လျှောက်ဆဲတာမျိုးရှိရပါငါဘာမှလဲငါ expression မလို့လို့လားငါဘာလို့လဲပြီးအဲ့ဒါဝယ်ထိုင်ကျင်လားကျွန်တော်ဆိုနောက်ဆုံးအဲ့လောက်ကျင်တော့ကျွန်တော်အဆုတ်သေးရေဝင်သွားပြီကျွန်တော်ဆိုရင်မနေ့ည9:00တော့ဟိုရိုက်ကူးရေအကုန်လုံးပြီးအလုပ်ပြီးွားရင်ည10နာရီမနက်3နာရီ2နာရီလောက်ထိက10နာရီနေပြီ2နာရီပြီးွားလို့ရှိရင်ရေချိုးတော့3နာရီတော့မှအေးညဘက်ကြီးအဲ့လိုမျိုးရေအေးနေချိုးချိုးနေအေးပဲတော်ကျူးစားငါမေဒီတော့အခုကတော့ဆောင်းကျန်းနေပြီလေမကျန်းဘူးတွေ့တွေ့ရောဖေကွန်ဖေကွန်နဲ့ကလို့ရတယ်မဟုတ်ပါဘူးဒါမှမဟုတ်ဒီတည်ရှင်းထဲမှာအခုတည်ရှင်းထဲမှာလည်းဆရာဖေကွန်ကပဲခေါ်ပြီးထွင်ပြီးရတာပါဆိုတော့ပြီးတော့ကျွန်တော်ဆရာကြီးလည်းအများကြီးရှိရွာဆရာဖယ်ကွန်ရှိရွာပြီးမှကျွန်တော်လက်ဦးဆရာအိုင်ဇန်ွာသူဆိုလို့ရှိရင်ကျွန်တော်တင်မေးရွာကျွန်တော်ထက်အသက်ငယ်ရွာဒါမဲ့တကယ်ဟိုလေးလေးစားစားနဲ့သိရမလားဟိုတေချာလေးတင်ပြီးရကျွန်တော်ဘယ်တော့မှအဲ့လို negative လည်းမပြောဘူးကွာဘရိုကဘရိုဟိုလိုလို့ဒီလိုလို့သူတေချာလိုက်လို့ပြီးရွာအဲ့လိုမျိုးကျွန်တော်အဲ့လို support အများကြီးပေးခဲ့တယ်ပြီးရင်ကိုဗီပြီးကိုမင်းခန့်ပြီးကိုဟင်းရ project key ရလို့ပြီးကျွန်တော်လည်းဖျားကောင်းကြီးခံစားရတယ်ကျွန်တော်တကယ်ကတက်ဖို့လိုအပ်နေတဲ့အချိန်မှာကျွန်တော်အိမ်မှာအကုန်လုံးကရောက်လာကတည်းကလူတွေရောက်လာတကယ်မြန်မာပြည်ရဲ့ number 1 keyboard boy band ကလူတွေပါရောက်လာပြီးတော့သိရမလားသူတို့ရင်းနဲ့တွဲကရင်တည်းမှာအဲ့လိုမျိုးဖြစ်လာဆိုတော့ကျွန်တော်စူးစမ်းကျွန်တော်မကောင်းသူတို့သိရပါသူတို့တတ်လုံးကစားလာတော့ကွာတချို့ uranium kit တွေကကလာတဲ့လူတွေပါ boy နေပါတယ်လို့ပြော project တွေက boy ကိုဟင်းရလို့ boy ဂျွန်းနေထိုးတာကွာလုံးဝဟောပါဆိုလို့ရှိရင်လေကိုမင်းခန့်ဆိုလေဒါလုံးဝသူဆိုရင် prodigy လို့တောင်ပြောလာသူကလုံးဝကြီးနေဆိုတာအကလည်းမှလုံးဝကြီးနေဆိုတာငင်းရင်းနေတယ်အရင်တော့သူဆိုငင်းရင်း16နှစ်လောက်တည်းကကပြီးတော့လှုပ်လာတယ်လို့ပါကျွန်တော်မကတတ်ဘူးသိရပါကျွန်တော်ဘာမှကျွန်တော်ကအခုမှ2နှစ်လောက်ပဲရှိသေးရပါ
ဒါပေမဲ့သူတို့တွေကကျွန်တော်ရဲ့စူးစမ်းတာတွေ့ရခါကျတော့ဆွဲခေါ်ပြီးရွာအဲ့လိုလှုပ်ပြီးနေမှာကျွန်တော်လည်းပူတူးတက်လာတော့တော့လူကကိုကတကယ်စူးစမ်းနေရဆိုရင်ဒီမှာ opportunity ကဘီနာမှာအများကြီးဖြစ်လာမှာပဲကွာမြင်လာတဲ့လူကလှုပ်ပြီးချင်မှာကျွန်တော်ဆိုလည်းကျွန်တော်ဘီနာမှာအဲ့လိုမြင်နေအဲ့လူတွေဆိုတော့အမြဲတွားပြောရစကားတွားပြောရဘာလှုပ်ပြီးရမလဲပြောတော့လှုပ်ပြီးချင်တယ်ဆိုတော့ဘရိုတည်းလေးရှိရွာတည်မလားကျွန်တော်တို့အမြဲအခွင့်အရေးပေးရွာတည်မလားအဲ့ဒါ Fine fine ဒီကောင်ဟုတ်ကဲ့အဲ့တော့ 10,000 hour rule ကတကယ်จ้าจ้าพูดเหรอมึงจ้าพูดอ่ะจ้าพูดอ่ะบาไปลุโลไอ้โลโก้ตะคู่นาย1000ปีอ่ะลงไอ้อ่ะจวนออกอ่ะสว่าโอเคโอ้ๆเอชรันบอกได้หาจ้าเนี่ยจวนจวนเอชรันเนี่ยบอกเลยดิงาเตลันหมดงาเตลันหมดงาเตลันหมด practice ดีดิ practice ตัวจ้า practice อ่ะ तू ตะเช้นพ่นเปียอ่ะ तू อ่ะ तू ซอกปูบอกอ่ะกว่าเอชรันบลูโลเตลันหมดเว้ยนี่มาแต่หมด तू ไอ้บอ तू เลี้ยงเนี่ย तू ก็ तू ชาตุ่ยว่ะเลยขึ้นနိုင်น่ะโอ้ตายเอชรันอ่ะတော့ตะโจอ่ะเนี่ยบลูโลงาเตลันหมดอ่ะ तू ไอ้เตลันไม่ชี้ได้ปูโลโกโก้ขันล้าနေเนี่ยหลูတွေ तू ไอ้โมทิเวชั่นไปเจนไอ้ไอ้สกาเนี่ยပြောอ่ะ तू อ่ะอ่ะอ่ะโหดิปรมาวุฒิ तू พ้นပြได้หายาซอบเนี่ยเซอบเนี่ยกี้มาจองด้านเนี่ยซอบเนี่ยเว้ยเอชรันเนี่ยไอ้อ่ะเนเน่เฟ้งเนี่ยโหลทินเนี่ยบ่เอ้ยไอ้กี้จองน่ะโหเฟ้งเนี่ยโหลไม่ทินอู้ तू ไอ้โหลမျိုးtalent person မဟုတ်ဘူး talent ဖြစ်တဲ့လူတယောက်မဟုတ်ဘူးဆိုတော့ပြောတဲ့ဟာတော့အဲ့လိုတော့သူ talent ရှိတာကိုသူကသူမသိသေးတာဖြစ်မှာအဓိကအဲ့လိုတချို့ရာရှိရဲ့တချို့ကောင်မလေးတယောက်ဆိုလည်းအဲ့လိုပဲအရင်တော့အတန်ဆောင်းတယ်ကွာဒါပေမဲ့အဲ့လို train လိုက်တော့လေကျွန်တော် choir ပါဆိုရင်တော့ချက်ချင်းအတန်ကောင်းသွားရောဆောင်းတယ်ဆိုဆောင်းတယ်ဆိုအဲ့လိုအရင်တော့ဆိုသူကသူတိတ်ပြောဘာမှမဆိုတတ်ဘူးကွာသူကတချို့ရာ tone deaf ဆိုတာရှိရဲ့ကွာ tone deaf လေတော့ကသူတို့အတန်ဆောင်းနေဆိုတော့သူတို့ key မဖန်တတ်တဲ့လူတွေကွာတိတ်လားโซนี่อตันเตโหตะชิ้นตุ๊มะซูโลกูไล่หยอมมีซูไล่อตันเตเนี่ยว่ะจนเราสุบยะไล่ดิโดโลပြောไล่เนี่ยจ้ะโดโดอะไรမျိုးเปลี่ยนสุบยะได้ลูกชื่อว่ะไอ้อ่ะจะทုံแท้บาเลยจนเราสุบยะได้คีย์โตตัวมันจ้าอูมาอะไรอะไรမျိုးทုံแท้ดีได้ชื่อว่ะตีได้ทုံแท้ดิบดุรี่เนี่ยแม่ไม่ပြောไล่อ่ะมันไม่ပြောพูดได้ลูกเดียวอ๋อไม่ป่าวหาอย่างชอบပြောเนี่ยโดสะ damage ไอ้ลูกดูเนี่ยแหละเล็จจิ้มไปไล่รู้สิเตะว่าไอ้ลูกนี่ก้าวว่าไอ้ลูกชื่อว่ะเอชิวันเคสဆိုတဲ့ไอ้လိုမျိုးပဲဖြစ်มาပဲว่ะတိတာเอชิวันหาမျိုးဆိုလို့ရှိရင်လေကွာသူ့ရဲ့သူ talent ရှိတယ်ဆိုတော့ तू မသိသေးရပဲရှိရွာတိတာအဲ့လိုမျိုးတော့ तू ပြီးမှပြန်ပြီးတော့ဟောเล็จจิ้มเล็จจิ้มเนี่ยတိရမှာ switch map ဖြစ်လာပြီးတော့มาပြန်ပြီးတော့တိွားမျိုးဖြစ်နိုင်တယ်ဥပမာကျွန်တော်အကလို့ရောအရင်တော့ဟာကျွန်တော်ကနိုင်မယ်လို့တော့ကျွန်တော်မထင်တော့ဘူးကွာဒါပေမဲ့ခုနကတော့လို့ပဲအသေးစူးစမ်းပြီးတော့လှုပ်ကြည့်ရင်းနဲ့မှအဆင်ပြေသွားတယ်ဆိုရဲဟာမျိုးလေးခုအဲ့ထဲမှာမှပို့ပြီးတော့ကိုကအဆင်ပြေတာလည်းပို့တဲ့အနေထားတစ်ခုထိရောက်သွားတယ်ဆိုရင်တော့ who knows မသိနိုင်ဘူးလေဘာလို့ကိုကဖြစ်နိုင်တာမဖြစ်နိုင်တာတချို့ရတယ်အဲ့လိုလှုပ်ကြည့်ရင်းနဲ့ပဲဖြစ်လာပဲအေးဘုဆင်ဘုဆင်ဆိုရင်ရောဘယ်လိုလုပ်ကျွန်တော်က intention မှရှိတယ်ဒီလိုမျိုးတလောက်ထိဖြစ်လာမယ်လို့ตัวตุลุจีเนี่ยเว้ยผิดล่ะだめไอ้ไอ้เดิมมาတော့กูอ่ะยินดีမြုံน่ะတော့ဒီမှာအချိန်นี้ငွေတွေပြောလို့ရှင်အာအဓိကတော့ခွန်အားပါပဲအဓိကကိုစိတ်ကျွန်တော်ဘုဆယ်ဘုဆယ်ဆိုအရင်တော့ဘာမှဖုန်းနဲ့ပဲရိုက်တာလေကိုကကိုဖုန်းနဲ့ပဲလုပ်တယ်ဆိုတော့တောက်ရှော့သူอ่ะသူအဲ့ရနေပဲကျွန်တော်လည်းဒီလိုပဲစားလာဖုန်းနဲ့ပဲအဓိကတော့ဖုန်းရှိဖို့ပဲလို့ပါဖုန်းပဲเนาะဖုန်းလုံးတော့ဖုန်းနော်မရှိရင်ရှာပေါ့ကွာမရှိရင်အလုပ်လုပ်ရှင်ကြိုးစားမရှိရင်တကယ်ရှင် CDS ဘရမအလုပ်သွားလုပ်ပြီးရှာနော်ဟုတ်တယ်အဲ့လိုမျိုးမဟုတ်ကျွန်တော်တို့တကယ်ချင်းနေစီရတယ်ဒရမာကြီးကျိုးစေဟောရှိရတယ်မဟုတ်ငါအဲ့လိုမကြအဲ့လိုဒရမာကြီးရေဆောင်ခင်းနေငါသဘောမကျအဲ့ရောငါတော့ငါတို့ကပတ်သက်မရှိလို့ငါတို့ဒေါင်းလုဒ်ပြီးနေဆိုတာကြီးမလေးမကြအဲ့ဒရမာကိုမကြိုက်တာအဲ့လိုဒရမာတွေလာမကင်းအဲ့ရောက်မင်းကပတ်စံရှိလို့လုံးနိုင်တယ်ငါတို့ကပတ်စံမရှိလို့မလို့အဲ့အရာကြီးကတော့တိတ်တော့မဟုတ်ဘူးလေငါပြောတယ်ကျွန်တော်မပြောပါဘူးညာကျွန်တော်အားလုံးချစ်ပါဘူးမဟုတ်သူဟိုလိုအစားအစားပြီးတော့အဲစားလုပ်တဲ့ဟာတွေရဲ့နောက်ဆက်တွဲဟိုရလာတဲ့ privilege တွေကတော့ရှိရွာဆိုတော့အဲ့အဲ့အိုင်းနဲ့ပတ်သက်ပြီးတော့ကျတော့ဒါဟိုကံကောင်းခြင်းတစ်မျိုးပဲလေဆိုတော့ဟိုအဲ့အဲ့အိုင်းနဲ့ပတ်သက်ပြီးတော့လိုက်ပြီးတော့အဲ့လိုမျိုးအဲမနာလို့ဖြစ်ပြီးတော့ပြစ်တင်နေမှာဆိုရင်တော့တိတ်မကောင်းဘူးပေါ့အဲ့ဒါကြီးကဟုတ်တော့ကွာဒီကောင် background ရှိလို့ဒီကောင်ကလုံနိုင်တယ်ဘာညာသလိုဆိုရဲ့အဲ့မင်း background မရှိရကြတဲ့ကဒီကောင်လိုမျိုးလုံနိုင်အောင်လုပ်လို့ရှိလို့ရှင်မင်းကပူချမ်းတေးလားပြီးပူဆရာကြမှာအဲ့လိုမျိုးစိတ်ထားအောင်ထားရမှာလူတွေဟာတေးလားမင်းက background မရှိဘူးအေးမင်းက background ရှိရအချိန်နေတခုခုရှိရဆိုတော့လူတယောက်ကိုကြည့်ကိုကြည့်ပြီးတော့အားရမင်းကအချိန်နေရှိလို့လုံနိုင်တာအဲ့ဒါရမင်းက left shot မင်း weak တာအေးတကယ်တော့မြန်မာကရဲ့ strong မဖြစ်တာမြန်မာကရဲ့ရမှာအဲ့ရောငါမရှိဘူးဒါပေမဲ့အေးရောစူးစမ်းမိတတ်ကြံမြန်မာကားထဲမှာအဲ့လိုပါဟုတ်လားကိုရီးယားကားတင်တော့ကျွန်တော်ကိုရီးယားအေးဟုတ်ငါဟုတ်ပါနောက်တိုင်းနေပါတွေးနေဩအဲ့တော့မရှိတာဩမြန်မာကားမြန်မာတွေပူချမ်းနေကျန်ဩအေးတွေးတော့ပါလို့ဟိုဖလိုးတွေရှိရလေဒွေးနဲ့ဟိုကလွင်မိုးနေဟုတ်တယ်ဒွေးနဲ့လွင်မိုးနေအဲ့အချိန်မှာပြန်တာသွားတဲ့အချိန်မှာရှိတ်တာလုံးဝရှိတ်ပြန်တာလုံးဝရှိတ်ပြန်တော့
မဟုတ်ဟုတ်တယ်လေတကယ်တကယ်လည်းအဲ့လိုမျိုးသဘောတရားအဲ့တိုင်းပဲဖြစ်ရမှာအဲ့တော့မင်းပတ်စံရှိတဲ့လူကလုံနိုင်နေတယ်ဘာညာဆိုတော့အဲ့လိုတောင်းပြောမင်းပတ်စံမရှိတဲ့ဂျားတွေကနေမင်းမရရအောင်လုံနိုင်လို့ကြမ်းလာလို့အဲ့ဘဲနဲ့ရှင်းနိုင်နေဆိုလို့ရှိရင်မင်းကစောက်ရမ်းကြမ်းတကယ်ကြမ်းလာအမင်းအန်ဒါဒေါ့ပဲဒီကကျွန်တော်ပြောရကွာโอเคကိုကအဲ့ကောင်ကိုထက်တာနေမလားမင်းကြိတ်မုံလို့ရရွာသိလားဟိုတိလားကြိတ်မုံကျွန်တော်ဆိုလဲကျွန်တော်ကြိတ်မုံတဲ့လူရှိတယ်ဒါပေမဲ့မုံနေတာဟုတ်လို့ကြိတ်မုံနေတာဟုတ်လို့မုံတာပြိုင်တာပြိုင်တာကိုကတနည်းကြရင်ဒီကောင်တော့လုံနိုင်တာဘာလို့မလုံနိုင်လဲတဲ့မှာဟိုကျွန်တော်လေကျွန်တော်အနေထားနေဆိုရင်ကျွန်တော်ထက်တာတဲ့လူတွေကိုပဲလူသွားတော့ကွာကိုထက်တာတဲ့လူကိုပဲကြည်မှာဗောတဲ့မှာကိုလောက်မတာတဲ့လူနေကိုထက်ဟိုအရင်အစင်မပြေလူသွားကြည်မှာတော့ကိုလည်းစိတ်သက်ကြအောင်ဗောတဲ့မှာအဲ့လိုမျိုးကိုကကျွန်တော်အဲ့လိုမျိုးလူသွားအပြိုင်ဆိုင်ရှိမှတိုးတက်တာကွာတဲ့လားအဲ့အဲ့အဖြစ်ဖြစ်တကူရှိရွာကျွန်တော်ငွေတော့ဆိုလို့ရှိရင်10တန်းမှတော့ကွာကျွန်တော်10တန်းမတိုင်ခင်တော့ကအဲ့လိုဖြာပုံပိုင်းတက်တာကွာဖြာပုံပိုင်းကအတော်တွေကြီးပဲကွာတဲ့မှာကြောင်းတဲ့အတော်တွေကွာဖြာပုံပိုင်းကျူရှင်ကျူရှင်ကျူရှင်အဲ့လိုစမ်းကြောင်းထဲမှာဖျားပုံလည်းရှိတယ်အောင်တပြေဖျားပုံဝိုင်းโอเคဖျားပုံစတင်ဝိုင်းအဲ့မှာတက်တော့ဆိုကိုကအရင်စတော်ရဲ့လူရယ်ဆိုတော့ကိုရန်တော့ဆိုရင်ကျွန်တော်အကြောင်းအားပေးရ6ပါတော့ဂုံတူရှိရွာအဲ့လိုလုံးဝဂုံတူရတယ်ဆိုလို့ရှင်6ပါတော့ရပါအဲ့တော့10တန်းမှာလူရယ်အရင်မျောလင်းတာအော်ကိုရန်တော့ကတော့ဒီကောင်ကတော်တော်တော်တာ10တန်းကြောင့်အဲ့မှာဖြစ်ချင်တော့10တန်းမှာကျွန်တော်ကဖင်အားပြီးတော့ကိုကလာကိုပဲဆိုပြီးတော့အဲ့စာညင်းတဲ့ကောင်နဲ့စာညင်းတဲ့တငယ်ချင်းနဲ့ပေါ့ကွာစာညင်းနဲ့ဆိုတော့သူ့ကိုတော့မကောင်းပြောတာမှမဟုတ်ပါဘူး तू လဲ तू ပုံစံ तू လဲကျွန်တော်နဲ့သူကကျွန်တော်လိုမျိုးအရင်ကလည်းအဲ့လိုမျိုးစူးစမ်းပြီးတော့တည်မလားစာပဲလုတ်ခဲ့တူလဲမဟုတ်ဘူးဆိုတော့ကျွန်တော်လည်းနားလေကွာအဲ့မှာအဲ့လူနည်းတော့တွဲပေးလိုက်တာအဲ့မှာဘာဖြစ်သွားလဲဆိုတော့ तू ကတော့ तू flow တိုင်းကျွန်တော် तू သွားမှာပဲကွာကျွန်တော်ကဘာဖြစ်သွားလဲဆိုတော့ तू နဲ့နေရာများလာတော့ဟော तू တော့မလုတ်ဘူးပဲဆိုပြီးတော့ကျွန်တော်ကလည်းလိုက်မလုတ်ဖြစ်သွားလိုက်မလုတ်ဖြစ်သွားဘာဖြစ်သွားလဲဆိုတော့တတိယဇန်မှာတတိယဇန်ဟို sorry January လအထိ January လမှာကျွန်တော်တီးလိုက်ရတဲ့ realize ဖြစ်လိုက်ရတဲ့အမှန်တရားတစ်ခုကဘာလဲဆိုတော့ဟဲ့ငါကျွန်တော်တော့ပြုတ်လိုက်တာကျွန်တော်အတန်နေရာစာတော်သုံးကောင်ဟဲ့အောင်လို့ငါတို့အတန်ကျူရှင်ရလို့ဒီနှခမ်းမကျန်တော့ရလို့မင်းတို့ဘလောက်ပြီးနေပြီလဲဆိုဟဲ့အောင်နေငါတို့ revision တော်မှလည်းတဝက်ကျော်နေပြီပြီးနေအဲ့ချိန်တောင်မှကိုယ့်အကိုပြန် realize ဖြစ်သွားအာ from a factor ဖြစ်သွားပြီငါဘုရားရပြီးသွားပြီဆယ်တန်းမှလည်းဖြစ်နေအဲ့ချိန်မှာကျွန်တော်ဘလောက်ထိကြိုးစားလဲဆိုလို့ရှိရင်တော့ကျွန်တော်အဲ့တဲ့အချိန်ဆယ်တန်းကိုဖြေဖို့နော်2လမှာကျွန်တော်လုံးဝအဲ့ချိန်တရက်ကို2နာရီပဲအိပ်တာ2နာရီပဲအိပ်ပြီးတော့မနေ့3နာရီကျွန်တော်12နာရီရနေပြီးတော့3နာရီလောက်ထိထားပါတော့တချို့3နာရီတချို့ဆိုမအိပ်ပဲနဲ့ကွာမနေ့ကျူရှင်9နာရီပြန်ထားရအောင်မယ်တော့လုံးဝအဲ့လူနဲ့ခွဲလိုက်ရတယ်ခွဲလိုက်ပြီးတော့မှတကယ်စားတွေလုတ်တဲ့သူတွေနဲ့ကျွန်တော်ပြန်ပြောင်းတက်လိုက်တယ်ပြီးတော့ကိုကကိုပဲတယောက်သေးပဲခေါ်ပြီးတော့ပဲကျွန်တော်အဖေမိကလည်းပတ်စံနေအကုန်ခံပြအဲ့မှာကျွန်တော်tension or pressure လည်းဝင်လာ။အော်ငါဖီကငါ့ကိုဒီလောက်ထိကုန်ကြခံပြငါစူးစမ်းမှရမယ်ဆိုတဲ့ဟာနဲ့ရောလုံးဝအဲ့လိုမျိုးလုပ်တာဘလောက်ပြီးသွားလဲ10တန်းပြီးသွားတော့ကျွန်တော်ဇက်ကြောဆိုလှဲလို့မရအောင်မနဲ့မိုးနေနိုင်ထားလို့မရအောင်အကြိုက်အတိုင်းနေနေရခေါင်းကအဲ့လိုလှဲလို့မရအောင်အဲ့လောက်ထိဟိုကျွန်တော်ပြောနေတယ်ဘွာကွာတည်မလားလုံးဝအဲ့လိုမျိုးဒူးတော့တိုင်းဘလောက်ထိဖြစ်နိုင်မလဲအဲ့လူကငါထက်တာတယ်ကွာငါအဲ့ထင်ထက်တာအောင်လုပ်မယ်ဆိုရဲစိတ်မုန်းလို့ရတယ်ကွာဒါပေမဲ့တည်မလားအဲ့ဒါကြီးတွားပြီးတော့တော်ပြီးတော့အဲ့ဒါကြီးကြောင့်ကိုယ့်ရဲ့စိတ်တဲ့အကြခံတာမျိုးတော့ကျွန်တော်ကတော့မဖြစ်စေချင်ဘူး။ဂုံလူကြီးပဲဗနမသားတို့ထွက်။ကျွန်တော်စင်းနေတော့ဂုံလူ၄ခု။၄ခု။ကျွန်တော်တတိယဇန်မှာကျွန်တော်တတိယဇန်မှာဘာလို့ဗနမတ်လဲသိလား။ကျွန်တော်တတိယဇန်မှာကျွန်တော်တတိယဇန်မှာဆိုင်ရင်းမရှိဘူးကျွန်တော်တို့ရတာ။အဲ့တော့သူရတယ်ဘာမှမပြောဘူးလို့လုံးရတယ်။ကျွန်တော်ကတော့ဘာမှမရှုံးကြဘူး။ကျွန်တော်ကလေးလေးနဲ့ဖက်နှက်ပြစ်တိုင်ဆော့လဲကျွန်တော်နိုင်ကျင်တော့။ကျွန်တော်ကအဲ့ဒါကြီးမရှိဘူး။အဲ့ဒါကျွန်တော်တတိယဇန်မှာဘာလို့ကြပါလဲလို့တတိယဇန်မှာဘာလို့ကြာနေအဲ့မှာမှကိုယ့်အကူတည်တာတည်ရဲ့အချိန်ပေါ့ဒါပေမဲ့အတိနည်းနည်းလေးစောရင်တော့ပူစောတည်တော့ပူကောင်းတာပေါ့ကွာတည်အဲ့တော့မဟုတ်ကိုကြည်ဆန်ကမကျွန်တော်ကလူငယ်တွေစူးစမ်းကြပါအမဟုတ်အဲ့လိုမဟုတ်အခုပြောနေတဲ့စကားဝိုင်းအဲ့လိုမျိုးအဲ့တော့ဒါကိုအပတ်တကုတ်မင်းတို့စူးစမ်းလို့ရှိရင်ဖြစ်ို့ဖြစ်တယ်ရောက်မတော်တော့ကလည်းဒီလိုပဲလုတ်ခဲ့တာအမဟုတ်လေအဲ့လိုမျိုးပြောနေတာမဟုတ်ဘူးလုတ်ကြည့်လိုက်ဖြစ်ရင်ဖြစ်သွားတယ်မဟုတ်အဲ့လိုမျိုးပြောနေရင်ဟာဟိုဘက်နည်းနည်းသွားတယ် it's mean but နည်းနည်းသွားတယ်အဲ့ဒါနည်းနည်းအဲ့ဘက်တော့နည်းနည်းရှောင်းရှောင်းနေဟိုမအဲ့လိုပြောချင်တာမဟုတ်ဘူးဒီဘက်တည်းပြန်ဆွဲကောလိမ့်နိုင်ဖလိုးတော့မဟုတ်တော့ဟိုတရားဝတ်ဆက်ဆက်ပြီးတော့ဘာလို့ဒီစကားဝိုင်းဟိုဖြစ်သွားလဲဆိုတော့ခုနကတော့ drama ခင်းနေလို့မကြိုက်လို့အဲ့လိုမျိုးကြီးအဲ့ဒါရောက်မင်းကပတ်စံရှိရပဲမင်းကလုံနိုင်မှာပေါ့ဒါအဲ့ဒါကြီးတော့မကြိုက်ဟုတ်အရင်ဆုံးလုံကြည့်တာအေးမဟုတ်ကိုယ့်ကိုလုတ်ကွာငါပြောတယ်ဖြစ်ရင်လည်းဖြစ်သွားမှာပေါ့မဖြစ်ရင်တော့လေခုနလည်းပေါ့ကျွန်တော်တို့ကွာအပြင်းလည်းခွတ်လိုက်ပေါ့ပြီးမလုံနေတော့လေပြီးပါပါရှင်းချက်လေးပဲငါပြောရှင်းချက်လေးအေးဒီကမှဖြစ်မရောက်လာရင်လားမပြင်းအောင်လားလို့ပြင်းနိုင်မယ်ထင်ရင်လုံမပြင်းနိုင်ထင်ထွက်လိုက်တော့မစူးစားစူးစားလို့မရရင်ခွတ်လိုက်ရှုံးပေးလိုက်ဘာမှမလုံနေတော့အရှုံးမပြင်းနဲ့စူးစားလို့မပြောဘူးအရှုံးပေးလိုက်ပါ
မဖြစ်နိုင်ဘူးတင်အရှုံးပေးလိုက်ပါဖြစ်နိုင်မယ်တင်ဆက်ကြိုးစားပါအရှုံးမပေးနဲ့ကြိုးစားပြောပါဘနာနာပဲပြောလိုက်မှာနော်ငါတို့မပြောဘူး stay negative ဟာမောမော stay real be real be real နော်ဟုတ်တယ်အဲ့ဒါဒါတော့ပထမပိုင်းလေးခဏလေးပြန်လိုက်မယ်ရှူးရှူးလေးပေါက်တာတော့စိတ်လေးတောက်တာတော့ဟုတ်ပါဘူးခဏလေးနော်ကျွန်တော်ပြန်လိုက်ခဲ့ဟိုချက်ချင်းပတ်ဆိုတခါလေးပဲတင်ပါတခါလေးပဲပြန်လိုက်ဖတ်မင်္ဂလာပါဒုတိယပိုင်းတော့မဟုတ်ငါတို့တခါလေးပဲပြန်ဆက်ပြန်ဆက်အဲ့ဒါ Okay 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 ဆိုတော့ကခဲ့ငါရဲ့ထုံးစံတိုင်းမိကုံးလေးနဲ့ပဲထပ်ဆက်ပါဟုတ်သူများတွေပဲတချင်းသူများတွေကိုလို့တချင်းရေးပြီးတော့အဲ့လိုရေးပေးဘူးတယ်ပဲရှိလားရေးပေးရေးပေးဘူးတာရှိတာပေါ့ရောင်းစားရတာကြာရောင်းစားရောင်းစား commercial တွေလည်းဒီပေးပေါ့အရင်က clear အဲ့တော့ campaign တွေတိတ်မကြီးလေးလို့ထင်တယ်အဲ့တော့အရင်ရောမပေါ့ပါ clear ကိုလည်းရေးပေးဘူး clear စံကိတနဲ့တန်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 အဲ့တော့အနောက်ဘက်ကကျွန်တော်တချင်းနေရလို့ commercial တော့အရင်ရောမဆောင်နေ commercial ဆိုရင်တုံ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 အဲ့လိုမျိုးများဆိုတော့ဆိုးတာလား clear ဆိုးတာဆိုးလိုက်မဆိုးရေးပဲရေးပြီးရေးပဲရေးဆိုဘယ်ပြောမလဲများတော့ဖြစ်တော့ကျွန်တော် quality နဲ့လုပ်ဖြစ်တာတော့များတယ်ဩ quality ရေးပြီး quality ရေးပြီးဖြစ်တာတောက်လျှောက်ရေးပြီးဖြစ်တာနောက်ဆုံးအပေါက်ဆုံးဆိုရင်တော့မခွင့်မရှိပေါ့မခွင့်မရှိရတော့အပေါက်ဆုံးပဲဩသူဆိုလေတဘောကြကျွန်တော်လည်းတဘောကြအဲကျွန်တော်ပြောမှာကျွန်တော်ရင်ခဲ့ဘူးတမန်ရှင်နေမှာကျွန်တော်ပြန်ဆိုခြင်းနဲ့တရှင်ဆိုတော့အဲ့တဘုတ်ပဲတဘုတ်ပဲရှိမခွင့်မရှိရှင်ကျွန်တော်မြန်မာနိုင်ငံမှာအဲ့လိုဟိုရှေ့ရအဲ့လိုအိုင်ရောအနေနဲ့အဲ့လိုဒါမှမဟုတ်လဲကိုဟိုအားကြလေးသားရတဲ့ artist ရှိကျွန်တော်นาท่องกลีบัวกลีบัวนาท่องนะจนกลีบัวนาท่องนะซะบายตะบุอะหลุมัวจนเนี่ยอะหลุมพอดาเองเนี่ยสออะหลุมได้มั้ยคาราโอเกะတော့မဟုတ်ဘောวะကိုဘာလာကိုဥနိုတွေပါဆော့ရင်เนี่ยဥနိုတွေပါဆော့ရင်เนี่ยဖြည်းဖြည်းအဲ့လိုပေါ်လာတမ ्याय ရောကျွန်တော်ကတော့မတောက်ဘောတမ ्याय ရဲ့ပြည်ရပါတောက်ရင်เนี่ยအဲ့လိုဆော့ရင်တော့တရှင်းနေအကုန်လုံးရနေရဆိုရင်တော့ဆက်ဆိုင်ခံနိုင်ဘောအစိုင်းကလည်းအရာပြရတယ်။ဒါနဲ့ကတချင်းညောင်ကြီးတော့ချင်းညောင်တော့အလုံးမသိရမလား။ Oh 1 2 3 on the 4 is about the party everybody to the floor encore encore give me some more. I mean if you didn't know me come and explore. အဲ့ဒါအရာကြီးရတယ်ကွာ။ကျွန်တော်ပြောရမယ်။အဲ့လောက်ကြီးရတဲ့ဟာမျိုးတွေရှိရကွာ။ငွေတော့နားထောင်ဆုံးဆိုလို့ရှိရင်ပြီးွားရင်ကိုရဲလေး။ကိုရဲလေးကအဲ့ရှင်ကြတော့အာလုံးဝစပြီ။အဲ့မှာ melody ပေါ့။ melody မှာအဲ့မှာသူရဲ့မယ်လိုဒီအဲ့လို RM အဲ့လိုမျိုးစပြီးတော့အဲ့လို music တွေကစမ်းတယ်လေနော်အဲ့အနေမှာမှပြီးသွားတော့အာကိုဂျီမီနားထောင်တယ်ကြိုက်တဲ့ဟာရအများကြီးပဲကျွန်တော်ငွေတုံးကဆိုရင်တော့ပူနားထောင်ဖြစ်တယ် IC အဓိကတော့ IC ဆိုရင်တော့အတေနားထောင်တယ်ဒီတော့ကျွန်တော်ဘယ်လောက်ထိနားထောင်လဲဆိုရင် Rose ကိုကျွန်တော်ဘယ်လောက်ထိနားထောင်လဲဆိုရင်အဲ့ Rose အထင်နေအဲ့နေရာအထင်အဲငွေတော့ရှိရမလားအခွေနဲ့နားထောင်အဲ့တနေရာအရင်နားထောင်နေနေရာချက်နေရတယ်အဲရိုဇီကိုကျွန်တော်အဖေတန်နစ်ရက်ကက်နဲ့အဲတော့ဂီတာတော့အရင်မတီးတတ်သေးဘူးကွာဘာမှမတီးတတ်ခင်ချိန်နဲ့ကလုံးဝတန်နစ်ရက်ကက်ယူရိုဇီအသေးဆိုတာအဲလုံးတော့နေ့တိုင်းအဲ့ဒါကို3-4ခေါက်လောက်မဆိုရရင်ကွာတော့ routine ပဲအဲ့ဒါနေ့တိုင်းဆိုတာဆိုတော့အဲ့အရာတွေကတော့ကျွန်တော်ကြီးပြင်းလာနားထောင်နေတယ်ကြီးပြင်းလာခဲ့ရတယ်ပေါ့တကယ်တမ်းအဲ့လိုမျိုးတကယ်တမ်းအရင်ဟိုလိုပြောမယ်ကျွန်တော်အဲ့လိုမျိုးအဲ့လိုတူးတဲကိုစံထားရဲဆိုတာတည်းကျွန်တော်အဲ့လို absorb လုပ်တာကွာဒီလူကဘာကောင်းလဲဒီလူကတော့ဘလို့အထားကြလဲဒီလူရဲ့ attitude ကဘလို့ဒီ artist ရဲ့ဟာလာအဲ့လိုမျိုးတော့ကျွန်တော်အများကြီးယူလာတော့ပို့ပါဖြစ်တယ်ဘလို့ approve ဆိုရင်ရောဒါ second generation ရတော့ရတော့မဟုတ်ဘူးတည်တော့ဟာ secondအဲ့ပြီးွားရင်တော့အဲ့တမိုင်းကြောင်းကိုပြန်လှန်မယ်ဆိုလို့ရှိရင်တော့ကိုကြီးပေါ့ကိုကြီးပေါ့ကိုကြီးက generation အစ်တည်းတယ်ညာကိုကြီးကိုကျွန်တော်တည်တာဗမာမှာစတည်တယ်ဆိုရင်တော့ဘာလို့ရတာမမားစီနေတော့မမားစီချီနေတယ်ချီနေတယ်မျက်လုံးချီနေမမမမကျွန်တော်ရမယ်ကျွန်တော်ကအဲ့လိုမျိုးကွာ
ကျွန်တော်အားနည်းချက်ပေါ့ကွာဒီ artist ဆရာကိုကျွန်တော်ယူအဲ့လိုမျိုးကွာယူပြီးဆိုရင်အဲ့လိုမျိုးတင်မလားအဲ့လို background တွေအစားလိုက်ကြည့်ပြောဘယ်လိုမျိုးဘာညာမျိုးတော့ကျွန်တော်ကအဲ့လိုမျိုးဒါပေမဲ့ music ကိုတော့ကျွန်တော်တေချာနားထောင်တယ်ကွာကျိန်းတီတာအကယ်၍များ album ကွာနားထောင်လိုက်တယ်ကွာ missing လေးကောင်းကောင်းမဆွဲတာဟုတ်ကွာ mastering လည်းမလုပ်ထားဟုတ်ကွာအဲ့ဒါမှန်ပါပဲနော်ဟုတ်တယ်နော်အဲ့အရင်တော့ကွာတည်တာဒါပေမဲ့အဲ့ဒါကြီးကသူ့ရဲ့ပထမအဦးဆုံးအဲ့ဒါပထမအဦးဆုံး album လားပထမဆုံး solo album ကွာไอ้เอ้าโหว่าบาเลยมีมี่ยอซูรอมาเบยอ่ะมีมี่ยอซูรอยังมะล่ะโอเคๆอะไรมันตายแกอะไรมันตายแกมะล่ะเอ้ามาจนเราซะพี่แล้วยังทะโบจาว่ะเออหลุดันตีแกมะล่ะเอ้ามาอ่ายังไม่ได้วะตีแกมะอะเนี่ยตะชิงอ่ะเลยยังไม่กูยังอ่ะเลยยังไม่ได้วะกูยังอ่ะโหซะโหอ่ะမျိုးผิดเลยสัวแท้ดิมีมี่ยอซูรอมาเบยดิดีรอบไปดิบ่รู้บ่แม้ดิเบ้ไอ้ดิเบ้ยောက်ลาพี่แล้วပြောကို ace box ဆိုနေ kiss me ခွေလဲပါလားဟုတ်ဟုတ်ဟုတ်လား kiss me ခွေကလည်းရင်းအောင်နေရအကိုရင်းအောင်ပါမလားအဲ့ဒီမှာကျွန်တော်စပြီးတဘောတွေအရင်ကြာတော့ပါအဲ့မှာမှခေါင်းထဲကိုအဲ့လိုမတင်မလားလုံးဝ club banger အနေနဲ့ဝင်နေပုံစံမျိုးနဲ့အထာကြဆုံးကမိမိရောဆူတော့မှာပဲကွာအဲ့မှာမှ rap မိုက်လာရတာပေါ့ဒီပဲလုံးဝအဲ့မှာကျွန်တော်အဲ့လိုဖြစ်သွားတော့တတိယနေ့ပါနောက်ပိုင်းအဲ့လိုအကေးများ album ထွက်မယ်ပေါ့ဆိုတော့လုံးဝစောင့်မျှော်နေတာပါအဲ့စောင့်မျှော်နေတာပြီးတော့ album ကျွန်တော်ဝယ်လိုက်တာပါနားထောင်လိုက်တယ်ကွာနှစ်ပုတ်ပဲကားပေါ်မှာကျွန်တော်မီနဲ့ကျွန်တော်မီရှိပြီးနားကျွန်တော်မီကားပေါ်နဲ့ပြီးနားအဲ့တော့မှတ်မိတယ်ကျွန်တော်တော့လုံးဝရေးရေးလေးပဲဖြစ်ကျွန်တော်မှတ်မိတယ်ကွာအဲ့စမ်းကြောင်းအနောက်လမ်းမှာစမ်းကြောင်းအနောက်လမ်းဒီမြင်းကြီးကုန်းစီတီမတ်အနောက်လမ်းမှာအဲ့တော့ဟဲ့နင်းကောင်ရယ်ဘာဆိုနေရလဲဘာဆိုနေရလဲတဲ့ပြောတယ်ဆဲတယ်ဆဲသေးတယ်နင်းနားမထောင်သေးတယ်အဲ့အမျိုးရယ်နင်းဆဲတော့ွားလိမ့်မယ်ဘာလဲတော့လောကဟာလို့ကျွန်တော်မဟုတ်ကျွန်တော်အဲ့မတိုင်ခင်မှာတော့မဖွင့်ပြခင်တော့ကျွန်တော်လုံးဝ hype ထားတာပါတာကျွန်တော်ကြိုက်တဲ့ rapper ပဲဒီဘေးကအမိုက်ဆုံးပဲဘာညာဆိုတော့ဒါမဲ့ကြောက်မလားဟာအဲ့လိုအဲ့ဒါလုံးဝမှတ်မိရယ်ွာတိတာအဲ့လိုမကောင်းဘူးဘာညာပြောလို့လည်းမဟုတ်ပါဘူးဗျာ project မင်းလည်းတွေ့ဖူးပါလေတိရယ်တိရယ်ဒါမဲ့အဲ့လိုကလူကြီးနားနဲ့မကြောက်ဝင်မကြားမနာတာတိရယ်မလားဒါမဲ့အဲ့ဘာမှမကြည့်လိုက်တော့ဟာလို့ကျွန်တော်ခံစားရင်လာကျင်းတိဒါတင်ချာလှုပ်ထားမှာမဟုတ်ဘူးဒါမဲ့အဲ့ဒါကြီးကိုချပြရဲကွာပြီးတော့အဲ့ဒါကြီးကိုလူတွေကကြိုက်တယ်ကွာဒီဘဲကလုံးဝဘယ်သူမှကိုယ့်ရဲ့ solo album ဆိုကွာကျွန်တော်ဆို professionalist တွေမှာပါတယ်ကွာကျွန်တော်ဒီအတန်လေးကလွဲနေရဒီတန်လေးကတင်မလားဥပမာ video edit ဆိုအတိဆုံးပဲကွာ asian stage ဆိုကျွန်တော် edit လုပ်ပြီးနေရကွာ video တစ်ခုလုံး export ပြီးွားပြီကွာအဲ့တနေရာမကြိုက်အဲ့တနေရာလေးကြောင့်ပဲအစအနေပြန်ထုတ်ရတာကွာပြန်လုပ်ရတာကွာကျွန်တော်အဲ့လိုမျိုးကွာလုံးဝ perfect ဖြစ်မှာကြိုက်တယ်သူဆိုလည်းလုံးချင်ပါပဲကွာတိတာဒါမဲ့အဲ့ဒါကြီးကိုချပြရေးပြီးတော့အဲ့ဒါကြီးကလူတွေကကြိုက်တော့ရာလောက်တဲ့အထီကိုဘာလဲပေါ့တိရမလားဒီဘေးရဲ့လူပညာဒီဘေးရဲ့တချင်းနေရဘာလဲပေါ့တိရမလားအဲကန်ကောင်းရမမမဟုတ်ကန်ကောင်းရကန်ကောင်းရမဟုတ်ကန်ကောင်းရမဟုတ်ဒါမဲ့တချင်းကလုံးဝအဲ့ဒီအချိန်မှာကွာတိတာအကယ်၍များဆိုလို့ရှိရင်လည်းတိရမလားထူးဆန်းတယ်ကွာအဲ့ခေတ်တုန်းကဘယ်သူမှလူတွေက rap ဆိုရင် rap ရွတ်တယ်ကွာပြီးတယ်မှာ rap ရွတ်တယ်ကွာဘယ်သူမှဂျားထဲမှာဖြတ်ပြီးတော့တိရမလားအော်လိုမျိုးအာဒိနေကဘူးမေးပါဘာဖြစ်နေညာဖြစ်ဘယ်သူမှမပြောဘူးကွာတိတာအဲ့ညာကျွန်တော်လုံးဝအမှန်မီးစီရယ်ကွာ skit တွေပါတယ်အဲ့လိုမျိုးတွေကလုံးဝအဲ့ခင်မှာဘာမှမလုပ်ဘူးကွာတိတာအဲ့ဒါတော့ဟုတ်တယ်နော်ကျွန်တော်ပြောရအောင်ကျွန်တော်ဖားရတယ်တခုမှမပါဘူးနော်ကျွန်တော်ပြောအမှန်နေ second generation တော့လုပ်ပါတယ် second generation တော့လုပ်တာ second generation မှာစပြီးတော့လုပ်လာပြီလေဒါပေမဲ့ကျွန်တော်ပြောပြအဲ့ကျွန်တော်စကြဘူးတဲ့ညာပါကျွန်တော်တချင်းနေတယ်အရင်နားမထောင်တော့လေအဲ့အဲ့မှာကျွန်တော်စပြီးတော့ amazing ဖြစ်တာပေါ့အဲ့အနေတကယ်မဟုတ်ဘူးဟိုဘာဖြစ်သွားတာဗာဘဲလင်းရန်ကြီးတိလားအဲ့လိုမျိုးစိတ်ပိုင်းဆိုင်ရာလေတိတ်မကောင်းဘူးလေအဲ့တော့အဲ့လိုမျိုးဆိုဘဲလင်းလုံးချင်တိုင်းလုပ်ပြီးတော့ဟိုဘာဖြစ်ဟိုလူတွေသဘောကျတယ်ဗာညာဆိုတော့ကံကောင်းတာပါဒီတိုင်းမှာသဘောကျတယ်ဆိုတာအတိုင်းဝိုင်းနေရတော့ပါပဲဘယ်လိုပါအရင်နှိမ့်ချာနော်ဒီပဲဟိုနှိမ့်ချာတော့မဟုတ်ပါဘူးအရင်လေးဟိုမှာဖြစ်ပါဘူးအဲ့ခွေကလူအများကြီးလည်းမသိတော့မသိဘူးဒီ industry ရဲ့လူလောက်ပဲသိရပါဘူးတော်တော်များများတချို့အဲ့လိုသဘောကျတယ်ဆိုတဲ့လူတွေလောက်ပဲလိုက်ပြီးတော့နားထောင်တော့အဲ့ဒါကိုလည်းအဲ့လိုစောက်ပြစ်မပြောဘဲနဲ့အဲ့လိုအော်ရောင်ဒီဟာဆောင်းမိုက်တဲ့ဘာညာသူတို့ပြောနေတာတော့ငါတော့ကံကောင်းလို့လို့ပဲမြင်တယ်ဟိုလိုမျိုးကြောင့်မဟုတ်ဟိုမစ်စနေပါလေဆိုလို့ရှိရင်လည်းတကြမစွဲတာကွာတဲ့လားအဲ့လိုမျိုးတွေရရှိဟမ်ကြိုက်တယ်လေအေးဒီကတချင်းပဲကျွန်တော်ကဘာမှမလို့ဘူးကွာနောက်ဆုံးဖယ်လိုက်အဲ့လိုအပေါ်ကျွန်တော်ကအဓိကကွာငိုရှိမှနှကိုင်းထွက်လာကွာမိတ်ကပ်လိုပဲကွာမစ်စင်လုပ်တယ်ဆိုတာကွာကျွန်တော်အတန်နေဆိုလို့ရှိရင်တချို့ရကျွန်တော်တို့ live ဆိုတဲ့ပြင်းဟိုဘယ်လိုပြောမလဲစုပ်ပြတ်တက်နေတာပဲကွာဒါပေမဲ့ကျွန်တော်တို့ကိုယ့်ကိုယ် producer ဆုပ်တဲ့တော့ကိုယ့်တန်ကိုဘယ်လိုလှောင်ပြင်တော့မိတ်ကပ်ပြင်လို့ဘောတည်ရမလားသူကလှတယ်ဒါပေမဲ့ makeup နဲ့ဆိုကြိုက်တဲ့ look ကိုပြင်လို့ရတယ်ကိုပြစေချင်တယ်ကိုချပြလို့ရတဲ့ပုံစံချပြလို့ရတယ်ကွာဆိုတော့အဲ့ဒါလည်းပညာတစ်ခုပဲဒါပေမဲ့အဲ့ဒါကိုဖယ်လိုက်ရင်းမကြည့်ကွာအဓိကတချင်းပဲစာသားနဲ့တန်စင်ပဲကွာ concept concept ပေါ့အဲ့ညာအထီရပါတည်လား
ကောင်းပါတယ်အခွေခွေဘာထုတ်ဖို့စဉ်းစားတာခွေရထွက်ချင်တာပေါ့ကျွန်တော်အဓိကအဲ့ရအမှတ်နိုင်မယ်ကျွန်တော်ချခဲ့ချင်တာကျွန်တော်တခြင်းကိုကျွန်တော်တခြင်းနေကိုလူတွေဆိုတဲ့အထိကျွန်တော်လက်ခံတပုတ်ရရင်ချိနှက်ပြီကွာတိရအဲ့တပုတ်ပြီးွားရင်အဲ့ဒါကျွန်တော်နောက်ပိုင်းကျွန်တော်တိတ်ဆက်မတွေ့ဘူးတပုတ်မှာလူတွေတကယ်ကိုကျွန်တော်အတိမတ်ပြူရဲတကယ်လူတွေသဘောကျပြောနေတာလူတိုင်းတော့ကြိုက်မှာမဟုတ်ဘူးကွာသဘောပေါက်တယ်ကွာဒါမဲ့လေဟောဂျိမ်းဆိုတာနဲ့ဒီသဘုံနဲ့တွဲမြင်နေဆိုရဲဟာဥမာထားပါတော့ကျွန်တော်မြင်တာနဲ့ဘုဆင်မှုဆင်ဟင်းချက်တယ်ပုံစံပါရိုက်တဲ့ကောင်လို့ပြောတွဲမြင်တယ်လို့ပဲကွာတခြင်းမှာလည်းလိုမျိုးမြင်သွားတယ်ဆိုရင်ကျွန်တော်ကျေနပ်ပြီပါအဲ့ဒါတော့အဲ့ဒါကြောင့်လေအဘယ်မှာလို့လောက်အောင်မျူဂျစ်ကတော့ကျွန်တော်တောင်းချောက်စောင်းချပြီးတော့ကျွန်တော်လောက်သွားမှာမျူဂျစ်ပဲပြန်နှိမ့်နေဟို copy တွေပါရတော့မလုပ်ဘူးမှာ copy လား copy က copy ကကျွန်တော်ကလုံးဝကျွန်တော်ဘာမှ copy လုပ်ခဲ့ရဆိုလို့ဟိုဟာပဲရှိရပါလေလုပ်ဘူးရပေါ့ copy လေ copy တီးရလေစန္ဒယာတီးရောကြတော့ classic တွေကသူများတီးရဟာလေလုပ်တာအဲလို့ကျွန်တော်စလုပ်ကြရခြားပြတဲ့ဟာတွေကိုဖန်တီးပြတဲ့ဟာတွေ reference ရတော့ reference ကြတော့လေကျွန်တော်အများကြီးနားထောင်တာအများကြီးနားထောင်တယ်ဆိုအဲ့လို beat တွေနားထောင်တယ်အစုံနားထောင်တယ်ဟိုဘယ်လိုပြောမလဲအဲ့အရာကလည်းကျွန်တော်ရဲ့ sense ကိုလည်းပြောလို့ရပါတော့ဖခင်ရဲ့ကျေးဇူးတော်တစ်ခုကဘာလဲဆိုရင်ကျွန်တော်ကရှိနေတဲ့တခြင်းဥတော်မှာကျွန်တော်ဆိုအဲ့အရာကြောင့်လည်းအမြင်အစေခံဥမှထားပါကျွန်တော်ကာဗာဆိုလိုက်တယ်ကွာကျွန်တော်ဒီတခြင်းကဒီလိုမှုကွာဒါမဲ့ကျွန်တော်ကာဗာလှုပ်လိုက်တော့ရှင်နောက်ထပ်မှုကြီးတစ်ခုပြောင်းသွားတယ်ကွာအဲ့အရာပေါ်မှာတချို့တွေကနောက်ဆုံးဟိုတီးရီးတွေအစအဲ့လိုစော်ကားဆိုမျိုးခံစားလိုက်ရတဲ့ဗာမျိုးကြီးရှိရကွာကျွန်တော်ကတော့အဲ့လိုခံစားချက်မျိုးလို့ရမှုကျွန်တော် style နဲ့ကျွန်တော်ပြန်လှုပ်တဲ့အရာပဲကွာဆိုတော့ကျွန်တော်မှအဲ့လိုမျိုးအလိုမျိုး pattern တစ်ခုရှိရပေါ့ကျွန်တော်လိုချင်တဲ့ sounding ကျွန်တော်လိုချင်တဲ့ဥပမာကျွန်တော်ကအလိုမျိုးဘယ်လိုပြောမလဲ choir ထည့်ရတာ harmony ထည့်ရတာသဘောကျတယ်အောင်ကျွန်တော်ချင်တဲ့မှာ harmony အများကြီးပါတယ်ဆိုတော့စသဖြင့်အလိုမျိုး style တစ်ခုရှိရွာဆိုတော့အဲ့အရာပေါ်မှာပဲကျွန်တော်ကနည်းနည်းတော့တွားတာမျိုးတော့များတယ်ပေါ့နော်အလိုမျိုး core reference ဆိုလို့ရှိရင်လည်းနားထောင်တယ်ကျွန်တော်များတော့အဖြစ်ဆို keyboard တချင်းလေးဆိုနားထောင်ဘာလို့ဆိုတော့အဲ့ keyboard မှာတီးရဲ့ကောင်တွေကအရင်တော့အခုတော့တို့ in house korea producer ရှိရွာအရင်တော့ဆိုရင်တို့ကအဲ့လို europe ဘက်ကproducer ကြီးရဝဲတာကွာဆိုတော့အဲ့ဘေးကကြီးလေကျန်းလေကွာတိတာဆို K-pop တီးတက်တယ်ဆိုလို့ရှိရင် music producer တွေကကျန်းတဲ့ဟာတွေတီးဖို့ကအဲ့လောက်ကြီးမခက်ဘူးကွာ K-pop ကသူတို့ကဟိုဘယ်လိုပြောမလဲအများကြီးပဲကွာတချင်းတစ်မျိုးတည်းမှာတော့မသိရမလားပြောင်းသွားတဲ့ transition တွေကအများကြီးပဲသိရမလား style တွေရောအများကြီးပဲကွာရှုပ်ရည်ဆို chorus တခုကွာ verse တကီးကွာ chorus ပုံစံတစ်မျိုးပြောင်းသွားတဲ့ဟာအများကြီးပဲအဲ့ဒါကြီးကြတော့ကျွန်တော်ကအဲ့လိုမျိုးတွေတော့တည်ချလိုက်တာအဲ့ဒါကြောင့်လည်း K-pop တချင်းကတော့ပို့ပြီးနားထောင်ပြစ်တာများတယ်ဟို arrangement တွေရန်ကောင် arrangement yes arrangement ဟုတ်တယ်အဲ so K-pop တွေမှာဟိုလိုကြိုက်တဲ့အဖွဲ့တွေပဲရှိတယ်နိုင်ငံ K-pop တွေမှာဆိုရင်တော့အခုလောလောဆယ်ဆိုရင်တော့အကြိုက်ဆုံးဆိုရင်အကြိုက်ဆုံးရေတော့မဟုတ်ကွာတိတာကျွန်တော် error တစ်ခုပြီးဒီခုတို့အခုဆို fit gen ထိအောင်မှရောက်လာပြီကွာတိတာဒါမဲ့ကျွန်တော်ကြီးပင်းလာတဲ့ဟာဆိုရင်တော့ big bang ပေါ့တင်မလား big bang ကတော့ဒါကျွန်တော်အတွက်ငွေလေးတွေကတင်မလား fantastic baby လို့ပါလို့ဆိုလို့ရှိရင်တော့လုံးဝအထာကြရပေါ့တင်မလားအဲ့တုန်းကဆိုရင်ကွာ like ကာကြီး like လောက်ကြီးတင်မလားထင်ရန်ဆိုလေဟိုထင်တို့ဆိုကျွန်တော်ဟိုအရင်နေ့ကအားပေးလာတာပါတင်မလားဟိုလုံးဝတရှင်ဟိုရှိမင်းတင်လဲပါလေထင်းရန်ဆိုလဲအဲ့လို wedding dress ခင်ဗျာကြီးရွယ်ကုန်ဆိုလဲ heartbreaker လုံးဝတင်မှာသူရဲ့ first solo ဆိုလဲ solo အဲ့တော့ဆိုတော့အတေယူရွယ်ပါတိလားအဲ့လိုမျိုး light နားထားဘာလို့ငွေတော့တည်ရမလားအဲ့လို2ပေ sound တို့ဘာလို့မှဆိုလဲ MTV ဆိုလဲ K-pop ကအဖွဲတွေကအဲ့တော့လက်ချိုးကြီးတွေရဆယ်ဖွဲလောက်ပဲရှိရလေဟုတ်တယ်အဲ့တော့အဲ့ဒါတွေပဲပတ်လာနေရွာဆိုတော့အဲ့ရတွေပဲကြားနေရအဲ့ inspiration တွေကတဲ့ဟုတ်တယ် super junior တို့ပြီးတော့နောက်ပိုင်းကျတော့မှဒါ BTS EXO ဖြစ်လာအခုနောက်ဆုံး new jeans ဆိုပါတော့ဒီအခုနောက်ပိုင်းဆိုရင်တော့ new jeans ကကျွန်တော်ရဲ့အကြိုက်ဆုံးပဲ new jeans ကယောက်ျားဖွဲ့ new jeans mainly ဖွဲ့ claim ali အဲ့ဒါ16လောက်ရှိတယ်ဟုတ်တယ်အငယ်ဆုံးဆိုရင်15လား16လားမသိဘူးရှင်ဟုတ်သူတို့ music ကအရင် fresh ဖြစ်တယ်ပေါ့ပြီးရင်သူတို့တွားတဲ့ adoration တွေကအဆောက်ကလုံးဝ super shy ဟုတ်တယ် oh my god oh my god လာလိုက်တော့ဘာလို့မကောင်းလဲ။တော့လိုက်ကြည့်နေ။ New jeans ဟာတက်လား။ကိုကြီး New jeans ဟာ New jeans ဟုတ်တယ်ဒါပေမဲ့အဲ့ဒါညင်နေကြပါလေ။ဟိုခဏခဏဟိုစတေတက်တွေဒီလိုကရရာတွေရခဏခဏတွေ့နေ။အဲ TikTok မှာတခြင်းအဲ့လိုတော့ကြားတော့ကြားဘူး။တက်ကြည့်လို့ BTS ဟို BTS နဲ့ဟိုကနေ Blackpink နဲ့တပည့်ရဖို့ကြိုက်။ဟာအဲ့လိုမိကုန်းနေမိလို့မိလို့မရဘူး။မရဘူး။ဘာဖြစ်လဲဆိုတော့ဒါရအရန်ကိုပြောမယ် controversial ဘာလို့ကြောက်ကြရမှာကြောက် controversy မဟုတ်ဘာဖြစ်လဲဆိုတော့ဘေးအားကိုပိုကြိုက်လဲဆိုတာကျွန်တော်အနေနဲ့ကကြတော့သိရမလား
အကုန်လုံးအကုန်လုံးကျွန်တော်ကတချင်းနားထောင်နေဆိုလို့ရှိရင်လူကိုစတန်နေဆိုတာချက်ကွာတချင်းရဲ့တိဆောက်ပုံတွေနားထောင်ဥမာ BTS ဆဲမှာဆိုတခြားလူတွေဆိုလို့ရှိရင်ကွာအဲ့လိုနာမည်ကြီးဟစ်ဖြစ်တဲ့တချင်းတွေကြိုက်တယ်ကျွန်တော်ကမဟုတ်အဲ့ album name မှာပါတယ်အဲ့လိုမဟုတ် Paradise ဆိုဘာလို့လုံးဝအဲ့လို R&B ဆန်ဆန်တီးရားမျိုးရဲ့တချင်းမျိုးတွေဆိုပို့ပြီးတော့ကျွန်တော်ရဲ့ vibe နဲ့ပို့ကြိုက်တာမျိုးတွေတို့တို့အထည်ထဲမှာကဟိုဘယ်လိုပြောမလဲတို့ပေါ့မယ်တို့ music video ရိုက်တဲ့ချင်းကဒါတို့ပေါ့မှာမို့လို့ကြိုလုပ်တဲ့တချင်းကွာတိတယ် agency ကအစားကွာဒါပေမဲ့ album name မှာဒီတိုင်းတခြား side track အနေနဲ့ထည့်ထားတဲ့ဟာတွေကကြတော့တို့ကြိုက်လို့လုပ်ထားတဲ့ဟာတွေရှိရပါတယ်အဲ့မှာအဲ့ artist တွေရဲ့တို့ရဲ့ taste တွေကအဲ့ရမှာအစစ်မှန်နေနားထောင်ရတာကွာတိတယ် BTS တခွေလုံးတော့နားမထောင်ဘူး Blackpink ဟာတော့နားထောင်ဘူးတော့ Blackpink ဟာဆိုလည်း BTS ဟာနားထောင်ဘူးတလောက်လဲ mic တော့ mic ပါတယ်အဲ့ music video ရိုက်တဲ့အပုပ်တွေပါတယ်တချို့အပုပ်တွေအကုန်လုံးမကောင်းမင်းနေတော့ကဘာမကြိုကြပါဘာကြောင့်မှမရှိအကုန်လုံးကလုံးဝ perfect အဆိုးကအခုဆိုလို့ရှိရင်ဗျာကျွန်တော်ပြောမယ်ဂျုံကုဆိုလို့ရှိရင်ဂျုံကုဆိုလို့ရှိရင်သူအခုထွက်တယ်เนาะတခြားလူတွေကတခြားလူတွေမလုပ်ပြနိုင်တဲ့အရာတွေအကုန်လုံးကအခုနောက်ဆုံးထွက်တာ standing next to you ဆိုလို့ရှိရင်ကွာဟိုက B ရလုံးဝတန်းတန်းတော့ Michael Jackson तू choreo तू ကတကယ် main vocalist ဆိုတာဒါပေမဲ့ Michael JacksonMichael Jackson ကတဲ့ပုံစံနဲ့ inspiration တွေရောပြီးတော့တကယ်ကိုတည်မလားအကဆိုလို့ရှိရင်သူ့ထွင်မေးရဲ့လူတွေဆိုလို့ရှိရင်လေသူအခုနောက်မှာသူ့နောက်မှာကနေရဲ့ backup dancer တွေတချိန်လုံးက तू ကအဲ့လူတွေကြီးကနေပြီးတော့အဲ့လူတွေရဲ့ video တွေကြည့်ပြီး तू ကခဲ့ရဲ့လူပါအဲ့လူရဲ့အခုချိန်မှာသူ့ရဲ့ backup အနေနဲ့အောင်ပြန်ပြီးတော့အတူတူ support ပေးနေပြီးတော့သူ့လုံးဝတည်မလားအဲ့လိုမျိုးအဲ့ဒါကလုံးဝ inspire ရန်ဖြစ်တယ်ဟုတ်တယ်လားဟို तू Brian Postpo ဆိုဆိုလို့ရှိရင် तू အရင်တော့က tutorial ကြည့်ပြီးတော့ Brian Postpo တို့ကြည့်ပြီးတော့သူတို့ချင့်ခဲ့တာပါအခုချိန်မှာသူအတူတူတွဲကနေရပြီကွာသူရဲ့ backup တောင်ဖြစ်နေပြီကွာတိတ်လားဆိုတော့လုံးဝမိုက်တယ်ပြီးတော့သူတို့ choreo ထင်ပြီး Kionio ပါလို့ဆိုလို့ရှိရင်လုံးဝဆရာကြီးပဲကွာတကယ် choreographer ဆိုလည်းအကျဉ်းကြီးအဲ့ choreo ကိုခင်းနေရပြီးတော့ဂျုံကတော့ကျွန်တော်အခုလက်ရှိထဲမှာဆိုလို့ရှိရင်အဲ့လို solo artist အနေနဲ့အကြိုက်ဆုံးဆိုလို့ရှိရင်တော့ဂျုံကပဲဘာလို့ဆိုတော့သူကလုံးဝ mainstream သွားတာကွာတိတ်လားတခြားလူတွေကကြတော့ကိုကြိုက်တဲ့အရာကိုဟို artist ဆန်ဆန်နဲ့တယောက်ချင်းချင်းချပြတဲ့အရာရှိတယ်။ဒါပေမဲ့ကျွန်တော်ကကြောက်လုံးဝအဲ့လိုမျိုးတင်မှာ7ဆိုလို့ရှိရင်လည်းပေါက်တယ်ကွာ။ Monday, Tuesday, Wednesday, Thursday, Friday လုံးဝတိတယ်ကွာ။တိတာလူတွေဘာကြိုက်မလဲ။အဲ့လိုအဲ့လိုအဲ့လိုမျိုးအဲ့ဒါတော့သဘောကျတယ်။အဲ့ဒါတော့ဆက်ပါ 3D ကိုကြိုက်တာ။ 3D ဟိုကောင်နဲ့လုပ်ရတာလေ။ So if you let me မိုက်တယ်နော်အဲ့ဘုတ်ကဆောင်းအောင်မိုက်တယ်။အဲ့ဘောတော့အများကြီးတော့နမ်းမထောက်ဘူးပါဘူးတချို့ဟာလေးဟဲ့ဖြစ်တဲ့ဟာလေးနားတော့ဟော music တွေကတော့လုံးဝရှုပ်လို့တကယ်တော့မရအောင်ကျန်းတာတော့တကယ်ကျန်း bro တချင်းတစ်ပုဒ်ကိုဆရာကြီးလေး၅ယောက်လောက်ဝိုင်းရေးဝိုင်းရေးမှာ bro အဲ့လောက်ကြီးကြပြီတော့အကုန်လုံး industry မှာအကုန်လုံးကဘာရေးဘာပေါက်နေဆိုတိနေရဲကောင်ဘူးကျန်းပါတယ်သူတို့တွေကတချင်းတွေဆိုတာပုံနေတာလာပေးတာ artist တွေအောင်ပါတချင်းတွေဆိုတချင်းအဲ့ထဲမှာမှာ ANR ဆိုတာရှိရွာ ANR manager တွေကရွေးရလူတွေကအဲ့တချင်းတွေကိုရွေးတယ်တခြားလို့ဒါနဲ့ရောလိုက်တယ်မင်တာဆိုကြည့်ဒီဟာလုံးကြည့်ဆိုပြီးတော့သူတို့ကဘာမှလုပ်ရမလို့သူတို့ကစတူဒီယိုထဲဝင်ပြီးတော့သူတို့ရဲ့အတန်လေးဆိုပြလိုက်အောင်ပဲအဓိကသူတို့ရဲ့အတန်ဒါ Chris Brown တခါပြောဘူးပဲလေဟို rapper ဆိုရင်တော့ကိုယ့်အတာကိုရေးရမယ်ကွာတင်လား rapper ကတော့ကိုယ့်ဘာကိုကိုရေးပြီးကိုယ့်အကိုဆိုရမယ်အဲ့ဒါသူလက်ခံတယ်ကွာအဲတချို့တွေကကြာတော့တင်မလားအာ Chris Brown က R&B ဆိုတယ်တချင်းတွေဘာလို့အဲ့လိုမျိုးပြောပြီးတော့သူကြာတော့ဘာလို့တခြားလူဆိုတာဆိုဟိုပါပဲတခြားလူရေးပြီးတဲ့ဟာရေးပြီးတာဘာလို့ဆိုတာလဲဆိုတော့ तू အဲ့ podcast မှာ तू ပြောရဆိုလို့ရှိရင်လည်းတွေ့ဘူးရမလားအဲ့ပဲတခုံးပဲပြောလိုက်တယ်လေအဲ့မင်းတခြားကောင်တော့သွားစုခိုင်းလိုက်အေးတခြားလူသွားစုခိုင်းလိုက်အဲ့တော့ငါလို့ထွက်မလားငါလို့ထွက်မလားဒါပေမဲ့ Chris Brown ဆိုမှဖြစ်တာ Chris Brown ဆိုမှဖြစ်တာအဲ့ဒါဟုတ်တယ်ဒီပါအဲ့မှာ BTS ဗာလေ talk အဲ့လိုမျိုးဟာသူတို့ variety show တခုလားမသိ BTS က2ယောက်လားမသိပါပြီးတော့ Jason Wan လားမသိပါ Jason Wan Jason Wan အဲ Jason Wan ကပြောရွာသူ rapper မဟုတ်ဘူးတဲ့သူက rap ဆိုတဲ့အဆိုတော့ဘာလို့ rapper သူကသူရေးရမဟုတ်ကျွန်တော်အဖွဲထဲမှာကျွန်တော်အဲ့ rap ကိုကျွန်တော်ဆိုရတာကျွန်တော် rapper မဟုတ်ဘူးအဲ့ဟောဘေးကောင်နဲ့ကြည့်မဟုတ်ဘူး rap ဆိုတာ rapper ပဲလीဘေးကောင်နဲ့ပြန်ကြည့်အဲ့ဘေး RM ပြန်ကြည့်ပြရပါသူတို့ border တွေ border တွေဆိုလဲ border တွေပေါ့အဲ့ဒါလေအဲ့အမျိုးလေတွေ့ဘူးလေဟိုအဲ့မှာနေဒီကောင်လေးအဲ့လိုမျိုးဩဒီကောင်လေးဆိုတဲ့အဲ့လို rapper လို့တိတ်မခံယူပါနော်ဒါပေမဲ့ तू ကအဆိုတော်မဟုတ်လို့ तू rap ဆိုတာ rapper မဟုတ်ဘူးသူရဲ့အဲ့ဒါ agency ကသူတို့က agency ကအဲ့လိုမျိုးကတင်မှာဟိုသူ character တခုပေးလိုက်တာ哦 main ကတော့ main dancer ဟုတ်အဲ့လိုမျိုးဆိုပြောလို့ဟုတ်တယ်မလား main vocal ကြီးကိုတွားပြီး main dancer မျိုးမလုပ်ခိုင်းဘူးကွာသူတို့ရေတချို့ကအကုန်လုံးဘက်ဆုံတော်နေရောအဲ့ဒီမှာမှာတော့ main ကတော့ဒီ character တယောက်နေနေတာ main ကတော့အနီကောင် main ကတော့အစိမ်းကောင် idol ကတော့အကုန်လုံးတတ်မှာရဟုတ်တယ်အကုန်လုံးတတ်မှာကဲ Jason တွားနေ keyboard idol line ပဲဟုတ်တယ်အဲ့လိုတော့မဟုတ်ဘူးလေအဲ့လိုမဟုတ်ဘူးဆိုတာအကုန်ကျွန်တော်ကဟိုလိုပြောမယ်စူးစမ်းကြည့်ရှင်တယ်အကုန်လုံးလှုပ်ကြည့်လိုက်ရှင်တယ်ဖြစ်တာမဖြစ်တာထားခုနကတော့ပြောလို့
ရှုံးပေးနဲ့ကြိုးစားရှုံးမပေးနဲ့ကြိုးစားဆိုတာကြိုးတော့ကြိုးစားဖြစ်ချင်မှလည်းဖြစ်လာတယ်ဒါအဲ့လိုမျိုးပါဆိုတော့ Chris Brown line ပေါ့ဆိုပြီးတော့ကကြင်အဲဆိုအဓိက Chris Brown လို့ဖြစ်ချင်တာ Chris Brown လို့ဖြစ်ချင်တယ်ဆိုတာ like तू လုံးတဲ့ပုံစံမှာ Chris Brown ကြိုက်တယ် J-Pop ကြိုက်တယ်ဆို J-Pop အနောက်တိုင်းမှာဆိုရင် Chris Brown ကြိုက်တာနောက်တိုင်းဆိုတော့ it was Chris Brown ကတော့ထားကြဆုံးပေါ့ဘာလို့လို့ထားကြဒီဘေးကြီးကအခုချိန်ကြီးกว่าဒီလားကလေးနဲ့မကတော့ဘူးလားအငိမ့်လေးဆိုတော့မလားဆိုတော့မဟုတ်ဘူးတပုတ်ထွက်တန်းကိုကတာဟေးရှူးပဲအပြိုင်အပြိုင်ကိုကတာအဲ့ဒါတော့တကယ်တကယ်မလေးစားဝဲမနေနိုင်ဘာ sensational လာမသိဒီကြားမှာ sensational ဟောကျွတ်စင်ကြီးအောင်အဲ့ဒါပြလေတပုတ်လုံးဖြတ်ကပါကျွတ်စင်အရင်တော့ကကြတော့တပိုင်းနှစ်ပိုင်းတော့ပဲကတယ်ကျွန်တော်ကပြီးရင် तू ကောင်းမလေးနဲ့ဘာညာအဲတည်မလားအတူထားကွာเออไอ้เซนเซชั่นเนี่ยอีมาจ๋าลงมาคอมมูนิตี้โตตัดๆท้าไล่เลย तू โหดูวีเนี่ยท้าไล่เลย तू ฟีเจอริงนี่เนี่ยไปสู่ไล่ तू อ่ะกะโดช็อตชุษิไอ้ฟีเจอริงเบ้เนี่ยโหว่ะดิฮะอเมริกันเนี่ยไม่โหจาเมกันจาเมกันเนี่ยแต่ तू อกุตั้วเนี่ย तू โฟลว์ तू เอฟโรเต็งเนี่ยเอฟโรเอฟโรมิวสิกก็เลยไอ้ท่าเว้ยซาวด์ใหม่เลยอืมဟုတ်တယ်ဟိုဟာဟောပဲดิไอ้မတိုင်ကြီးတပုတ်ရှိပါသေးရယ်เซนเซชั่นဟိုဟာမလေးတွန်းတွန်းเบบี้ยูเออไม่ๆๆอะไม่โหดูดิไอ้เอฟโรตะบုတ်ပဲดิမသိဘူးဘယ်လိုသိနေလဲအာရှာပြားလေးနေဘရိုတီးရမလားဘရိုဟမ်သိဘယ်ကွေတဲ့ဟိုဟာတဲ့ဟာပါလေငါကလေအာမီအာမီကိုလာဘောပေါ့အဂရီရိုလာဒီကောင်အကွေရှိပါငါနားမထောင်ပြတော့ခရစ်ဘရောင်းမမမတန်းစင်တန်းစင်တိနေအဲ့လိုအရင်အသေးရအောင်အာပြပါလေမစူးစမ်းစူးစမ်းပြီးတော့မစဉ်းစားနေတော့ဒီက sensation နဲ့ music style အတူတူပဲတူတူပဲအဲ့ဒါရှင်နဲ့အဲ့ဒါရှင်လည်းအထာကြရလေအင်း Afro ကတော့လုံးဝအခုတိန်းနေသူလှုပ်ရှင်နေဟာလည်းသူလှုပ်ပါတယ် Hip Hop တွေလည်းလှုပ်တယ်ဒါပေမဲ့ Afro လည်းသူတိန်းနေသူဘာလုံးလုံးလိုက်နေရောကျွန်တော်လိုမျိုးလည်းဖြစ်နေတယ်ဗျ Music Style နဲ့မဆိုပါကျွန်တော် तू ဆိုလိုက်တော့ तू Style ဖြစ်သွားရပါတယ်လား तू အဲ့ဒါကိုလိုက်လှုပ်တာတော့မဟုတ်ဘူးကွာ तू own Style နဲ့ तू ကလည်းကြည့်ကောင်းပါ तू Version နဲ့လေဆိုတော့ကျွန်တော်ဖြစ်ရှင်နေပုံစံမျိုးကအဲ့လိုပဲကျွန်တော်လိုက်ဖြတ်စီရတော့မဟုတ်ကွာအဲ့လိုမဖြစ်ပါဘူးဖြက်စည်းတဲ့ပုံစံတော့မပေါက်ပါဘူးငါကြည့်ရတယ်တော့မပေါက်သေးဘူးမပေါက်သေးဘူးပေါက်ရင်လည်းပေါက်တိုင်းမသိလေအားလုံးကတော့ဖြစ်နိုင်ကြီးတွေရတယ်ဖြစ်နိုင်ကြီးอ่ะအေးဟုတ်ငါကြည့်ရတယ်တော့အခုကမင်းအဲ့လိုပဲပြန်ပြီးတော့ဟိုမှာကွာဟိုကရင်ခုန်နှုံးဆိုလို့ရှိလို့ရှိရင်အရင်ဟိုဟာထဲမှာဟို release လုပ်ထားတဲ့ဟာနဲ့ပြီးတော့ acoustic ဟာလာမသိဘူးဒါကြောင့် guitar နဲ့ပြန်ဆိုတဲ့ဟာဆိုအဲ့ဒါဆို core တွေကပြောင်းသွားတယ်လေသိရမလားမင်း YouTube မှာတင်ထားတဲ့ဟာတစ်ခုလေအဲ့ပုံစံဆိုလို့ရှိရင်မတူတော့ဘူးကွာဆိုတဲ့ဟာတွေကပြောင်းသွားအဲ့တော့နိုင်ငံမှာလည်းရှိပါတယ်အဲ့လို Bruno Mars တချင်ကို 80s vibe ကြီးပြောင်းပြစ်တာလို့ပါလို့ဆိုတာအဲ့လိုမျိုးကတော့ရှိမှာကိုမိုးနဲ့ကိုဟိုကာဗာလုပ်လို့ရှင်တော့ကာဗာလုပ်အဲ့လိုမျိုးပြောင်းပြစ်တာပဲ fashion တွေပြောင်းပြစ်တယ်သူတို့မှုလေသူတို့မှုရောက်အဲ့လိုပြောင်းပြစ်တာလေဟိုနာချင်းတီးဘယ်တချင် I don't like call me every day ဘယ်လာလဲမနီရကိုဘေးအဲ့အဲ့လောက်စဉ်းစားနေတိုင်း call me every day ဟုတ် call me အဲ့လိုမျိုးဆိုအဲ့လိုမျိုး fashion တွေကတော့ကျွန်တော်အဲ့လိုပြောင်းရတာတော့သဘောတော့ကျတယ်ဒါပေမဲ့အပြောင်းလုံးမှာတော့လေမဖြစ်ပါဘူးဒီလိုပါပဲ comment တော့ပေးကြတာပေါ့ဟုတ်ကောင်းတယ်ကောင်းတယ်မကောင်းဘူးကြိုက်တယ်မကြိုက်ကြိုက်မကြိုက်ရတော့ဒါတော့ပြောမှာဟောအခုမင်းအခုကနောက်နေထဲမှာလုံးမှာဆိုအခုတော့ကတချင်းတွေပါတွေက ready ဖြစ်နေပြီအဲ့လိုတော့မရှိသေးဘူးမရှိဘူးဒါမှန်တိုင်းဝန်ခံတာကျွန်တော်တချင်းလာအဲ့တချင်းရှိတာပြကြည့်ပါအောင်မရဘူးအဲ့လိုမျိုးမရှိဘူးကျွန်တော်အလုံးကြီးတော့လုံးချလုံးချင်တော့အတိတ်လုံးထားရရှိရလေကိုတော့အခုထွန့်ဖို့တွေပါတယ်ညာတွေအလုံးရှိရလေအဘယ်ရလဲအယူလာလေပြလို့ပြပြီလေပြတော့ပါโอเคโอเคအဲကာလာတော့ချိန်လုံးမပြီးသေးဘူး music video ဒါပေမဲ့ music video ကတခါတယ်အဲ music video ပါပြမှာဟုတ်တာပြရှင်လေဟုတ်ပြီလေတရှင်ဟိုဘာလေးနဲ့ကြည့်ရဟုတ်ပါဟုတ်ပါဟုတ်တယ်အဗီဒီယိုပါရိုက်ပြီးပါ Music video ရိုက်ပါကျွန်တော်ထုတ်တော့ဝမ်း Wow ရပါတယ်တချင်းနဲ့ပဲပါအယူလာလေးဝင်လာလို့ရတယ်ရဟိုကင်ကြည့်လေးရတယ်ကင်ကြည့်လေးရအဲ့ဒါကြီးခုံမယူတော့ခုံမယူနေတော့ခုံမင်းနေဘူးမဲ့ဘူးပဲတီကတီကကွန်ပျူတာပဲပြလိုက်တော့တချင်းနဲ့ပဲပါချင်းနမေကဒါမင်းဘွားလို့မိရပါတန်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 ဘယ်ဘောမချုံနေရလူရှိရင်ငါ့ကိုပြတော့လာချီဟာကျင်းနေမယ်ဒါမင်းမို့လို့ရှန်တန်တန်တန်ရပါတန်ပြတော့ Jesus D ရရှုပ်တချင်းနေမယ်ကဒါမင်းဘောလို့ညီရပါဟိုအဲ့ဒီကိုပြန်ကူးထည့်လိုက်လို့ရတယ်တခါလဲဆွဲထည့်လိုက် desktop ပေါ်ဆွဲထည့်လိုက်ဘာလို့လဲဟိုကပြန်တက်နေရမှာဆိုတွဲလောင်းတွဲလောင်းဖြစ်တယ်တချင်းနာမည်က missing piece
Oh. Rest in peace. ပြောဆုံးနေတော့ပိုင်းစားလေးပိုင်းစားလေးတကူဒါပေမဲ့ဘူးကကြိုက်ချင်ပါလေကြိုက်ပါမှာဒီတိုင်းကျွန်တော်ကြောက်ကလေးဟုတ်ငါမင်းဟာသဘောကြတယ်တကယ်ပြောကလေးလိုမျိုးကလေးတချင်းပါပဲအခုဒီမှာ SM ပြောင်းရတာလေးပါနားထောင်ကြနားထောင်ကြဖလောက်ပြောင်းလေးပါနော်โอเคညာတွန်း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 တန်ကခုံလေးခေါကုံလေးလို့မလားမသိအဲ့တော့တင်ပြီးကြည့်မှာမင်းအော်ရတင်ပြီးကြည့်ရဟိုကင်မရာကြီးနဲ့ဟိုကောင်ကိုယ်ရောအော်ရောက်တယ်အောက်မှာ charge Yes sir哦ကောင်းလိုက်လေပြန်အဲလိုက်တာအတူလေးပါကားဟုတ်တာไม่ได้ซ้อมใหม่เดี๋ยวไปใช้ได้ป่ะ HSH ใหญ่ HSH ใหญ่ไปไปซ้อมใหม่แล้วก็อะไรก็บาอะไรก็อกงเปี้ยเพี้ยเนาะเปี้ยนี่พี่โอ้โหดีดีมันเปี้ยไม่ได้เนาะถูกดิซ้อมยังใหม่อกงหุบนี่ตะแกหุบเลยเนาะอกงเว้ยอกงเว้ยล่ะใช้ได้แล้วซ้อมใหม่อ่ะโปรทอลเอ้ยอ่ะดีใจมาดีใจมาบ่นอกละมาบ่นอกละบ่นอกละสออกูก็เปลี่ยนเอาเลยတော့ไม่ติดตามเองถั่วเด
တင်လို့ရှင် copyright ဟိုပြအောင်မှာငါတို့ဒီလိုဖွင့်ပြတဲ့ဟာဟိုဗလဲ copyright ညိကိုတင်းလေးဆုံး monster ဆိုညိအပြန်ပြီးတော့ဟိုလောက်ခိုင်းရအောင်ဟုတ်ဟုတ်ဟုတ်ကဲ့ approve ပေးမှာရဟုတ်တယ်ဒီကောင်ဘက approve လုပ်ပေးမှာလုပ်ပေးလို့ရတယ်လုပ်ပေးရကျွန်တော်ဟိုဖြစ် drama ရရှာရတော့ဟုတ်တယ်အပြည့်နော် sorry fine cheese ရန်ဖို့အရင်အရင်တော့အဲ့လိုမျိုးကြီးစိတ်ချမ်းတောင်ပြောပြတတ်တယ်နော်ဟောစိတ်ချမ်းတောင်ပြောပေါ့တကယ်ပြောတာဟုတ်ရပါတယ်တကယ်တကယ်ဒါ Jason Jason ဘာမှ Jason Steve ဆိုတဲ့နာမည်အာ Christian နာမည်မှာ Christian နာမည်မဟုတ်ကျွန်တော်မှတ်ပုံတင်နေတဲ့နာမည်ပဲ M Jason Steve ဟုတ်ငါ M Jason M Jason M Jason Steve Steve ကကျွန်တော်အဖိုးနာမည်ဟုတ်လားဟိုဟိုကဘယ်လေအခုဟာကွေးလန်တငယ်ချင်းတယောက်ရှိတယ်သူကဟိုမက်မီရှယ်စတီးအာမက်မီရှယ်စတီးဟာဟာအဲ့တော့ခရစ်ယာန်နေရလို့စတီးဟိုပါဆိုတာမသိပါလို့သူရှင်းတယ်ရှိရနော်ကျွန်တော်မသိစတီးကျွန်တော်တယောက်ပဲရှိတယ်ထင်တာစတီးရရှိရစတီးရအများကြီးပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုဘိုင်ဘယ်ရဲ့ဘာဆိုလဲမသိဘူးသူကရှင်းပြရမိတ်ကွာဟုတ်တယ်ဟုတ်တယ်အဲ့ဟိုကဘာလဲ music ကဘယ်သူတီးတာမဲမဲတီးတာ music လည်းကျွန်တော်ပဲนี่เนี่ยจนရေးတယ်ရေးရတော့2ရောက်ပေါ့ကျွန်တော်ရေနောက်ဒီလေကျန်တဲ့ artist တယောက်ပဲဟုတ်အပြောလို့မရသေးဘူးအဲပြောလို့မရသေးဟိုထဲမှာတော့ပါမှာမပါဘူးမပါဘူးတက်လူကြီးရေတော့မထဲနေဟောမထဲနေဟောသူအဲ့လိုမျိုးပြောအဲ့လိုဟောအဲ့လိုရေရှိရေနော်ရှိအဲ့လိုအဲ့လိုအရင် artist ဆန်သွားတည်ရလားရရဘာမှဖြစ်ဘူးတရှင်ဖြစ်သွားရင်ရပြီပါဝင်ပေးလိုက်တာလေတရှင်ကတော့အဲ့လိုမျိုးပေါ်ပါပါပဲဆိုတော့အချစ်အကြောင်းရပဲဆိုတော့ကုမ္ပဏီကကိုယ့်ရဲ့ပျောက်ဆုံးနေတဲ့ဘိုင်းစားလေးတစ်ခုတာပါပဲကုမ္ပဏီအကုန်တက်တက်ရဲပဲနော် music video ရဲ့စာအကုန် fine နဲ့အကုန် fine ဆိုတော့ဒီကအဲ့လေးပါ bravo အဲကျေးဇူးတင်ပါတယ်ကျေးဇူးတော့ missing ဘာတူကြ missing ဆန်မိုချက်ဆန်ဆိုဆန်မိုဘောကိုကျွန်တော်ရဲ့ချစ်ကိုကြီးမဟုတ်ပါဘူးချစ်ညီလေးလားဒါကျွန်တော်အခင်ဆုံးမဟုတ်ကျွန်တော်တူ music တူလို့ဒါကျွန်တော်သူ့စီကအများကြီးတင်တာတင်ယူတာသူ့စီကနေသူကတော်တော်ကျန်းတော်လုံးက talented ပဲအခုက Asia's age ပဲရိုက်တော့နော်သူဟိုကမင်းနဲ့ရိုက်တဲ့ဟာတွေကဘယ်နှပုတ်လောက်ရှိလဲ Asia's age Asia's age ကဘယ်နှပုတ်လောက်ရှိလဲနှစ်ပုတ်အော်နှစ်ပုတ်နှစ်ပုတ်ပဲနှစ်ပုတ်ပဲတချို့ဟာတွေကကောင်းလို့လို့မြင်တချို့ဟာတွေကကောင်းလို့လို့မြင်တော့ကျွန်အဲ့လိုဟိုဘုစင်မွစင်မှာတော့ရိုက်တာပေါ့တောက်လျှောက် vlog တွေကတော့သူတို့ပဲလိုက်ရိုက် music video ဆိုလို့ရှိရင် music video ဆိုရင်တော့ပထမတစ်ပုတ် Don't you worry about me อ่ะအဲ့ဒါဖေးသွားပါတယ်ဒီကောင်ကြီးမဖေးပါဘူးကိုလည်းဖေးရဘလို့ကြီးလေဘယ်ကဘလို့သတ်မှတ်လိုက်ဒါလည်းမနာဘူးဘလို့ဖေးပါလဲဆိုတော့ဘလို့ဖေးပါလဲဆိုတော့ကျွန်တော်ကဖေးသွားတာကိုကျွန်တော်ဖေးတော့သူတို့ပဲဖေးသွားတာဒါအဲ့တော့ကလေသူတို့ကအဆပဲရှိကြတယ်လေသူတို့ကအဆလုံးလုံးနေတော့ကျွန်တော်နေမှတောက်လျှောက်အခုကညီကိုရေလိုပဲဖြစ်နေပြီလေဟိုဒီတော့ကတော့ fine နော်ဒီတော့ကတော့တည်တည်ချာချာလေးပြင်ဆင်သားပြီးတော့ကားလာပြီပါရောတော်မှန်တယ်ဟိုက edit တွေပါတယ်ကဘာလို့လဲ edit လေ hsc ပဲငယ်ကောင်လုပ်တယ် hsc ချာအကြီးနဲ့ငယ်အမွာလေငါကုတီမခွဲတဲ့လေအကြီးကကာလာချိန်တယ်ကာလာချိန်ဟမ်ကာလာတို့ lighting တို့ဘာတို့ကသူလုပ်တာအငငယ်က dp နဲ့ edit ဟော dp နဲ့ edit သူလုပ်နေရတော့ကြာပါပြီဟိုငါ့ရှိပါတယ်ပစ္စည်းငါဘူးငါသိတယ်အရေးကြီးဟိုဒီကောင်းကြောင်သိတာပါအခုနောက်ပိုင်းဆိုလဲကျန်းတယ်လीကာလာဆိုလို့ရှိရင်လည်းဆရာတစုဖြစ်နေဟုတ်ဆော့ဖိုင်ဆင်ဖြစ်နေလာ commercial ဆိုလဲသူတို့လာအကြလीဟဲ့ကာလာ grading နေပါတယ်သူလည်းဆို look တမျိုးရတယ်ဆိုပြီးโอเคจีสกูก็งาก็เมียเสียก็กုံมาเว้ยด่าว่ะเว้ยด่าว่ะเว้ยทีนี้ตัวก็แล้วป่ะเว้ยปี่ส่งมาป่ะบายပြောจินดิเล้งไนมาเล้งไนมาจนเล้งไนโหลาจินน่ะดิอืมเนาะเออตีนี่ฟงเสร็จพี่แล้วกูสิจนลาลูกยะลาเออโหเย็นน้องเนี่ยแหละก็ပြောป่ะดิกองดิกองเนี่ยตัวไอ้ตั้วတော့เลยทําไมบ่มาไม่ရှိอยู่นี่ไอ้ตรงอ่ะจ้ะบ่มาเลยทรีดูลงชาပြောเสียละบ่มาไม่ရှိだกูอ่ะจนมิวสิควิดีโอเลยเปลี่ยนไปแล้วมิวสิคเลยเปลี่ยนลงเนี่ยพรูอดิก็ลาป่ะอดิก็บ่หมอพรูมิวสิควิดีโอเลยถ้าจนเอาท่าบ่จ้ะบ่มาပြောเสียไม่ရှိวีบันวีบีวีบีว่ะวีบันเนี่ยไม่ရှိป่ะบ่มาปรีเดตดิโอบ่าเดียวแชร์จินดิปรีเดตดิโอล่ะอดิก็တော့ဒီ podcast ကိုကြည့်ရလူရတယ်เนาะတော်တော်အဲ့လို music ကိုတကယ်ကိုဘယ်လိုပြောမလဲတီတီချာနားထောင်နေလူကြီးများတယ်လေတည်ရမလားပြောပါလို့ရှိရင်လုံးဝတီတီချာနားလေလူကြီးတကယ်ကိုတီချာအားပေးတဲ့ bro fan တွေဆိုလို့ရှိရင်လည်းတကယ်ဟိုဟာမျိုးဖြစ်တဲ့လူတွေဆိုတော့ကျွန်တော်လာကျင်တယ်ဗျာလာကျင်တယ်ပြီးရင်ဘယ်လိုပြောမလဲအရင်တော့ကဥနာတော့ဆိုတော့တချို့အထင်လွဲတဲ့အထင်လွဲခဲ့တဲ့အရာတွေကျွန်တော်ရှင်းပြခြင်းတော့ဆိုတော့ဒီနေ့ကျွန်တော်ရှင်းပြ
အားလုံးအချိန်သေးတာကြီးရှင်းပြနိုင်ခဲ့လို့ကျွန်တော်ထင်တယ်ပါဒီလားကျွန်တော်အကုန်လုံးလည်းချစ်ပါတယ်လို့အကုန်လုံးလည်းအဲကျွန်တော်ဟိုဘယ်လိုပြောမလဲဒီ music ဒီကျွန်တော်ခု music ပြန်လုပ်တော့မယ်ဗျာပြန်လုပ်တော့မယ်ပြီးဒီဆရာလေးထပ်ပြီးတော့ create လုပ်ရှင်ကျွန်တော်ခုနပြောလို့ပြောခဲ့တယ်လို့ပဲကွာဟိုကျွန်တော်ပေါ်ပြင်လုပ်နေတာမဟုတ်ဘူးကျွန်တော်ဒါဟိုတည်တာပါရှိလို့အဲ့လိုမျိုးမဟုတ်ဘူးကျွန်တော်တကယ်ကိုစူးစမ်းပြီးတော့တကယ်ကိုဖြစ်ရှင်တာပါတည်တာကျွန်တော်အခုဘာကျွန်တော်အခုဘာမှဖြစ်တည်လို့ကျွန်တော်မခံစားခံလည်းမခံယူကွာခံလည်းမခံစားကျွန်တော်အများကြီးလုပ်ပြခြင်းတယ်နောက်ထပ်ဘယ်နှစ်နေ၄၅နှစ်လောက်ကိုလုံအောင်တည်ရမလားဒီအခုစူးစမ်းနေတာထပ်ပို့ပြီးတော့၃၄၅စရရဘာမှဖြစ်တော့အခုဒီတခုမကြိုက်ဘူးရတယ်ကျွန်တော်နောက်တစ်ခုထပ်လို့ကျွန်တော်ခုနပြောလို့ပဲကျွန်တော်နိုင်သွားပြီတော့ကျွန်တော်ခံစားရတဲ့အချိန်ထိကွာတည်လားဖျားကျွန်တော်ပို့မဲ့နေရာတခုတည်းကျွန်တော်ယုံကြည်နေရအဲ့နေရာတခုရှိတယ်အဲ့နေရာကိုကျွန်တော်အရင်သွားခြင်းနေပေါ့နော်ဆိုတော့အဲ့အတွက်လည်းအများကြီးကျွန်တော်ရဲ့ music တွေကိုပေါ့နော်ဒီချာလေးအာနားဆင်ပြီးတော့ဝေဖန်ပေးလို့ရပါတယ်ကျွန်တော်အရင်တော့ငယ်သေးတော့ clear ဘာမှမသိဘူးပေါ့နော်ဒါဘာမှမသိပါဘူးဒါပေမဲ့အခုကတော့ clear ပါဘာမှမသိဘူးအခုကတော့ clear တော့ clear ဒါပေမဲ့လည်းဘယ်လိုပြောမလဲအကောင်းဆုံးဖြစ်အောင်တော့ကြိုးစားနေပါတယ်လို့အဲ့ကြောင့်အများကြီးကျွန်တော်ချစ်ပေးကြပါကြည့်ပေးကြပါနားထောင်ပေးကြပါအဲ့ဒါပါအဓိကကျွန်တော် music တွေကိုနားထောင်ပေးရင်ကျင်းတယ်ကျန်တာကတော့ဘာမှကျွန်တော်လုတ်ပိုင်ခွင့်မဟုတ်တော့ဘူးကျွန်တော်အကျရင်သူတို့ရဲ့လွတ်လပ်ခွင့်ဖြစ်သွားတယ်ဆိုတော့ကျမ်းမိတာပါဒီကောခုနပြီးတော့ music video မှာဆိုဘတ်ဆုံးပဲဟုတ်တယ် user နဲ့ပတ်သက်ပြီးတော့ကွာဒီကောင်ကငါသဘောကျတယ်တော့မပါတယ်အဲ့တော့အပြည့်အရတော့ရှိတယ် music နဲ့ပတ်သက်တော့ဒါပေမဲ့ဒီတချင်းမတိုင်ခင်တုန်းကအရင်တော့တခြားတချင်းတို့ထွက်ဖို့လုပ်ထားဒါပေမဲ့တခြားတချင်းကျတော့ collab လေးဖြစ်တယ်collab ပါ featuring ပါတယ်ပြီးတော့လို့ရှိရင်တည်ရလို့ရတယ်တခြားတချင်းဖြစ်တယ်ဆိုတော့ကျွန်တော်ပြန်လာတဲ့အချိန်မှာကျွန်တော်ကြည့်မယ်ကျွန်တော် produce လုပ်မယ်ကျွန်တော်အကုန်လုံးကျွန်တော်လည်းကျွန်တော်ချီလုပ်တဲ့ဟာနဲ့တော့အရင်ဆုံးပြန်လာခြင်းအဲကြောင့်တရားအောင်အရင်လုပ်လိုက်တာဟုတ်ကြည့်ဒီမှာလေငါတို့စီစဉ်လေးကိုလာပေးတဲ့အတွက်ကျွန်တော်ကဖိတ်ခေါ်ပြီးလို့ဖိတ်ခေါ်ပြီးရတာမဟုတ်ပါဘူးကျွန်တော်လာခြင်းနဲ့လို့ပြောတာပေးတာလို့ကျေးဇူးတင်ပါတယ်ကျေးဇူးများကျွန်တော်အလုံး Jazz ဟိုက channel ရှိရနော်ရှိရJazz channel ရောကျွန်တော်တို့ channel ရောဟိုက subscribe လုပ်ကြပါဦး subscribe yep ကျေးဇူးများ Jazz ကိုလို့ပေါ့နော် JEZ3နော်အမနယ်လိုအမနယ်လိုအီယူပြောင်းမြန်လဲတာအီယူပြောင်းမြန်ဂျေးဇက်3โอเคပါကွန်ပလက်စ်ရောဘာပါဂျေးဇက်မြိုက်တမန်တယ်တတဒီနေ့ကတော့ဒီလောက်ပါပဲခင်ဗျ Yes Yes thank you ပါတော်ပြီးဆုံးပါပဲမဆောင်းမိုက်လည်းဒီလိုဒီလိုတကယ်မှားတယ်ဒီမိုက်ဟောရရရ